ကျွန်တော်ကြောင့်ရှင်ရမလျက်ပြည့်ခြင်းကိုလက်ခံလိုက်ပြီ။ဟုတ်တယ်။လူအများကြီးလည်းလက်ခံကြရဲဆိုပဲ။အရှင်ရမလျက်ပြည့်ခြင်းကတမန်တရားရှိရာ။အရှင်ရမလျက်ပြည့်ခြင်းဆိုတာဘာလဲပဲ။အရှင်ရမလျက်ပြည့်ခြင်းကတခင်ယေရှုရဲ့ပရောဖက်ပြုချက်တွေကတခုလား။ကျွန်တော်တို့အသင်းတော်ဟာအကြအတဲကာလာတွေကိုရောက်နေတယ်။လူတချို့ဟာအရှင်ရမလျက်ပြည့်ခြင်းကိုလက်ခံသွားကြပြီ။ အရင်တုံးလေးရဲ့လောက်ကဟေနန်ရှန်တုံနဲ့အန်ဝေမှာရှိတဲ့လူတချို့ဟာအရှေ့အယံမှာလျက်ပြည့်ခြင်းကိုလက်ခံသွားကြပြီလို့ကျွန်တော်ကြားရတယ်။ဒါပေမဲ့ကျွန်တော်တို့အသင်းတော်အလူတွေလေဒီလိုလှုပ်ကြလိမ့်မယ်လို့ကျွန်တော်လုံးဝစိတ်မကူးမိဘူး။အကြီးကဲရှူဆောင်အန်အောင်လက်ခံပြီးပြီ။ရှူဆောင်အန်ရောပဲလို့ကျွန်တော်တို့ရဲ့နေ့စဉ်ကတမန်တော်ရှိရတယ်။ကျွန်တော်တို့အသင်းတော်ဟာဥဆောင်နေတဲ့တ
ကျွန်တော်တို့ထဲမှာတိုးကောင်းနေကြံမအောင်မလားဖះကောင်းကြီးတွေခံစားဖို့ပဲရှာနေတဲ့သူတွေသာကြံမမဟုတ်ဘူးလားဒီလိုဆက်ဖြစ်နေရင်ကျွန်တော်တို့အသင်းတော်ဟာဖျက်သိမ်းရမယ်မဟုတ်လားသူတို့အလုံးစုံရမ်းဖို့သွားတာကူတော့လွဲနေပြီကျွန်တော်နားမလည်ဘူးဘာလို့ဒီလူတွေကတခင်နာမအောင်မထိန်သိမ်းတာလဲဘာလို့အရှိအယက်မှလျက်ပြက်ချင်းကိုယုံကြတာလဲဟုတ်တယ်ဘာကြောင့်တို့ယုံကြည်တာလူတယောက်ကိုပဲလေသခင်ယေရှုကသာဘုရားသခင်မှာအာမင်တို့ရှင်ပြန်ကြွားလာပြီနောက်ဆုံးတော့ကာလာဘုရားသခင်ရဲ့အမှုပြုကိုတမန်တော်ကိုပေါ်ပြရင်အရှိယမလျက်ပြက်ခြင်းပြောတာချာဟုတ်လားသူတို့ကအနာတတခုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်လိုပဲဖတ်ပြီးဘုရားတန်ကိုကြားတယ်လို့ပြောတယ်ဘုရားတန်ဟုတ်လားစီစီဘုရားအရှိယမလျက်ပြက်ခြင်းနှုတ်ကပတ်တော်ရဲ့ဘက်ရှာနေတော်တော်ဆိုးတယ်ဖိနေမှုတို့ခံရတယ်ဒါတော့မှတို့ကကြီးမားတဲ့ယုံကြည်ခြင်းရှိနေတော့မယ်သူတို့မှာတန်ရှင်းသောဝိညာဉ်တော်ရဲ့အလုပ်ရှိတယ်ထင်တယ်။တန်ရှင်းသောဝိညာဉ်တော်ရဲ့အလုပ်ဆိုရင်ကျွန်တော်တို့လေ့လာရမှာဟုတ်တယ်ကျွန်တော်တို့လေ့လာရမှာအရှိယမလျှက်ပြက်ခြင်းကတမန်တော်ရှိတာထင်မစင်စားပဲကျမ်းစာထဲမပိုင်ရင်ယူလွဲတာပဲလက်ခံလို့မရဘူး။အာမင်ကျွန်တော်တို့ကကျမ်းစာနောက်လိုက်ဖို့ပဲလိုတယ်။အာမင်ဒါမှန်တယ်သူတို့မှာတန်ရှင်းသောဝိညာဉ်တော်ရဲ့အလုပ်ရှိတယ်ကျွန်တော်တို့လေ့လာသွားမယ်။ကျမ်းစာထဲကတော့ဟုတ်တာပဲ။ကျွန်တော်အမြင်ဘလို့ရှိလဲ။တင်းဥစရာဦးဒေသနာတွေကအလင်းမပေးဘူးလို့ကျွန်တော်တို့အဖွဲ့ဝင်တွေကတင်ပြတယ်။အစည်းအဝေးတွေကပံ့ပိုးမှုမရှိဘူး။လူတွေရဲ့ယုံကြည်ခြင်းကအေးဆက်လာပြီးအစည်းအဝေးတွေမတော်ကျင်ကြတော့ဘူး။ကျွန်တော်တို့ကဘလို့ပဲအစည်းအဝေးလုပ်ပါစီဘာမှအလုံးမဖြစ်ဘူးတဲ့။အရှိအရမလျှက်ပြက်ခြင်းကယုံကြည်လက်ခံလောက်စရာဒေသနာတွေရှိတယ်ဆိုရင်ကျွန်တော်တို့ကစုံစမ်းပြီးဖျားသခင်စီရလာတာဟုတ်မဟုတ်မကြည့်တင်ဘူးလား။ဒါယုံကြည်သူတွေအသက်တာအတွက်အကောင်းဆုံးပဲ။မှန်တယ်ဟုတ်တယ်ကျွန်တော်တို့တကယ်ကိုလေးလာတယ်ကျွန်တော်ညီမလေးမကြီးအသက်တာအတွက်အကျိုးရှိမှာဘာလို့လေးလာမှာလဲကျန်းစာကိုစမ်းကျင်တဲ့အရာကိုလေးလာတင်လားဟုတ်တာဟုတ်တာပေါ့နေတိုင်းကပ်ဘေးတွေဖြစ်နေတယ်တခင်ကအချိန်မရွေးကြွာလာတော့မှာတခင်ကကျွန်တော်တို့ကိုစွန့်ပစ်မှာလားဘယ်စွန့်ပစ်မလဲမှန်တယ်စွန့်ပစ်မှာမဟုတ်ဘူးဘာလို့လူတွေရဲ့ယုံကြည်ခြင်းနဲ့ချစ်ခြင်းကအေးဆက်သွားတာလဲကျမ်းစာကပြောတယ်မတရားသောအမှုတို့သည်များပြားသဖြင့်အများသောသူတို့၏ချစ်ခြင်းမေတ္တာသည်ခေါင်းပါလိမ့်မည်တို့သည်အဆုံးတိုင်အောင်တည်ကြည်သောကြောင့်ကယ်တင်ခြင်းသို့ရောက်လိမ့်မည်အာမင်ဟုတ်တယ်တခင်ကိုကြိုးဆိုခြင်းနဲ့ပတ်သက်ရင်အရေးအကြီးဆုံးကအယောင်ဆောင်ခရစ်တော်တွေနဲ့လှည့်စားသူတွေကိုတတိထားဖို့ပဲအရေးပါဆုံးကတခင်ယေရှုရဲ့နာမနဲ့ကျမ်းစာကိုထိမ့်သိမ်းထားဖို့ပဲအာမင်မှန်တာပေါ့ကျမ်းစာကိုထိမ့်သိမ်းရမယ်ကျမ်းစာကိုစမ်းကျင်တာမှန်သမျှအယူလွဲမှားခြင်းပဲအဲ့ဒါကိုညှင်းပယ်ရမယ်အရှိရဲ့မှာလျှက်ပြက်ခြင်းကိုလက်ခံတဲ့ဘသူမဆိုဘသူပဲဖြစ်ဖြစ်ထောက်ခံရမယ်ဘာထောက်ရဖြစ်ဖြစ်ထောက်မယ်ဘာတော့ဖြစ်တည်ထောက်ရမယ်ဒါမဲ့ဒါအတင်းညော်ရတာဒါတင်းတော့ကောင်းရတာတင်းဥစရာမယ်အကြီးကဲရှူဆောင်အန်သခင်ယေရှုကိုသစ္စာဖောက်တဲ့အတွက်ရှူဆောင်အန်ကိုထောက်ပေးပါတယ်လို့ကြင်ညာလိုက်ပါတယ်ထောက်လိုက်ပါဘာထောက်လိုက်တယ်ထောက်လိုက်တယ်ဟုတ်လားမားနေတယ်လို့ပဲနော်ဒီတော့အပြစ်ပြုလို့ဆိုတာအကြီးကဲရှူကအကြီးကဲရှူဒါတိလုပ်ပေးတာခင်ဗျားတို့ဘသူမှသူ့ကိုအဲ့မခံရဘူး။အ
အရှေ့ရမှာလျှက်ပြက်ခြင်းကိုနားမထောင်ရဘူးတယောက်စီရတယ်ရှာလို့ရှိပါတော့ဘုရားသခင်ဘုရားသခင်ဆိုတော့တမန်တော်ရှိတယ်ဟုတ်တယ်ဘုရားသခင်ဆိုတော့ဘုရားသခင်ဆိုတော့ဘုရားသခင်ဆိုတော့ရှူဆောင်အံအရှိအရမလျှက်ပြက်ခြင်းကိုယုံကြည်ရင်အရှိအရမလျှက်ပြက်ခြင်းဟာတမန်တော်နဲ့တန်ရှင်သောဝိညာဉ်တော်ရဲ့အလုပ်ရှိတယ်ဆိုတဲ့အဓိပ္ပာယ်ပဲအနန္တတကုရှင်ဘုရားသခင်ဟာတကယ်ပဲပြန်ကြွလာတဲ့သခင်ယေရှုဖြစ်နိုင်မလားတခြားဘာကြောင့်မို့ရှူဆောင်အံအနန္တတကုရှင်ဘုရားသခင်ကိုလက်ခံရမှာလဲကယ်တင်ခြင်းခံရပြီးကောင်းကင်နိုင်ငံတော်ကိုဝင်ရဖို့အတွက်သခင်ယေရှုကိုယုံကြည်သင့်လားအနန္တတကုရှင်ဘုရားသခင်ကိုယုံကြည်သင့်လားငါဒီမိကုန်းတကယ်ကိုစုံစမ်းလေ့လာဖို့လိုတယ်လျက်စစ်သည်အရှိမပြတ်၍အနောက်တိုင်အောင်ထွန်းလင်းတကယ်သူလူသားသည်ကြွလာတော်မူလက်တန်မင်းရယ်အကိုရှူကအရှိရမလျက်ပြက်ခြင်းကိုလက်ခံတာရိုးရှင်းတဲ့ကိစ္စတခုမဟုတ်ဘူးကျမတို့လည်းအရှိရမလျက်ပြက်ခြင်းကိုလေ့လာစုံစမ်းသင့်လားငါလည်းအဲ့ဒါကိုပဲစဉ်းစားနေတာအကိုရှူကစံစာကိုကောင်းကောင်းသိပြီးတမာတရားကိုလက်ခံနိုင်တယ် तू ကစူးစမ်းလေ့လာပြီးမှလက်ခံမှာပဲလीဒီတော့ငါတို့လည်းချက်ချင်းလေ့လာစုံစမ်းသင့်တယ်မှန်တယ်အရှိရမလျက်ပြက်ခြင်းကစစ်မှန်နေလမ်းဆိုရင်ကျမတို့ကနောက်ကျကြံရစ်ပြီးမိုင်မဲတဲ့သူတို့သမီးတွေဖြစ်သွားမှာငါတို့ကအရင်ကအရှိအရမလျှက်ပြက်ခြင်းကိုမစုံစမ်းခဲ့တာမိုက်တာပဲအကိုရှူလက်ခံတာကိုကြားပြီးတဲ့နောက်မှာပဲစူးစမ်းကြည့်ဖို့စဉ်းစားမိတယ်ငါတို့မျက်ကမ်းဖြစ်နေပြီကျမသဘောတူတယ်အရှိအရမလျှက်ပြက်ခြင်းကို तू ဘာလို့လက်ခံခဲ့လဲဆိုတာအကိုရှူကငါမေးကြည့်နေတာဒါပေမဲ့အခုသင်းဟိုးဆရာဦးကသူ့ကိုထုတ်ပြစ်လိုက်ပြီအဲ့ဒါမှားတာပဲကျမလည်းအဲ့ဒီလိုပဲထင်တယ်အရှိရမလျက်ပြက်ခြင်းကိုလက်ခံတာကတခင့်ကိုကြိုးစုံနေတာပဲဖြစ်ချင်ဖြစ်နေမှာသူတို့ဘာလို့ထောက်ရမှာလဲဒါပေမဲ့လေအရှိရမလျက်ပြက်ခြင်းဟာ CCP ရဲ့ထိတ်ထိတ်ပြက်ပြက်ဖိနှိပ်တာကိုခံနေရပြီးဘာသာရေးလောကကလည်းရှုတ်ချကြတယ်အဲဒါကြောင့်ဒါအပေါ်ပြီးရှုတ်ထွေးသွားတယ်မှန်တယ်ဒါပေမဲ့ငါတို့ကကောလာဟာလာတွေကိုနားထောင်နေလို့မဖြစ်ဘူးအဲ့ဒီအကြောင်းကိုပိုသိရဖို့အရှိရမလျက်ပြက်ခြင်းဟာလူတွေကိုဆက်သွယ်ရမယ်ရှင်ပြောတာမှန်တယ်တရားရောက်လာနေလာပြီမင်းရန်ဟမ်ဘသူလဲကြည့်ကြည့်ပါဦးညီလေးရန်အကိုရှူတခင်ကျေးဇူးတော်တခင်ကျေးဇူးတော်ပဲဒါအကိုကြောက်တွေ့ရဝမ်းသာပါတယ်တွေ့ရတာဝမ်းသာပါတယ်လာထိုင်ပါဟုတ်ကဲ့အရှိရမလဲပြက်ခြင်းကိုလက်ခံလို့ကျွန်တော်အထောက်ခံရတာကိုသိတယ်မလားသိပါတယ်ဒါဆိုရင်မင်းအဲ့ဒါကိုလေ့လာစုံစမ်းကျင်တာတိတ်လေ့လာကျင်တာပေါ့အဲ့ဒီအကြောင်းကျွန်တော်ပြောကျင်နေတာကောင်းတယ်အခုငါရောက်လာပြီပဲတခင်လမ်းပြမှုရဲ့ကျေးဇူးပါအာမင်တခင်ကျေးဇူးလာရည်တော့အောင်ကျေးဇူးပဲကျေးဇူးပဲအနန္တတကုရှင်ဘုရားသခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကိုဘာကြောင့်ဘာသာရေးလောကမျက်စိစုံမှိတ်ပြီးရှုံချကြတာလဲသူတို့စိတ်နှလုံးထဲမှာဘုရားကိုကြောက်ရွံ့ခြင်းမရှိလို့တခင်ကြွလာခြင်းကိုစောင့်ကြည့်ခြင်းမရှိလို့ပါဘုရားအမှုတော်ကိုမျက်စိစုံမိတ်ဝေဖန်ရှုံချဖို့သူတို့ယူဆတွေကိုသူတို့တုံးကြတယ်တခင်ကသူတို့ကိုစွန့်ပစ်ခဲ့တာပေါ့အကိုပြောတာမှန်တယ်အကိုကအရှိအရမလျက်ပြက်ခြင်းကိုဘာလို့လက်ခံခဲ့တယ်ဆိုတာပြောပြပါဦးဟုတ်တယ်ဟုတ်ကဲ့ယာရီကျမ်းမှာဒီလိုပြောထားတယ်ဝိညာဉ်တော်သည်အသင်းတော်တို့အားဘယ်သို့မိန်တော်မူသည်ကိုနားရှိတော်သူမြည်သည်ကကြားပါစေအာမင်အနန္တတကုရှင်ဘုရားသခင်နှုတ်ကပတ်တော်တွေကိုငါဖတ်ခဲ့တယ်သူနောကဘတော်တွေကတေချာဘောက်ကိုတန်ရှင်းသောဝိညာဉ်တော်ကအသင်းတော်တွေကိုပြောတဲ့စကားတွေပဲသူနောကဘတော်တွေကိုငါဖတ်လေငါစိတ်နှလုံးကပိုလင်းလက်လေပဲသခင်အတန်ကိုကြားရသလိုခံစားရပြီး
तू प्यान चौला भी सुरा तेज़ हाथ वाले नन्हा रघुशिं प्यार तक है नोकबा डॉरे उमली लावे ते उस यारी ना को म्यासी जंग में लाई नहीं अंचे गोजोए ने मैं मेरे दूर तुम्ही दिया उपचार भी माँ ने हो चायो तो मावे ताजा अशे या माले भी अच्छे हों लखमु नीलां तक खूब ऐसी है नन्हा रघुशिं प्यार तक है नोकबा डॉरे उपपु अशे या माले भी अच्छे हैं भाले सुरा नाले बुबो सीसीबी ने बाधाई लोगा प्योरा रही हो ना ठाउं मनी ने ऐरा लूज घारी ली ना ठाउं ली ले जा खाया भी असे का खाया ली पिला मावे नन्हा रघुशिं प्यार तक है नोकबा डॉरे उपमा दा तमारिया ने सिमने लंखियो ती नहीं आमे नन्हा रघुशिं प्यार तक है चंदा रे अप्रोपा ब्यूजे दिने नन्हे तू नोकबा डॉरे हो मेनो मफा दी रहा गाती है दीरा मेनो जा अब नोकबा डॉट भाई को आप हुए बिया में काम नहीं रहा चिनो टेके हो नाट हाँ जी नहीं रहा चीज़ रोबे सच्चा वाला डकोइनो गाती गाई मु सांग्यूल ये शिबी शे ये ट्वेन टाइन गं आलों ने गाइंगना आलों को टोंलों नीजीलिए असमुशी मोचें दम यागो टोंलों नीडी लुदा आलोंगो प्यासो पंडो ऊसांग लंग प्यागे रीमा गाई अतं पिती चामिंजोआ करेगा गाई पोंगोगो कबाड़ कुलों ठंमा गाप्यांले यायुगे बी शे ये डुएं अते ठो प्यां बी दी अटो गातं आप्यां लुदा आलों तेंपाई कहन्याजी दी लुदा आलोंगो ये सीज़ा अटुएं चाजे बी गाई शिमाओ नागंजे मी अभेदु दी गाई पोंगो को मियां मटाऊंटा दनी गाप्यां ज्वाला जेंगो सोयें डजी सामने दनी गाटपां प्यां बोलामी को मंगमो दनी गाई चिकन निलुबोए काऊंजेंगो आउमी डंटा जें मशी दनी अभेदु दी अलेंदो मलावे नेमीनी खाना भी इच्छेवामु को ममियो जीवे नेमीनी अबेदु दी युइनो शिं प्यान ज्वाला जें अटुआ मटाऊंटा अबे नेदनी टकोची माधी तुगो मम्यान नोदु अबेदु नी गाई अतंदी कबाड़वों प्यान नंदुआमी गा युएकाउ ठादु म्या आम येन चेंसाइंगा नगवा टोगो पोमो प्योजामी टाऊ म्याने म्यें म्यागो टोंलो सीधी इं आजीदो मोचोंदा म्या केदु सच्चा वाला टकुलोंने लुदा म्यूनु गाई नोकबा टोगु गा प्यो जादी ठोजाओ गाई नो अटुएंशी नोकबा टो म्यादी लुदाई येरना प्ये लाबी लुदा आलो गाई नोकबा टो म्यागु चिखें म्यानोदी अशी ये मादी ना ये ठी टश्यालों ले ये प्यती लुदा दी गाई नोकबा टो म्यागु मसनलो नाइबे मटुएरे आउ नन्ने दी हु म्येंदोले नोकबा टो म्यारुं प्यो भाई जादी लुदा आलों दी नोसो कलिंगे डे उ कुले डे मुइपुआ बी दी अला गाई ज्वाला जेंगो गोंबियुले ये वन म्याओ जाले दी गाई अतं आप्यें गादी लुदा आलों गो गाई शिमाउतो खोयुमी ठो चेमा सायुए लुदा रो दी गागो लाया विप्यु ये अलोंगा गादी लुदा म्यूनुए अड्वेंडो डे यावें वें यामी टोपाले शीदो गाई पोंडो ने गाई नोटेशी नोगबडो म्याप्ये गादी लुदा आलोंगो गाई शिमाओ लाजे भी शी ये माल ये प्ये चिम्यागो म्यंजीगा गादी शी ये इतनलों टाऊंबोधुले सेंटा भी पिचाओ गादी युडा लुम्यो म्याई ता अप्ये महोटोवे शी ये माल ये प्ये चिंगे तो जाम्यंजोआगरेगा म्येजीबो याशी भी पिचाओ गाधी चाम्यंजोआगरेगा शिंप्यां ठाम्याओखे भी लुदाम्योंने जामा ठोकवाला बीना पोंनो पिन लुदारो अजा प्यानले पोबाओखे ई गाधी यकुमटाइमी मजे मटोनाइं दो के पोंम्याजोआगा कोगुए खंगे यादु पिच भी इत्रेला अम्योरो सोंपिए खेदी मुएकिंजाले पिची गाधी म्यामाओखे ई अजुमे पोंजी दो अनन्ना डगोशिं प्यादखेले पिची गाई पलें शेमाओ आलोंगो लाजे लिए पोंजी दो गाई म्यानागो फूम्यो जीलो गा अतंगो चायुए गाई लोसांग जटोगो चीजीलो इदीमा गाई अलो दखुलों प्षेती इदीमा नहींगंदाई गागो विप्यू जीवो भादा जगाराई गागो अतीम प्यू जीवो
လူသားတိုင်းငါကိုယုံကြည်ပြီးလူမျိုးတိုင်းငါကိုနာခံဖို့အလို့ငါငါအစီအစဉ်ဤအဆုံးနှင့်အထွတ်အထိပ်ဖြစ်ပြီးငါစီမံခံကွယ်မှုဤရည်ရွယ်ချက်လဲဖြစ်သည်အာမင်ကျေးဇူးတော်ပဲဒါသူ့နှုတ်ကပတ်တော်တွေကိုကျွန်တော်ပထမဆုံးကြားရတာပဲသူ့နှုတ်ကပတ်တော်တွေကဩဇာအာဏာအများကြီးပါတယ်ဟုတ်တယ်ဘုရားသခင်သာဒီလိုတမန်တော်များပါတဲ့နှုတ်ကပတ်တော်တွေကိုပြောနိုင်မှာဘယ်လူသားမှဒီလိုအရာတွေကိုပြောနိုင်မှာမဟုတ်အာမင်အာမင်ဒါအတန်ရှင်သောဝိညာဉ်တော်စီကလာတယ်လို့ပြောလို့ရတယ်ဟုတ်တယ်ဒီနှုတ်ကပတ်တော်တွေကလက်တွေ့ကြပြီးဩဇာအာဏာရှိတယ်တော်တော်တက်ရောက်မှုရှိတယ်ဟုတ်တယ်ဒါတွေကိုဘုရားသခင်ကသာပြောနိုင်တာဒီစကားတွေကဘုရားစီကလာတာပဲကျေးဇူးတော်ပါအာမင်ကျေးဇူးတော်ပါပဲအနန္တတကုရှင်ဘုရားသခင်ကပြန်ကြွလာတဲ့သခင်ယေရှုပဲလို့ဘယ်လိုသိရလဲဟုတ်တယ်သခင်ယေရှုကိုကျွန်တော်တို့ယုံကြည်တဲ့အခါမှာအဲ့ဒါသူဟာတမန်တော်တချို့ကိုဖော်ပြပြီးရွေးနှုတ်ခြင်းအမှုကိုပြုခဲ့တာကြောင့်ပဲဒါကြောင့်သခင်ယေရှုကိုကျွန်တော်တို့ရဲ့ကယ်တင်ရှင်အဖြစ်လက်ခံခဲ့ကြတယ်သခင်ယေရှုရဲ့အမိနာမမှာဆုတောင်းတယ်ကျွန်တော်တို့မှာတန်ရှင်သောဝိညာဉ်တော်ရဲ့အလုံးနဲ့သခင်ယေရှုရဲ့လမ်းပြမှုရှိတယ်။ဒါကြောင့်သခင်ယေရှုကတပါးတည်းသောစစ်မှန်တဲ့ဘုရားသခင်ပေါ်ထွန်းခြင်းပဲဆိုတာသိခဲ့တာ။ဟုတ်တယ်။အဲ့ဒါမှန်တယ်။ခုချိန်မှာနန္ဒတကုရှင်ဘုရားသခင်ကကြွလာပြီးတမန်တော်တွေဖော်ပြခဲ့ပြီးနောက်ဆုံးသောကာလမှာတရားစီရင်ခြင်းအမှုပြုခဲ့ပြီးကက်ဘေးမတိုင်ခင်မှာအောင်မြင်သူတစုကိုပြုလုပ်ခဲ့ပြီးဖြစ်တယ်လို့စာတန်ကိုအောင်နိုင်ခဲ့ပြီးဖုံးအတည်ရရှိခဲ့ပြီးဒီတမန်တော်တွေကိုအခြေခံပြီးနောက်ဆုံးသောကာလမှာသူလှုပ်ဆောင်ပြီးခဲ့တဲ့တရားစီရင်ခြင်းအမှုအရာအနန္တတကုရှင်ဘုရားသခင်ဟာပြန်ကြွလာတဲ့သခင်ယေရှုဖြစ်တယ်ဆိုတာသိကြပါတယ်။ဒါကသခင်ယေရှုပြန်ကြွလာခြင်းလားဆိုတာစုံစမ်းလေ့လာတဲ့အခါအဓိကတော့ချက်ကလူတစ်ယောက်ကတမန်တော်များစွာကိုဖော်ပြနိုင်ပြီးလူသားမျိုးနွယ်ကိုကယ်တင်ခြင်းအမှုပြုနိုင်သလားဆိုတာကိုကြည့်ဖို့ပဲ။ဒါကဦးစားပေးအချက်ပဲ။ဒါအမှန်ကန်တဲ့လမ်းကြောင်းပဲ။တမန်တော်နည်းနည်းကိုပဲဖော်ပြပြီးစကားနည်းနည်းပဲပြောရင်ဒါကပရောဖက်တစ်ယောက်ရဲ့တာဝန်ပဲ။ပရောဖက်တွေကဘုရားနှုတ်ကပတ်တော်တွေကိုအကန့်အသတ်နဲ့ပဲပြောနိုင်တာ။တမန်တော်ရောအချိန်မရွေးမဖော်ပြနိုင်ဘူး။နောက်ဆုံးသောကာလမှာဘုရားရဲ့တရားစင်ခြင်းအမှုကိုမပြုနိုင်ဘူး။အနန္တတကုရှင်ဘုရားသခင်ကတမန်တော်များစွာကိုဖော်ပြပြီးခဲ့ပြီ။တမန်ကျမ်းစာရဲ့နတ်နည်းမှုတွေအားလုံးကိုဖွင့်ပြပြီးပြီ။အနန္တတကုရှင်ဘုရားသခင်ကသခင်ယေရှုတဲ့ပို့ကြီးမြတ်တဲ့အမှုကိုပြုပါတယ်။သူတို့ရဲ့မတူညီတဲ့အမိနာမနဲ့မတူညီတဲ့အမှုတွေရှိပေမဲ့သူတို့တွေကအနှစ်သာရအနေနဲ့ဘုရားတစ်ပါးတည်းပါပဲ။နောက်ထပ်သူ့နှုတ်ကပတ်တော်နှစ်ပိုက်ကိုဖတ်ကြည့်အောင်အားလုံးရှင်းသွားလိမ့်မယ်။ကောင်းတယ်ကောင်းတယ်ကျေးဇူးတော်ပဲလူဇာတိကံဘုရားသခင်ဖြစ်တော်သူသည်ဘုရား၏အနှစ်သာရကိုပိုင်ဆိုင်ရမည်လူဇာတိကံဘုရားသခင်ဖြစ်တော်သူသည်ဘုရား၏ဖော်ပြခြင်းကိုပိုင်ဆိုင်လိမ့်မည်ဘုရားသခင်သည်ဇာတိပဂတိဖြစ်သွားသည့်အတွက်သူလှုပ်ဆောင်ရန်ရည်ရွယ်သည့်အမှုကိုသူလှုပ်ဆောင်မည်ဖြစ်ပြီးဘုရားသခင်သည်ဇာတိပဂတိဖြစ်သွားသည့်အတွက်သူ၏ဖြစ်ခြင်းကိုဖော်ပြမည်ဖြစ်ကလူသားထံတမန်တော်ကိုယူဆောင်လာနိုင်မည်သူ့အပေါ်အသက်ကိုအံ့နှင်းနိုင်မည်ဖြစ်ပြီးသူ့အတွက်လမ်းခရီးကိုညွှန်ပြနိုင်မည်ဖြစ်သည်။ဖယားသခင်ဤအနှစ်သာရမရှိသည့်ဇာတိပဂတိသည်လူဇာတိကံဖယားသခင်တကယ်မဟုတ်ပေ။ဤအရာနှင့်သက်ဆိုင်၍တန်တရားဖြစ်ဖွယ်မရှိချေ။ယင်းသည်လူဇာတိကံဖယား၏ဇာတိပဂတိဟုတ်မဟုတ်လူသားကစုံစမ်းလိုပါကသူဖော်ပြသောစိတ်နေသဘောထားနှင့်သူပြောဆိုသောနှုတ်ကပတ်တော်များမှဤအရာကိုအတည်ပြုရမည်ဖြစ်သည်။ဆိုလိုသည်မှာရှင်သည်လူဇာတိကံဘုရားသခင်ဤဇာတိပဂတိဟုတ်မဟုတ်ဆိုသည်နှင့်မှန်ကန်သောလမ်းခီးဟုတ်မဟုတ်ဆိုသည်ကိုအတည်ပြုရန်သူဤအနှစ်သာရအရာခွဲခြားရမည်ဖြစ်သည်ထို့ကြောင့်ရှင်သည်လူဇာတိကံဘုရားသခင်ဤဇာတိပဂတိဟုတ်မဟုတ်ဆိုသည်ကိုဆုံးဖြတ်ရာတွင်သူဤအပြင်ပန်းတွင်ပြင်ထက်သူဤအနှစ်သာရတွင်သူဤအမှုသူဤမိမ့်မွက်ချက်များသူဤစိတ်သဘောထားနှင့်အခြားရှုထောင့်များစွာအဓိကအချက်တည်ရှိပေသည်သူဤအပြင်းပန်းတွင်မြင်ကိုသာကြည့်ပြီးသူဤအနှစ်သာရကိုတတိမမှုမိပါကလူဤမတိနားမလဲပညာမဲ့ခြင်းတို့ကိုပြပေသည်အာမင်အာမင်အာမင်နောက်တစ်ပတ်ရှိတယ်ကျွန်တော်ဖတ်လိုက်မယ်ဟုတ်ကဲ့ဒီမှာပါဒီတစ်ခုယခုတစ်ချိန်တွင်ဘုရားသခင်သည်ဝိညာဏခန္ဓာကိုအားဖြင့်မဟုတ်ဘဲတာမန်ခန္ဓာကိုအားဖြင့်အမှုပြုရန်ကြွလာသည်ယင်းမှာဘုရားသခင်ဤဒုတိယအကျင့်လူဇာတိခံယူသည့်ခန္ဓာကိုဖြစ်ယုံသာမကဇာတိအသွေးအသားသို့ဘုရားသခင်ပြန်ကြွလာသည့်ခန္ဓာကိုလည်းဖြစ်သည်ယင်းမှာအလွန်တာမညကြသောဇာတိခန္ဓာဖြစ်သည်သူတွင်အခြားသူတို့ထက်ပေါ်လွင်ထင်ရှားစေသည့်အရာတစ်ခုကိုမျှသင်မမြင်နိုင်တော့လဲယခင်ကမကြားသိခဲ့ရသည့်တမန်တော်များကိုသူထံမှသင်ရရှိနိုင်သည်ဤအရေးမပါသောဇာတိခန္ဓာသည်ဖျားသခင်ထံမှတမန်တော်ဤနှုတ်ကပတ်တော်များအားလုံးကိုတရုတ်ထင်စေသည့်အရာနောက်ဆုံးသောကာလတွင်ဖျားဤအမှုကိုထမ်းဆောင်သောအရာနှင့်လူသားကနားလည်ရန်အတွက်ဖျားဤစိတ်သဘောထားတစ်ရက်လုံးကိုဖော်ပြသောအရာလည်းဖြစ်သည်သ
Tên thì cao ngàn bông xì phía đất khánh của nhìn áp bộ sàn nà mà xì đà lò. Tên thì cao ngàn bông xì phía đất khánh của tí ná lệ bộ sàn nà mà xì đà lò. Tên thì lưu đá miêu nội ý khí dông bán ảnh của nhìn áp bộ sàn nà mà xì đà lò. Tù thì mì đi lưu đá gàm nhà tên của bèo mà bèo nàng ghê thì lưu á chạm nhà á lông của tên á bèo bèo mì phía bì. Tên nà mà lệ thì tâm á đi ám nhà gù lệ tên á tù bèo mì phía thì. Tù thì nàng ngàn nọ đuôi nguyên yào yà tên ý đá gà hoa phía bì. Khi tết thê đù nguyên yào yà tên ý lãn bèo xin phía thì. Thù kê tù đô tà mạng giá đi khăn nà thì. Nhà mà mì nàng thì mẹ dọa đô nàng nè yà mẹ gù sâu cảnh thà thì. Tù ý lâu sông dèm nhà mà, tên ạ tù ạ nà mà lê nàng dìa phía nàng đồ lê. Tù lâu sông thì mù ý bán đàn đặc khu lâu mà. Tù thì lưu rô yông dì tà kê tù, yô yô giá đi khả nà mà hô tì gô, tên ạ miên quên bí ạ ạ tù ạ lông lâu tì. Ở cháu mà, tù thì phía đặc khen ý ạ lô rô nè, nào sông nó kà là nàng lưu đàm nhô nửa thàn phía đặc khen phía đà tì kà yú sai mù gô gô giá bíu lì tì. Tên thì cao kênh nên mẹ dì gù tông lâu xì bông yà thì tù ý nô cơ bà đồ mẹ gù mà chá nàng tà kê tù. Mì lì ảnh tà khu kê tù tù ý mẹ lâu mẹ gù mà mẹ nàng đồ lê. Tên thì tù ý tàn lãn đàn ý sâu mà bè bè mù gù mà khen yà nàng đồ nhà lê. Tên thì tù nô cơ bà đồ mẹ mà nì vì phía tà khen thì mẹ đồ tà thoát tì gù chá nàng bì. Lù đà rù ở bò tà nà kì yù nà bè nì chàng tì nàng đi. Tên thì phía đất khánh ý phía mát tì xây tà bó ra nè. Tù ý nhàn bè nhà gồm miễn tùy nàng thì ạ bè. Lù đà miêu nguyệt tà yà lộn ạ tùa phía đất khánh ý ế đi yù xì mù gồ ná lè tà bó bào nàng thì. Nào sông nó kà là rừng phía đất khánh ý ạ mù thì. Nhê dì bò xì lù đà miá giá rừng nì thang lìa xì tò gàng kèm bông xì phía gồ lù đà ạ miễn quên bì yàn. Lù đà ạ nè phía phía ạ tì xì yàn. Nà gà yàn, chào yô yàn nè chê yàn tùa thà gù bì bù phía thì. Thô chàng tù thì đủ đi ạ chênh lưu giá đi khăn yu yàn bèn chóa là gây chênh phía thì. Amen. Amen. Anh nà nà gú xuyên phía thức kênh phô bia tàm à đi à bà lòng nhá lê chì giam à. Đá thức khi yếu yàn nô gó bà đồ đều bia dòng dì. Tên nô à ngà bió dìa sạc à mía xì tò lê. Tên nô thì sẽ khu mạc khăn nàng chà. Tàm à đi à nên bia dòng tò thô huyên nhàn nò thì yào là tò ạ khá. Tàm à đi à tên nô à dưới mẹ tổng tên bia lê mì. Thô huyên nhàn nò thì gú ổ lù lì à hò bió mì mà hò. Chà tàm mía rù gú hò bió lê mì. Nào là đàn đó ở nhà rồi gửi tên nó ở phố bia lê mì. Bị đưa rù biểu thả là gì đấy? Phải nhá anh nó đá rù gửi xe ưu dọa xe chó xì nhìn nhà đó ở trên xì bì. Đi nó gửi bắt đầu đi à lòng bia dòng đó bì. Tất khi nhá nào xong đó gà là mà bian chó là đấy ở trên mà. Tù á tầm á đeo phố bia bì phải nhá anh nó xa để trả xe nhìn mù biểu vụ lưu đá ở phía bó thôn này. Lưu đá lù biểu là lưu rì ưu xa để phía xe đó lù. À khăn bì nhìn bè gì đấy. Bị đưa tất khi yê xu tù rù sắc sẵn gây đó lù bè. Huy bèn xấu trả nàng gì xì Thái mẹ lưu đá tâm á đi ám nhá rào phô bia nè bì nào xong đó gà là mà lưu rêu trái á xì hình tên dân dì rè mù bíu lâu nè nè. Đá lưu rêu phá á tàn chá bì tù tà khen bian chó là chen phía tìm mẹ bíu dì rè. Xin ra dì bà, phá á đá tâm á đi áo phô bia nè nè. Lưu rê á tâm á đi áo phô bia nè nè là. Mà phô bia nè hông? Chí mẹ đê tù rê á tâm á đi áo phô bia nè là. Mà phô bia nè hông? Sa đàn áo tâm á đi áo phô bia nè là. Phê phô bia nè mê? Hô đê. Lưu giá đi kèm phía đất khánh á đá, tâm á đi áo phô bia nè nè. Phê chó chá chí mẹ tù á mà tâm á đi áo mà phô bia nè. Đá tăng đi á xì xì á mà lù. Amen. Anh nà nà đá gú xuyên phía đất khánh á, tâm á đi áo miáo dọa phô bia bì bì. Đá tù á bian chó là đất khánh yếu phía đế xù ra, tất tế bia lì. Hà, gú biểu là lông á mẹ nè. À mù biểu bù bò thôn là đất phía đá, tâm á đi áo phô bia nè nè. Amen. Đá á lên tế bè. Chí xù rồi bà bè. Em em em, ra quên. Lá vi, lá vi. Ồ, nhớ mà là. Phá cô nhì bí em này. Cảm ơn em mà, đi mà nè lưu nèo xì. Tụi đó à, tía hóa xèo đi là. Tía hóa xèo mà hô bảo, chứ nó ẩm nhớ văn quê đi. Khá nà là lê à bà. Văn quê đi hô là. Hô kê. Thá xù tía hóa xèo mà hô bảo. Ồ, mình là bà. Ồ. Bà lúc bì àm lì. Chà lì, chì chì là. Ồ. Mình là bà mẹ vô. Ừ, em à xin đi là bà. Hậu. Thì mà, bố số yà tía mùa nè xì vui đi hù. Chàng chàng tàn tàn nền nền bì bếp bèm bù, mấy thâu thà.
ရဲတွေကမင်းရဲ့ဖျားယုံကြည်မှုကိုစူးစမ်းဖို့ရွာကိုခဏခဏလာပြီးပြီအခေါက်တိုင်းမှာငါဖုံးပြပေးခဲ့ရတာစီဝဲတို့တရားဟောတာတို့ထမလို့တာအကောင်းဆုံးပဲလို့ရင်အနည်းနဲ့မြန်ဖမ်းခံရလိမ့်မယ်ကျွန်တော်အဖမ်းခံရပြီးထောင်ကြရင်မြို့ဝအနေနဲ့အခုအတွက်လည်းအမြင်မကောင်းဘူးပေါ့အေးပါငါပြောစရာရှိတာပြောပြီးပြီ။မင်းပြဿနာမဖြစ်အောင်နေပါ။ဘယူဆိုင်နော်။ကျေးဇူးပဲ။ရုံဝင်ထွက်သွားပြီ။ကောင်းတယ်။နောက်တစ်ခါကျအရှိကနေလာလိုက်။အလွယ်တကူတတိထားမိမှာမဟုတ်တော့ဘူး။အေးဒီနေရာကောင်းမဲ့ပုံပဲဒီမှာပဲပြောကြစို့ဟုတ်တယ်ဒီမှာပို့ပေးခြင်းနဲ့ဟုတ်ကဲ့အေးကျွန်တော်တိတ်နားမလည်တာတခုရှိတယ်သခင်ယေရှုကလူသားမျိုးနွယ်ကိုရွေးနှုတ်ပြီးပြီသခင်ယေရှုကိုယုံကြည်ရင်ကျွန်တော်တို့အပြစ်တွေခွင်လွတ်ခံရမယ်ကျွန်တော်တို့ဟာယေရှုတော်ကြောင့်ကယ်တင်ခံရပြီးယုံကြည်ခြင်းကြောင့်ဖြောင့်မတ်ရရောက်မယ်လို့ဘာသာရေးလောကကပြောတယ်ကျွန်တော်တို့ကသခင်ကျွန်တော်တို့ကိုကောင်းငင်နိုင်ငံတော်ကိုခြေဆောင်ဖို့အတွက်စောင့်နေကြတာပေါ့ဒါဆိုရင်ဘာကြောင့်ဖခင်ရဲ့နောက်ဆုံးသောကာလတရားစီရင်တန့်စင်ခြင်းကိုလက်ခံရမှာလဲသူတို့ရဲ့ယုံကြည်ခြင်းကြောင့်သူတို့အပြစ်တွေခွင့်လွှတ်ခံရပြီးနိုင်ငံတော်ကိုဝင်နိုင်တယ်လို့သူတို့ယုံကြည်ကြတယ်ဒီအတွက်စံစာခြေပြုချက်ရှိသလားဖခင်နှုတ်ကပတ်တော်မှာတတ်သိခံထားသလားသခင်ယေရှုကဒီလိုမျိုးပြောခဲ့လို့လားသခင်ယေရှုကမပြောခဲ့ဘူးဒါပေမဲ့ပေါလုကပြောတယ်ဖြောင့်မတ်ရာသို့ရောက်ခြင်းကစိတ်နှလုံးဖြင့်ယုံကြည်ရ၏ကယ်တင်ခြင်းသို့ရောက်ခြင်းကနှုတ်ဖြင့်ဝန်ခံရ၏ယုံကြည်သောအားဖြင့်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုယ်အလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်တည်းပေါ်လူရဲ့စကားတွေကကျမ်းစာထဲမှာမှတ်တမ်းတင်ထားတာဆိုတော့ဖျားနှုတ်ကပတ်တော်တွေပဲဒီအပေါ်မှာအကိုဘယ်လိုမြင်လဲအကိုရန်ကျမ်းစာထဲကစကားတွေကဖျားရဲ့စကားတွေလို့အကိုပြောတယ်ဒါမှဒါအမှန်ရဲ့လားပေါ်လူရဲ့စကားတွေကဖျားသခင်ရဲ့စကားတွေလို့အကိုပြောရဲ့လားတကယ်တမ်းတော့ပေါ်လူရဲ့စကားတွေကသူ့ကိုယ်ပိုင်ဖြစ်ပြီးသခင်ယေရှုကိုကိုးစားမပြုပါဘူးပေါ်လူရဲ့စကားတွေကဖျားစီရနေလာတာပါလို့တန်ရှင်းသောဝိညာဉ်တော်ကတတ်တည်မခံခဲ့ဘူးဒါကြောင့်ကျမ်းစာတွေကစကားတွေအားလုံးကဖျားစကားတွေလို့ထင်ရမြင်ရပြောလို့မရဘူးဖျားသခင်ကတိုက်ရိုက်ပြောတဲ့စကားတွေနဲ့ပရိုဖက်တွေတင်ဆောင်ပေးတဲ့သူ့စကားတွေရောဖျားနှုတ်ကပတ်တော်တွေပဲလူတွေပြောသမျှအမြဲလူသားစကားတွေပဲဖြစ်နေမှာပါကျမ်းစာထဲမှာပါရင်တော်မှဖခင်နှုတ်ကပတ်တော်တွေလို့မဆိုနိုင်ပါဘူးဒါကြောင့်လူသားစကားတွေကိုဖခင်ရဲ့နှုတ်ကပတ်တော်အဖြစ်သဘောထားလို့မရဘူးပေါ်လူရဲ့စကားတွေကိုကျမ်းစာအခြေပြုချက်အဖြစ်ကောင်းကင်နိုင်ငံတော်ဝင်ရောက်ဖို့တတ်မှတ်ချက်အဖြစ်အသုံးပြုတာတိတ်ကြီးတဲ့အမှားပဲသခင်ယေရှုရဲ့စကားတွေကတမန်တရားလားပေါ်လူရဲ့စကားတွေကတမန်တရားလားပေါ်လူကအေးဝင်ကလေးဟောတဲ့တမန်တော်တပါးပဲ။ तू ကသခင်ယေရှုကိုစာမပြောဆိုနိုင်ဘူး။ဒါပေမဲ့ဘာသာရေးလောကလူအများစုကပေါ်လူရဲ့စကားတွေကိုကျမ်းစာအခြေပြုချက်အဖြစ်ကိုးကားကြတယ်။ပေါ်လူကပြောတယ်။စိတ်တန့်ရှင်းမှုတမန်တော်ကိုယုံကြည်မှုဖြင့်သခင်ကိုချစ်တော်ညီအကိုတို့ကယ်တင်ခံရရန်ဖခင်သခင်သည်ရှေ့ဦးစွာပင်သင်တို့ကိုရွေးကောက်တော်မူသည်ဖြစ်၍ငါတို့သည်သင်တို့ကြောင့်ဖခင်သခင်၏ကျေးဇူးတော်ကိုအစင်မပြတ်ချီးမွမ်းရကြမည်။ဖခင်ရွေးကောက်တော်မူသောသူတို့ကိုမိသူအပြစ်တင်မည်နီ။ဖြောင်းမတ်ရာ၌တည်စေသောသူကဘုရားသခင်ပေသည်အပြစ်စီရင်သောသူကအဘယ်သူနည်းတခင်ကကျွန်တော်တို့ကိုအပြစ်သားတွေအဖြစ်မှတ်မှတ်ယူပဲဖြောင်းမတ်စီတယ်ဒါကြောင့်ကျွန်တော်တို့ကကောင်းကင်နိုင်ငံတော်ကိုဝင်ဖို့အရေးချင်းမမီဘူးလားဟုတ်တယ်တခင်ယေရှုကကျမတို့အပြစ်တွေကိုခံယူပေးပြီးယုံကြည်ခြင်းကြောင့်ကျမတို့ကယ်တင်ခံရပြီဒါကမလုံလောက်ဘူးလားပေါ်လူကကယ်တင်ခြင်းလို့ပြောတဲ့အခါမှာ तू ကဘာလို့ဆိုလိုရလဲကယ်တင်ခြင်းကနိုင်ငံတော်ထဲကိုဝင်ဖို့တတ်မှတ်ချက်လို့ပြောရလားတခင်ယေရှုကလူသားတွေရဲ့အပြစ်တွေကိုခွင့်လွှတ်ခဲ့တယ်။ဒါပေမဲ့ဖခင်ရဲ့ကယ်တင်ခြင်းအမှုကလူတွေရဲ့အပြစ်တွေကိုခွင့်လွှတ်ရုံတသက်ပဲလေ။သူတို့ကအပြစ်ဝကယ်တင်ခံရလား။အပြစ်တွေကိုခွင့်လွှတ်ခြင်းကလူသားမျိုးတွေကတန်ရှင်းပြီးဖခင်သခင်ကိုစန့်ကျင်အပြစ်မပြုတော့ဘူးလို့အဓိပ္ပာယ်ရလား။အပြစ်တွေကိုခွင့်လွှတ်ခြင်းကဖခင်ရဲ့လူသားမျိုးတွေကိုကယ်တင်ခြင်းအမှုပြည့်စုံပြီလို့အဓိပ္ပာယ်ရလား။ဖခင်သခင်ရဲ့အမှုကတိတ်ရိုးရှင်းသလား။အပြစ်တွေကိုခွင့်လွှတ်ခြင်းခံရသူတွေကဖခင်သခင်ရဲ့နိုင်ငံတော်ထဲကိုဝင်နိုင်တယ်လို့သခင်ယေရှုကလုံးဝမပြောခဲ့ပါဘူး
ဒါဟာလူသားစိတ်ကူးတတ်တတ်ပါကောင်းငယ်နိုင်ငံတော်ဘသူဝင်နိုင်နေဆိုတာတခင်ယေရှုဟာရှင်းရှင်းလင်းလင်းပြောခဲ့တယ်တခင်ဟူငါ့ကိုရှောက်တော်သူတိုင်းကောင်းငယ်နိုင်ငံတော်တို့ဝင်ရလိမ့်မည်မဟုတ်ကောင်းငယ်ဘုံရှိငါခမဲတော်၏အလိုကိုဆောင်တော်သူတိုင်းဝင်ရလိမ့်မည်ထိုနေ့၌ကတခင်အကျွန်ုပ်တို့သည်ကိုရောအခွင့်နှင့်ဆုံးမဩဝါဒပေးပြီးနတ်ဆိုးတို့ကိုနှင်ထုတ်ပါပြီးမဟုတ်လောမြားစ
မှာဖဲကြဘူးထိုသူတို့ဟာအတိအလင်းငါပြောမိစဉ်းစားကြည့်ပါတရားဟောသူနှက်ဆိုးနှင်ထုတ်သူတခင်နာမ၌အံ့ဖွယ်တွေလှုပ်ဆောင်သူတွေကအပြစ်တွေခွင့်လွှတ်ခြင်းခံရသူတွေမဟုတ်ဘူးလားတခင်ကဘာလို့သူတို့ကိုအတိမတ်မပြုရလဲမကောင်းမှုပြုသူတွေလို့တော့ဘာလို့ရှုတ်ချရလဲအပြစ်ထဲမှာအသက်ရှင်သူတွေကတခင်နာမနဲ့ဘလောက်ပဲအလုံးလုံးပြီးအတုံးခံပါစေနောက်ဆုံးမှစီရင်ခံရပြီးကောင်းကင်နိုင်ငံတော်ကိုမဝင်ရောက်နိုင်ဘူးဆိုတာဒီတခင်နှုတ်ကပတ်တော်တွေကတက်တည်ပြပါတယ်ခမဲတော်ရဲ့အလိုတော်ကိုစောင်းသူတွေသာကောင်းကင်နိုင်ငံတော်ကိုဝင်ရောက်နိုင်တယ်တနည်းအားဖြင့်ဖျားကိုအမှန်တကယ်နာခံနိုင်သူတွေပဲနိုင်ငံတော်ထဲကိုဝင်ရောက်နိုင်တယ်ဒီမိတ်ဓာရာတခင်နှုတ်ကပတ်တော်တွေနဲ့ညီတယ်တကယ်ညီပါတယ်ကျေးဇူးတော်ပဲအနန္တတကုရှင်ဘုရားသခင်နှုတ်ကပတ်တော်နှစ်ပိုက်ကိုဖတ်အောင်ဟုတ်ကဲ့ယေရှုသည်လူသားအလယ်တွင်အမှုများစွာလှုပ်ဆောင်ခဲ့တော်လဲသူသည်လူသားမျိုးနွယ်အားလုံး၏ရွေးနှုတ်ခြင်းကိုသာပြီးစီးစေခဲ့ပြီးလူသားတို့၏အပြစ်ဖြေရာရစ်ဖြစ်လာခဲ့သည်သူသည်လူသားထံမှသူ၏ဖောက်ပြန်ပျက်စီးသောစိတ်သဘောထားအားလုံးဖယ်ရှားမပေးခဲ့ပြီးစာတန်၏စွမ်းအားမှလူသားကိုအပြည့်အဝကယ်တင်ခြင်းသည်ယေရှုအနေဖြင့်အပြစ်ဖြေရာရစ်ဖြစ်လာပြီးလူသား၏အပြစ်များကိုတည်ဆောင်ရန်လိုအပ်သည်သာမကဖယားသခင်အနေဖြင့်လူသားထံမှသူ၏ဖောက်ပြန်ပျက်စီးသောစိတ်သဘောထားအားလုံးဝဖယ်ရှားပေးရန်သာ၍ကြီးမားသောအမှုကိုလှုပ်ဆောင်ရန်လည်းလိုအပ်သည်ထို့ကြောင့်လူသားသည်သူ၏အပြစ်များမှခွင့်လွှတ်ခံရပြီးဖြစ်သဖြင့်ဖယားသခင်သည်လူသားကိုခေတ္တထဲသို့ဦးဆောင်ရန်လူစားသည်ပြန်လည်ခံယူပြီးဖြစ်ပြီးတရားစီရင်ပြစ်တင်ဆုံးမခြင်းအမှုကိုစတင်ပြီးဖြစ်သည်ဤအမှုသည်လူသားကိုသာ၍မြင်မာသည့်လောကတစ်ခုထဲသို့ဆောင်ကျင်းပြီးဖြစ်သည်သူ၏အုပ်ဆိုးမှုအောက်တွင်ကျိုးနွံ့နာခံသူအလုံးသည်သာ၍မြင်မာသောတမန်တော်ကိုမွေးလျော်ပြီးသာ၍ကြီးမြတ်သောကောင်းကြီးမင်္ဂလာများရရှိမည်၎င်းတို့သည်အလင်းတွင်အမှန်တကယ်အသက်ရှင်ကြရပြီးတမန်တော်လန်ခီနှင့်အသက်တို့ကိုရရှိလိမ့်မည်အာမင်အာမင်နောက်တစ်ခုကျွန်တော်ဖတ်လိုက်မယ်လူသည်ရွေးနှုတ်ခြင်းမခံရမီတွင်ဇာတန်၏အစိတ်အများပြားသည့်သူ့အတွင်းတွင်အခိုင်အမာတည်ထားနေပြီဖြစ်တဲ့ကဲ့သို့ဇာတန်၏ဖောက်ပြန်ပျက်စီးစေခြင်းကိုနှစ်ထောင်ချီခံရပြီးနောက်လူသည်သူ့အတွင်းတွင်ဖျားကိုဆန့်ကျင်သည့်တဘာဝရှိလေသည်တို့ဖြစ်ရာလူသားသည်ရွေးနှုတ်ခံရပြီးသည့်အချိန်တွင်ရင်သည်လူကိုအဖိုးခကြီးစွာပေးဝယ်ထားသည့်ရွေးနှုတ်ခြင်းကိစ္စတစ်ခုထက်မြည်သည့်အရာမျှမပိုဘဲသူအတွင်းရှိအစိတ်တင်သောတဘာဝမှာတုတ်တင်ပယ်ရှင်းခြင်းမခံရသေးပေ။အလွန်ညဉ့်ဉန်းလာသောလူသည်ဘုရားသခင်ကိုအစေခံရန်မထိုက်တန်မီတွင်ပြောင်းလဲခြင်းကိုကြုံရမည်ဖြစ်သည်။တရားစီရင်ပြစ်တင်ဆုံးမခြင်းနှင့်ဆိုင်သည့်ဤအမှုအပြင်လူသည်သူအတွင်းရှိညဉ့်ညူပြီးဖောက်ပြန်ပျက်စီးသည့်အနှစ်သာရကိုအပြည့်အဝတည်လာလိမ့်မည်ဖြစ်ပြီးသူသည်လုံးဝပြောင်းလဲနိုင်လိမ့်မည်ဖြစ်ပြီးတန်ရှင်းလာပေလိမ့်မည်ဤနည်းဖြင့်သာလူသည်ဘုရားသခင်၏ပလင်တော်ရှေ့မော့သို့ပြန်လာရန်ထိုက်တန်နိုင်ပေသည်ယနေ့လှုပ်ဆောင်သည့်အမှုအလုံးသည်လူသားကတန်ရှင်းစေခြင်းခံရနိုင်ကပြောင်းလဲစေခြင်းခံရနိုင်ဖို့အလို့ငါဖြစ်သည်နှုတ်ကပတ်တော်၏တရားစီရင်ခြင်းမှတဆင့်အပြင်စေစေခြင်းမှာလဲလူသားသည်သူ၏ဖောက်ပြန်ပျက်စီးခြင်းကိုဖယ်ရှားတန့်စင်နိုင်သည်အမှု၏ဤဆင့်ကိုကယ်တင်ခြင်း၏အမှုဟုယူဆခြင်းထက်တန်ရှင်းစင်ကြယ်စေခြင်း၏အမှုဟုပြောရမှာပိုစီလျော်ပေသည်အမှန်တွင်ဤဆင့်သည်သိမ့်ပိုက်ခြင်းအဆင့်ဖြစ်သည့်အပြင်ကယ်တင်ခြင်းအမှုတဲကဒုတိယအဆင့်လည်းဖြစ်သည်နှုတ်ကပတ်တော်၏တရားစီရင်ပြစ်တင်ဆုံးမခြင်းတို့မှတဆင့်လူသည်ဖယား၏ရယူခံရပြီးလူသား၏စိတ်နှလုံးအတွင်းရှိမတန့်စင်မှုများအယူဆများကြံရွယ်ချက်များနှင့်တဦးချင်းပြင်းပြသောဆန္ဒများအားလုံးလုံးဝထုတ်ဖော်ပြခံရသည်မှာတရားစီရင်စစ်ဆေးဖို့နှင့်ဖွင့်ဟဖို့နှုတ်ကပတ်တော်ကိုအသုံးပြုခြင်းမှတဆင့်ဖြစ်ပေသည်လူသားအားလုံးသည်သူ့အပြစ်များမှခွင့်လွှတ်ခြင်းနှင့်ရွေးနှုတ်ခြင်းကိုခံရပြီးဖြစ်ကောင်းဖြစ်နိုင်သည့်အတွက်ဘုရားသခင်သည်လူ၏ဒုစရိုက်ကျူးလွန်ခြင်းများကိုမအောင်မြင်ခြင်းနှင့်လူကိုဒုစရိုက်ကျူးလွန်ခြင်းများနှင့်အညီမဆက်ဆံခြင်းဟုသာမှတ်ယူရပေမည်တို့ရရင်ဇာတိဤခန္ဓာဖြင့်အသက်ရှင်သည့်လူသားသည်အပြစ်မှမလွတ်မြောက်သေးသည့်အခါလူသည်ဖောက်ပြန်ပျက်စီးသည့်စိတ်သဘောထားကိုအဆုံးမဲ့ထုတ်ဖော်ပြလျက်အပြစ်ကိုသာဆက်လုံနိုင်သည်
อียากะอภิปิวเจนเนี่ยคว้นละเจนเนี่ยสั่นติอสงศีดอตันเตยาตะคู่ผิดติลูเมียอัตตะศีณีทันติอัตตะดาผิดติลูดาเมือนหน่วยอะมะสุติญะเนเรนอภิวินชะยันดาณีบ้านหน่วยอภิลุจาติอีนี้ဖြင့်อภิเพียยะติลูอั่วอเสมเมเที่ยวดอแลยินติลูโกเป็ดมาแกเตนနိုင်เล่มีมะหุบเปลูดาติพ่อเปลี่ยนเป็ดสีดอสวยตบอดาชีเซผิดติอั่ว ကတင်ခြင်းမူထောက်ဝတ်တာပေးစီသေးသည်လူသားတို့သူ၏ပြင်များကိုသတိပြုမိလာရန်မှာမလွယ်ကူခြင်းသူသည်သူ၏နတ်နတ်ရှိုင်းရှိုင်းအမြင့်တွယ်ထားသောတဘာဝကိုသတိမပြုမိနိုင်တဲ့ကဲ့သို့အီရလက်ကိုရရှိစေရန်နှုတ်ကပတ်တော်၏တရားစီရင်ခြင်းအပေါ်သူမိခိုရမည်ဖြစ်သည်ထို့သို့ဖြင့်သာလူသည်ဤအချိန်မှစ၍နောက်ပိုင်းတွင်တဖြည်းဖြည်းပြောင်းလဲလာနိုင်သည်အာမင်အာမင်အာမင်အနန္တတကုရှင်ဘုရားသခင်ရ
ဒီနေ့အနန္တတကိုးရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကိုဖတ်ရကနေကျွန်တော်အများကြီးရလိုက်တယ်။ကေတင်ခံရခြင်းနဲ့ကောင်းကင်နိုင်ငံတော်ဝင်ရောက်ခြင်းကလုံးဝမယိုးရှင်းဘူးဆိုတာအခုကျွန်တော်မြင်ရတယ်။ဟုတ်ပါတယ်။သခင်ယေရှုကပြန်ကြွလာဖို့ကတိပြုခဲ့တယ်လို့အနန္တတကိုးရှင်ဘုရားသခင်ကပေါ်ထွန်းနေပြီ။အခုကျွန်တော်တို့ရွေးချယ်စရာတခုရှိတယ်။သူ့နှုတ်ကပတ်တော်တွေကိုကျွန်တော်ပို့ပြီးဖတ်ရမယ်။ကျေးဇူးတော်ပဲ။ဒီနေ့နန္ဒတကိုရှင်ဘုရားသခင်နှုတ်ကပတ်တော်တွေကကျမကိုအားတက်စေတယ်။အခုကျမနားလဲပြီ။သခင်ယေရှုကရွေးနှုတ်ခြင်းအမှုကိုပဲပြုပြီးလူတွေရဲ့အပြစ်တွေကိုခွင့်လွှတ်ပေးခဲ့တာ။လူသားကိုအပြစ်ကနေအပြည့်အဝမကယ်တင်ခဲ့ဘူး။ဟုတ်တယ်။သခင်ကိုယုံကြည်သူတွေကနေ့စဉ်အပြစ်ပြုဝင်ချပြီးအပြစ်ထဲမှာပဲအသက်ရှင်ကြသေးတာမဆန်းပါဘူး။ဒါတော့မှသခင်ကြွလာပြီးကျမတို့ကိုကောင်းကင်နိုင်ငံတော်ရဲ့ခြိဆောင်မှုမျှော်လင့်နေတုံးပဲ။ဘယ်လိုလုပ်ဖြစ်နိုင်မှာလဲ။ဟုတ်တာပေါ့။အပြစ်ကိုခွင့်လွှတ်ခြင်းကငါတို့ကတန်ရှင်းတယ်လို့မဆိုလို့မယ်နောက်ဆုံးတော့ငါနားလေသွားတယ်တကယ်တော့ငါတို့ကမကြခဏအပြစ်ပြုတ်နေတော့မယ်ဖယားကိုစန့်ကျင်ပုံကံပြီးအာခံနေတော့မယ်ဒါကဘာသာရေးလောကတစ်ခုလုံးဘယ်လိဖြစ်စီတဲ့အရာပဲဘယ်သူမှမဖြေရှင်းနိုင်သေးဘူးဟုတ်တယ်နှစ်တွေတခြားမှာငါလည်းအပြစ်ကြောင့်စိတ်တော့ကရောက်ခဲ့ရတယ်အသင်းတော်ရဲ့အကြီးအကဲတယောက်အနေနဲ့ယုံကြည်သူတွေကိုနှိမ်ချပြီးစိတ်ရှည်ဖို့မနာလို့မဖြစ်ဖို့ရမဖြစ်ကြဖို့မာနမထောင်လွားဖို့ခဏခဏတုံ့တင်ပေးတယ်။ဒါပေမဲ့ကိုယ်ဘာသာမလုံနိုင်ဘူး။သခင်နှုတ်ကပတ်တော်တွေကိုလက်တွေ့မလုံဆောင်နိုင်ဘူး။နေ့မှအပြစ်ပြုတ်ပြီးညမှဝင်ချတယ်။ဒါကငါစိတ်နှလုံးလေးလံစေတယ်။ဒီနေ့အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကိုကြားလိုက်ရမှငါရှင်းသွားတာ။ဟုတ်တယ်။သခင်ကိုယုံကြည်ခြင်းနဲ့အပြစ်တွေခွင့်လွှတ်ခံရခြင်းကကယ်တင်ခံရခြင်းတသက်ပဲ။ပြေဝကယ်တင်ခြင်းမဟုတ်ဘူး။ငါတို့ရဲ့အပြစ်ရှိတဲ့တဘာဝကိုမဖြေရှင်းဘုရားသခင်ကိုငါတို့မနာခံနိုင်ဘူးအပြစ်ထဲမှာရှင်သန်နေအောင်ပါပဲငါတို့ဟာမရည်ရွယ်ပဲနဲ့ဘုရားကိုပုံကန်တယ်ဝေဖန်ပြီးအာခံတယ်ဖာရီရှဲတွေလူမျိုးတော်ခရစ်တော်ကိုရှုတ်ချအာခံပြီးတော့ကားတိုင်းမှာတန်နဲ့ရိုက်ခဲ့ကြတယ်လေဒီလိုသူတို့ရောင်နေရကောင်းကင်နိုင်ငံတော်ကိုဝင်ဖို့တေချာဖို့အရေးချင်းမမီဘူးတော်တော်မှန်တာပဲငါတို့ဟာနိုင်ငံတော်ကိုဝင်ဖို့အနန္တတကုရှင်ဘုရားသခင်ရဲ့တရားစီရင်တန့်စင်ခြင်းကိုလိုအပ်တဲ့ပုံပဲဟုတ်တယ်သူနှုတ်ကပတ်တော်တွေကိုဖတ်ရတာပြဿနာတွေကိုတကယ်ဖြေရှင်းပေးတယ်။ကောင်းကင်နိုင်ငံတော်ကိုဝင်ခြင်းနဲ့ကယ်တင်ခြင်းအကြောင်းသူပြောတာသိရှင်းတယ်။ဖျားသခင်ကလွယ်ပြီးဘသူကဒီနနဲ့မှုတွေကိုဖွင့်ပြနိုင်မှာလဲ။ဟုတ်တယ်။အနန္တတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကတမန်တော်ဖြစ်ပြီးဖျားရဲ့အတန်ဖြစ်တယ်လို့ကျွန်မထင်တယ်။အကိုရှူကအနန္တတကုရှင်ဖျားသခင်ကိုလက်ခံတာမဆန်းဘူး။ဟုတ်တာပေါ့။အခုကျွန်မတို့မှာအပြည့်အဝကယ်တင်ခြင်းကိုရပြီးနိုင်ငံတော်ကိုဝင်ရောက်ရဖို့မျှော်လင့်ချက်ရှိပြီ။သခင်ကျေးဇူးတော်ပါပဲ။အခုဖျားအတန်ကိုငါတို့ကြားပြီးသခင်ယေရှုပြန်လာခဲ့ပြီဆိုတာသိပြီးတော့သခင်ကိုငါတို့ကြိုးဆိုပြီးဟုတ်တယ်ငါတို့ရဲ့ညီကိုမော်နှမတွေနဲ့တရင်ကောင်းတွေကိုမျှဝေရမယ်မှန်တယ်ဖျားသခင်ရဲ့နောက်ဆုံးသောကာလတရားစင်ခြင်းအမှုနဲ့ပတ်သက်ပြီးစံစာမှာ prophet ပြုချက်တွေအများကြီးရှိတယ်ဥပမာဖျားအိမ်တော်သားတို့ရှေ့ဦးစွာစစ်ကြောစီရင်ရတော့အချိန်ရှိပြီပြီးတော့ငါ့ကိုပယ်၍ငါစကားကိုနာမခံသောသူဟာအပြစ်စီရင်သောသူရှိသေး၏ငါဟောပြောသောစကားပင်နောက်ဆုံးသောနေ့၌ထိုသူဟာအပြစ်စီရင်လိမ့်မည်အာမင်အနန္တတကုရှင်ဘုရားသခင်ဟာတရားစီရင်ခြင်းအမှုပြုဖို့တမန်တော်ကိုဖော်ပြပြီးနောက်ဆုံးသောကာလတရားစီရင်ခြင်းနဲ့ပတ်သက်တဲ့ prophet ပြုချက်များစွာပြည့်စုံလာခဲ့ပြီကျေးဇူးတော်ပါဘုရားသူ့နှုတ်ကပတ်တော်တွေကိုဖတ်အောင်ကောင်းပါတယ်ခေကိုအဆုံးသက်ခြင်းနဲ့ဆိုင်သည့်သူ၏နောက်ဆုံးအမှုတွင်ဘုရား၏စိတ်တော်သားသည်လူအလုံးကိုလူသိရှင်ကြားတရားစီရင်ရန်နှင့်သူ့ကိုစစ်မှန်ရိုးသားစွာချစ်သူတို့ကိုစုံလင်စေရန်
မဖြောင်းမသည့်အရာအလုံးကိုသူထုတ်ဖို့ပြသည့်တရားစီရင်ပြည့်တင်ဆုံးမခြင်းနှင့်သက်ဆိုင်ပေသည်။ဤသို့သောစိတ်တော်ရသည့်သာလျှင်ခေတ်ကိုအဆုံးသက်စေနိုင်သည်။နောက်ဆုံးသောကာလရောက်ခဲ့လေပြီ။သူတို့၏အမျိုးအစားအလိုက်ခွဲခြားခံရပြီး၎င်းတို့၏တဘာဝပေါ်အခြေခံ၍မတူကွဲပြားသောအမျိုးအစားများအဖြစ်ခွဲခြားခံရလိမ့်မည်။ဤသည်မှာဖျားလူ၏အဆုံးသက်ပန်းနိုင်ကိုထုတ်ဖို့ပြသည့်အချိန်ဖြစ်သည်။အာမ
တရားစီရင်ပြည်တင်ဆုံးမခြင်းမှာတဆင့်သာဖန်ဆင်းခြင်းအားလုံး၏အဆုံးသက်သည်ထုတ်ဖော်ပြခံရနိုင်ပေသည်လူသည်တရားစီရင်ပြည်တင်ဆုံးမခြင်းခံရမှသာသူ၏ဇယိုက်မှန်ကိုပြသသည်ကောင်းသူဆိုးသူများကိုတူရစုပြီးလူသားအားလုံးသည်၎င်းတို့၏အမျိုးအစားလိုက်ခွဲခြားခံရလိမ့်မည်ဟုတ်ကဲ့တရားစီရင်ပြည်တင်ဆုံးမခြင်းမှာတဆင့်မကောင်းသူများကိုအပြစ်ပေးပြီးကောင်းသူများဆုလက်ရရှိကာလူတို့သည်ဖျား၏အုပ်ဆိုးခြင်းခံကြရစေရန်ဖန်ဆင်းခြင်းအားလုံး၏အဆုံးသက်ကိုထုတ်ဖော်ပြလိမ့်မည်ဤအမှုအားလုံးကိုဖြောင်းမတ်သောတရားစီရင်ပြည့်တင်ဆုံးမခြင်းမှာတဆင့်ရရှိပေမည်။အာမင်။အာမင်။လူသား၏ဖောက်ပြန်ပျက်စီးခြင်းသည်အမြင့်ဆုံးရောက်ခဲ့ပြီးသူ၏မနာခံခြင်းသည်အလွန်ပြင်းထန်လာသောကြောင့်တရားစီရင်ပြည့်တင်ဆုံးမခြင်းတို့အဓိကပါဝင်သောနောက်ဆုံးသောကာလတွင်ထုတ်ဖော်ပြခံရသည့်ဖျား၏ဖြောင်းမတ်သောစိတ်သဘောထားသည်သာလူကိုအပြည့်အဝပြောင်းလဲပြေဆုံးနိုင်သည်။ဤစိတ်သဘောထားသည်သာမကောင်းမှုကိုဖော်ထုတ်နိုင်ပြီးထို့သောဖြင့်မဖြောင်းမတ်သောသူအားလုံးကိုပြင်းထန်စွာအပြစ်ပေးနိုင်သည်။အာမင်ထို့ကြောင့်ဤသို့သောစိတ်သဘောထားတစ်ခုသည်ခိဤအရေးပါမှုနှင့်ပြည့်ဝပြီးသူစိတ်သဘောထား၏ထုတ်ဖော်ချက်နှင့်ပေါ်ပြချက်သည်ခိတ္တအတီးတီးအမှုအတွက်ပေါ်လွင်ထင်ရှားလေသည်ဖျားသည်သူဤစိတ်သဘောထားကိုအတိတ်ပဲမဲ့ထင်ရမြင်ရထုတ်ဖော်ပြခြင်းမဟုတ်ပေနောက်ဆုံးသောကာလအတွင်းလူဤအဆုံးသက်ကိုထုတ်ဖော်ပြရာတွင်ဖျားသခင်သည်လူသားကိုဖြောင့်မတ်သောတရားစီရင်မှုမခံရစေဘဲရင်းထက်စိတ်ရှိတီးကံခွင့်လွှတ်ခြင်းတို့ကိုသူအားပြသရင်းနှင့်ဖြောင်းမတ်သောတရားစင်မှုမရှိဘဲလူသား၏အပြစ်များကိုခွင့်လွှတ်ပေးရင်လူသားအပေါ်အဆုံးမဲ့ဂယုဏနှင့်ချစ်ချင်းမြတ်တာတို့ကိုဘေးဒနာဆဲဖြစ်ပြီးသူ့အပေါ်ဆက်လက်ချစ်ခင်မှာကဖရာဤစီမံခံခွဲမှုအားလုံးသည်မိသည့်အချိန်တွင်အဆုံးသက်မည်နည်းဤသို့သောစိတ်သဘောထားသည်လူတို့ကိုလူသားမျိုးနွယ်၏တင့်လျော်သောပန်းတိုင်းထဲသို့မိသည့်အချိန်တွင်မှဥဆောင်မည်နည်းဥပမာအားဖြင့်အစဉ်အမြဲချစ်ခင်တတ်သောတရားသူကြီးကျင်နာသောမျက်နှာနှင့်နူးညံ့သောနှလုံးသားရှိသည့်တရားသူကြီးတဦးကိုကြည့်လော့သူသည်လူတို့မိသည့်ပြစ်မှုများကျူးလွန်ပါစေမိသူဖြစ်နေပါစေ၎င်းတို့ကိုချစ်ခင်ပြီးတီးခံလေသည်သို့ဆိုလျင်သူသည်မျှတသောတရားစီရင်ချက်ချနိုင်ပါအောင်မီလောနောက်ဆုံးသောကာလအတွင်းတွင်ဖြောင်းမတ်သောတရားစီရင်မှုသည်သာလူသားကို၎င်းတို့၏အမျိုးအစားအလိုက်ခွဲခြားနိုင်ပြီးလူကိုနေပေသစ်သို့ဆောင်ယူနိုင်ပေသည်ဤနည်းဖြင့်ခေတ်တစ်ခုလုံးသည်ဖျား၏တရားစီရင်ပြစ်တင်ဆုံးမခြင်းတို့နှင့်ဆိုင်သည့်ဖြောင်းမတ်သောစိတ်သဘောထားဖြင့်အဆုံးသတ်ပေသည်အာမင်အာမင်ဂျေဇုတော်ဟုတ်တော်ပဲဆရာဘုရင်ဆိုပဲရမင်းကအရှေ့မှလက်ပြတ်ချင်းကိုလက်ခံသွားပြီဟာလူတော်တော်များများကသူနဲ့ပါသွားတယ်သူကမန်ရွာမှာအခုစီးဝေးလုပ်နေတယ်ကျွန်တော်တို့တခုခုလုံးမှာဖြစ်ပြီသူကအရှေ့မှလက်ပြတ်ချင်းကိုလက်ခံသွားပြီငါထင်ထားသလိုပဲသူမူမမှန်ဘူးဆိုတာငါပြောနိုင်တယ်။သူဘာလုပ်နေလဲတွားကြည့်အောင်။ဘာသူလဲ?ကျမပါ။အကိုရင်ရဲ့တရားနားရအောင်လာတာပါ။ဩ၊အမလီယို။ဟဲ့ Mr. Niu ဘာလို့ကြောက်မလို့လဲ?ဆရာဦးရှင်တို့ဆရာဦးအရှိရမလှည့်ပြတ်ခြင်းအကြောင်းတရားဟောနေတာသူပဲဆရာဦးခင်ဗျားတို့ဘာလာလောက်တာလဲငါတို့အတင်းတော့မှာအေးဝင်ကလေးဖြန့်ဖို့အတွက်ငါစီရခွင့်ပြုချက်တောင်းခဲ့လားမင်းမတောင်းခဲ့ပါဘူးဒါဟာမင်းကငါတို့တို့တွေကိုခိုးဖို့လာတယ်ဆိုတဲ့သဘောပဲအရှေ့ရမှာလျက်ပြက်ခြင်းကို CCB ကရှုတ်ချရုံနဲ့မကဘူးဘာသာရေးလောကကလည်းရှုတ်ချတယ်မင်းတို့ဟောနေတာအမှားတွေပဲ
မှန်နဲ့ဘုရားရဲ့အမှုတော်လည်းမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဗောတရားဟောဖို့ဒီလိုလာတာဟာမင်းကလူတွေကိုလှည့်စားပြီးသိုးတွေကိုခိုးယူနေတာပဲဟုတ်တယ်ဒီသိုးတွေကဘုရားကခိုးယူတယ်လို့ဘယ်လိုလုပ်ယူတယ်လို့ဘယ်လိုလုပ်ပြောနိုင်တာလဲအခုငါတို့အတင်းတော့မှစင်းမြင်းတစ်ခုရှိတယ်တရားရောက်ကအရှိရဲမလျက်ပြက်ချင်းကိုဟောရင်ရဲဦးတိုင်ဦးတိုင်ရမယ်မဲဂျေကိုတိုင်ပါဘာလို့ဒီလိုတရားဟောရလဲကျွန်တော်ဖုန်းသားခေါ်လိုက်ဘူးမမခေါ်နဲ့ရဲကိုတိုင်တာဟာယုံကြည်သူတွေကိုတစ္ဆာဖောက်တာပဲဒါသခင်ယေရှုကိုတစ္ဆာဖောက်တာပဲမှန်တယ်မှန်တယ်ဒါဆိုရင်ယူရဖြစ်သွားမယ်ယုံကြည်သူတယောက်ကဒီလိုလောက်ပါဘူးဒါပေါ့ဆရာဦးအနန္တတကုရှင်ဘုရားသခင်ဟာသခင်ယေရှုပြန်ကြွလာခြင်းလို့ကျွန်တော်တို့သက်သေခံတာပါဒီအတွက်သင်ဥဆရာရဲ့ခွင့်ပြုချက်ကျွန်တော်တို့လိုလို့လားလုံးဝမလိုပါဘူးသခင်ယေရှုနဲ့သူ့တပည့်တော်တွေကယူဒပြည်မှာတရားဟောပြီးအမှုတော်ဆောင်တဲ့အချိန်မှာရစ်ဘရောဟိတ်တွေကျမ်းပြုဆရာတွေရဲ့ခွင့်ပြုချက်မရှိခဲ့ဘူးမှန်တယ်မှန်တယ်အဲ့ဒါမှန်တယ်အနန္တတကုရှင်ဘုရားသခင်ရဲ့အမှုတော်ဆိုးရုပ်တဲ့ CCP အစိုးရနဲ့ဘာသာရေးလောကရှုတ်ချလို့ဒါစစ်မှန်တဲ့လမ်းမဟုတ်ဘူးလို့ပြောတယ်နော်ဒါပေမဲ့ဒီအတွက်ခမည်းမှာကျမ်းစာအခြေပြုချက်ရှိလားဘုရားနှုတ်ကပတ်တော်တွေမှာအထောက်အထားရှိလားရှိပါမရှိဘူးဒီလိုအရှိတူးချက်မျိုးရှိပါမှန်တယ်သခင်ယေရှုကအမှုတော်ဆောင်တဲ့အခါမှာယောမအစိုးရရဲ့ရှုတ်ချတာခံခဲ့ရတယ်ဖိနှိပ်ပြီးတော့အဖမ်းခံခဲ့ရတယ်ဒီတော့ခမည်းပြောတဲ့အတိုင်းသာဆိုရင်သခင်ယေရှုရောခမည်းတို့ရှုတ်ချမလားသခင်ယေရှုကိုအာခံတဲ့နေရာမှာဂျူးဖာရီရှဲတွေနောက်ကိုရောခမည်းတို့လိုက်မလားဘလို့ဒီမေးခွန်းကိုခမည်းသေချာစဉ်းစားတဲ့နေဟုတ်တယ်ကြားကြည့်ပါတကယ်ကိုဖြစ်နိုင်ငါ့ကိုစုံစမ်းလေ့လာတဲ့ဟုတ်တယ်ဟုတ်တယ်သခင်ယေရှုပြောခဲ့ဒီမှာငါတို့တို့ဒီငါစကားသံကိုနားထောင်၍ငါနောက်တို့လိုက်ကြ၏ထိုတို့တို့ကိုငါသည်အာမင်အနန္တတကုရှင်ဘုရားသခင်ဟာပေါ်ထွန်းပြီးအမှုပြုပြီးဖြစ်တယ်လို့တမန်တော်တွေအများကြီးဖော်ပြတယ်ခမည်းတော်လေးလာစုံစမ်းတဲ့နေအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ကြည့်ရင်ပိုနားလည်လာလိမ့်မယ်ဟုတ်တယ်ဗောအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ပါဘာလို့ခမည်းစစ်မှန်တဲ့လမ်းကိုစုံစမ်းလေးလာတာခွင့်မပြုပဲငင်းဆန်နေရတာလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်တမန်တော်ဖော်ပြတဲ့အနန္တတကုရှင်ဘုရားသခင်ကိုရှုတ်ချရင်အပြစ်ပေးခံရမှာခမည်းတော်မကြောက်ကြဘူးလားမှန်တယ်မှန်တယ်ကက်ပေးတဲ့ကြပြီးအန်ကျိတ်ငုံနေရမှာကိုမကြောက်ဘူးလားဟုတ်ပါတော်ပြီလေးလာစုံစမ်းမှာခမည်းတော်လေးလာစုံစမ်းလူရဲကြောက်တာပဲအမြင်ဖွင့်ပြီးကြည့်ကြည့်ပါအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကဘုရားသခင်ဖော်ပြရဲ့တမန်တော်မဟုတ်ဘူးလို့ဘသူပြောရလဲမှန်တယ်သူနှုတ်ကပတ်တော်တွေကဘုရားအသံတော်ပဲကျွန်တော်တို့ကအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကိုဖတ်လို့သူ့အပေါ်မှာယုံကြည်ရဲ့ပြီးတော့ဘုရားအသံကိုကြားတယ်ဟုတ်တယ်ဟုတ်တယ်စစ်မှန်တဲ့လမ်းကိုလေးလာလို့မရအောင်ဒါစီဖို့ခမားတို့ဘယ်ရားလောက်ခွင့်ပေးရလဲဟုတ်တယ်ဟုတ်တယ်တခင်ယေရှုကိုအာခံတဲ့နေရာမှာဖာရီရှဲတွေရဲ့လမ်းကိုရှောက်ဖို့ရည်ရွယ်ရလားဟုတ်လို့လားဟုတ်တယ်အဲ့ဒီလမ်းကိုရှောက်ဖို့မဖြစ်ဘူးဘယ်သူဖာရီရှဲခေါ်နေရလဲအကိုငါမင်းကိုမဟုတ်ဘူးဘာလို့နေရလဲလောက်ကဘိုးတွေကိုခွေးရလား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 ကောင်းပါဘူး။တို့ရခွေးရလား။တို့ကပါရှေ့ကိုကောင်းပါတော့။ကောင်းပါ။ရောက်ပါမယ်။တို့ရခွေးရလား။ရောက်တော့တော့ဟုတ်။ကောင်းပါ။ငါကိုဆက်ပါအောင်။ကောင်းပါ။လောက်ကြပါနဲ့။ဒီပြေတော့ကြပါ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 ။ဒီလိုလေဟောလို့ချိန်ဆပြီးရိုက်ခံရတယ်ဟုတ်တယ်ငါတို့ကစမ်းစာတိုင်းရှော့လို့ရေးစလိုက်ရေးစလိုက်ဒါအများကြီးတော့နဲ့ဆက်တယ်ဒီအားလုံးကငါအတိုးတွေပဲဒါကငါအသင်းတော်ငါပြောတာကိုနားထောင်ရမယ်အရှေ့ရမလျက်ပြက်ခြင်းကိုလက်မခံရဘူးဒီနေ့မင်းတို့ဘယ်ဘက်ကနေမလဲရွေးရမယ်အရှေ့ရမလျက်ပြက်ခြင်းကိုလုံးဝငင်းဆန်ပြီးအဲ့ဒါဟောတဲ့လူတွေကိုချိန်စေရမယ်မဟုတ်ရင်တော့မင်းတို့အားလုံးထုတ်ပြမယ်ဘယ်ဘက်ပါမလဲရွေးပါအားလုံးကြားကြလားဘယ်ဘက်ပါမလဲရွေးရွေးချပြီးနောက်ထပ်ရအောင်ဆရာဦးလူတန်းကအပြက်သဘောဆောင်ပြီးအားနေကြတယ်ယုံကြည်ခြင်းတွေအေးဆက်လာပြီးရှေ့ဆက်ရမယ်လည်းမမြင်တော့ဟုတ်တယ်ဟုတ်တယ်ခမည်းကတန်ရှင်းသောဝိညာဉ်တော်ရဲ့အလုတ်ကိုမရှာဖွေဘူးအရှိအဟျက်မှလျက်ပြက်ခြင်းကိုလည်းရှုတ်ချတယ်ကျွန်တော်တို့ကိုမူးဝေပြီးခေါင်းရှော့အောင်လှုပ်တယ်ဘသူမှန်တယ်ဘသူမှားတယ်ကျွန်တော်တို့မသိဘူးဟုတ်တယ်ဟုတ်တယ်
ကျွန်တော်တို့တရားဟောဖို့အရှိအရမလေးအပြည့်ချင်းတရားရောက်ကိုတွေးဖို့တော့ခက်ခဲနေတာအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ပြီးဒါတမာတရားပဲဆိုတာကျွန်တော်တို့မြင်ရတယ်အာမင်ခုမှပဲဘုရားအတန်ကိုကျွန်တော်တို့ကြားပြီးနောက်ဆုံးမှာသခင်ကိုကြိုဆိုကြရတယ်အာမင်ကျွန်တော်တို့ကပီတိဖြစ်ပြီးလူတိုင်းကိုပြောပြချင်တာဟုတ်တယ်ဒါမဲ့ခမရကျွန်တော်တို့ကိုလာပြီးတားမြစ်နေတယ်ရှုတ်ချတယ်ကျွန်တော်တို့ကလမ်းမကိုရှောက်တယ်လို့ပြောတယ်ကျွန်တော်နားကိုမလဲဘူးခမရကျွန်တော်တို့အသက်တာတော့တကယ်ရောဂရုစိုက်လို့လားဟုတ်တယ်ကျမတို့အသက်တာတော့တကယ်စဉ်းစားပေးရတော့နင်းအောင်ခမရလုံးပြီခမရကျွန်တော်တို့အသက်တာကိုတကယ်စဉ်းစားပေးရလားခမရကျွန်တော်တို့သခင်ကိုကြိုဆိုပြီးသခင်ဘက်မလှည့်နိုင်အောင်တားဆီးနေတာတားနေတာပြီးကြပြီကျွန်တော်တို့ကပ်ဖေးတဲ့ကိုဆွဲခေါ်ဖို့နေတိုင်းခမရအရှိအရမလျက်ပြက်ချင်းကိုရှုတ်ချပြီးကျွန်တော်တို့လှည့်စားတယ်ကျွန်တော်တို့ကန်ဆိုးတာကိုခမရပြောတယ်မင်းဟုတ်တယ်ကျွန်တော်ရက်ဆက်လိုက်တယ်ဆိုရက်ဆက်တဲ့လူပဲဗျာအခုခမရရဲ့တကယ်မျက်နှာကိုနောက်ဆုံးမှကျွန်တော်မြင်ရပြီခမရသူတော်ရောင်ဖာရီရဲတယောက်အန်နီခရစ်တယောက်ပဲဘာဟုတ်တယ်ကိုတေးဆရာကိုဘယ်လိုမြင်အောင်လဲတော်တော်ရဲတယ်မလားခမရပြောဆိုချုပ်ချယ်တာကျွန်တော်မခံတော့ခမရတို့အသင်းတော်ကနေကျွန်တော်တို့ထွက်မယ်ဟုတ်ကဲ့ကျွန်တော်တို့ကိုလန်းကိုသွားနိုင်ရမင်းရဲ့ငါမင်းကိုအသင်းတော်ကိုစီမံခွင့်ပေးခဲ့တယ်ပြီးတော့မင်းကငါ့ကိုတစ္ဆာဖောက်တယ်ပြီးရောလေကောင်းပြီငါမင်းကိုအခုပဲထုတ်တယ်အသင်းတော်မှာမင်းတရားဟောတာကိုငါတွေ့ရင်မင်းလွယ်လွယ်နဲ့လွတ်မယ်မထင်နဲ့ဘာတို့ခရရဆေးရမလဲ။နောက်လာရတယ်။တော်တော်ရက်ဆက်တယ်လေ။ရက်ဆက်လိုက်တာ။တော်တော်ရက်ဆက်တာပဲ။ကျွန်တော်ကြိုက်တဲ့နေရာမှာတရားဟောခွင့်ရှိတယ်။ကျွန်တော်တို့သခင်ကိုကြိုဆိုတာကိုခင်ဗျားတားပိုင်ခွင့်မရှိဘူး။ဟုတ်တယ်။ဟုတ်တယ်။အာမင်။မင်းရမင်းရ။မင်းနောက်လာရလိမ့်မယ်။ရမင်းရ။ပြန်လာစမ်း။ဒီကောင်မောင်တို့။ပါကြမယ်။ပါစို့။ပါစို့။ပါမယ်။ဒီကောင်မောင်တို့။ပါကြမယ်။ဘယ်လိုထောက်မခံရဘူး။မင်းတို့နောက်လာရလိမ့်မယ်။ကိုလူကအရန်ကိုမြန်မြန်လက်ခံမယ်လို့မထင်ရဘူးဟုတ်တယ်ကျွန်တော်တို့အသင်းတော်ကဘယ်နှစ်ယောက်လက်ခံပြီးပြီလဲဟုတ်တယ်သုံးပုံတစ်ပုံလောက်ပေါ့လူ9000 6000လောက်ဟာကောင်းတယ်ဗျာတခြားလူ1000လောက်ကိုတရားဟောနိုင်ရင်သခင်ကတော်တော်ကျေနပ်မှာပဲကျေးဇူးတော်ပဲနောက်ဆုံးတော့ကာလာအမှုတော်ကိုလေးလာတဲ့နေရာမှာအကိုဦးဆောင်လို့ကံကောင်းတာမဟုတ်ရင်ကျွန်တော်တို့ကောင်းကင်နိုင်ငံတော်ရဲ့တကားဝအပြင်ဘက်မှာကြံ့နေမှာတေးကြတာပေါ့သင်းဥဆရာဦးကကျွန်တော်တို့သခင်ကိုကြိုဆိုခွင့်နဲ့လွှဲအောင်လုပ်တာမှန်တယ်ကျွန်တော်တို့ယုံကြည်တာအလကားဖြစ်သွားမှာကျွန်တော်တို့ဖရာအတန်တော်ကိုကြားနိုင်တာဖရာရဲ့ချစ်ချင်းကြောင့်ပါဟုတ်တယ်ကျွန်တော်တို့ဖရာအမှုတော်ကိုတသက်ခံပြီးတရားဟောဖို့လိုတယ်ဟုတ်တယ်အာမင်တွဲဖက်အမှုဆောင်ချောင်းနဲ့ကျန်းကိုအသင်းတော်ကိုဦးဆောင်ဖို့ရွေးတယ်ကြားတယ်ကျွန်တော်တို့ခေါင်းဆောင်အနေနဲ့ဘယ်သူဖြစ်မလဲစဉ်းစားနေတာဘယ်သူလို့ထင်လဲအကိုရန်ပဲပေါ့ဒုက္ခခံပြီးစဉ်းစားမနေပါနဲ့ဘယ်တာဝင်မဲ့ကျွန်တော်တို့လှုပ်လှုပ်နာခံရမယ်ဟုတ်တယ်လာသွားကြစို့ဟုတ်ကဲ့ဒေတာတွင်အသင်းတော်အများစုကိုကျွန်တော်တို့ဧဝံဂေလိဖြန့်ခဲ့ပါတယ်ဟုတ်ကဲ့တမန်တော်ကိုချစ်တဲ့သူအများစုကလက်ခံကြတယ်ကျေးဇူးတော်ပါပဲတမန်တော်ကိုမချစ်ဘဲကိုယ်ပိုက်ပြေးဖို့သာရှာဖွေတဲ့သူတွေကကျွန်တော်တို့ရဲ့ဧဝံဂေလိပြည့်မှတ်မဟုတ်ဘူးဒါကြောင့်တို့ကကပ်ပေးထဲမှာအန်ကျိတ်ငိုကြွေးနေကြရမယ်မှန်ပါနေဒါပေမဲ့အခုချိန်မှာဘာသာရေးလောကလူအများစုကဘုရားအတန်တော်ကိုမကြားကြသေးဘူးမှန်နေမှန်နေတို့ကအန်နီခရစ်တွေရဲ့လွှမ်းမိုးမှုအောက်မှာနေထိုင်နေတော့မဲတခင်မိုးတိမ်စီပြီးကြွလာတာကိုမျှော်လင့်နေကြတယ်မှန်နေဖျားပေးတဲ့တာဝန်ကိုကျွန်တော်တို့လက်ခံတင်တယ်။အားလုံးစီကိုအနန္တတကုရှင်ဘုရားသခင်ရဲ့နိုင်ငံတော်ဧဝံဂေလိတရားကိုဖြန့်ဝေတင်တယ်။ဟုတ်တယ်။ဒီလိုနည်းနဲ့ဘုရားအတန်ကိုလူတွေပူကြားနိုင်တယ်။ဘုရားပလင်တော်ရှေ့ကိုချီဆောင်ခံရနိုင်တယ်။ဘုရားရဲ့တရားစီရင်တန့်စင်ခြင်းကိုလက်ခံပြီးသူ့နိုင်ငံတော်ကိုဝင်နိုင်တယ်။ဒါကဘုရားရဲ့ဆန္ဒကိုဖြည့်ဆည်းခြင်းပဲ။အာမင်။ကျေးဇူးတော်ဘုရား။ဧဝံဂေလိဖြန့်ဝေတာအရေးကြီးကိစ္စ။သူ့အလိုတော်ကျွန်တော်တို့ဂရုစိုက်ရမယ်။ဘုရားနှုတ်ကပတ်တော်တစ်ပိုက်ဖတ်အောင်။ဟုတ်ကဲ့။စာမျက်နှာ1059သင်ထမ်းထားရသည့်ဝင်တော့ဝင်ပေါ်များသင်ဤစေခိုင်းချက်တာဝန်နှင့်တာဝန်ဝတ္တရားများကိုသိရှိသလောတမိုင်းတွင်သည့်သင်ဤတာဝန်သိစိတ်မှာအဘယ်နည်းနောင်လာမည့်ခေတ်တွင်သခင်အဖြစ်သင်မိတို့ပြည့်ပြည့်ဝဝအစေခံမည်နည်းသခင်ဘဝနှင့်သက်ဆိုင်၍အာကောင်းသောအသိစိတ်တစ်ခုသင်၌ရှိသလောအရာခတ်သိန်းတို့၏သခင်ကိုသင်မိတို့ရှင်းပြမည်နည်းယင်းသည့်တက်ရှိအာလုံးနှင့်ကမ္ဘာလောကထဲရှိရုပ်ဝတ္ထုအာလုံး၏သခင်အမှန်တကယ်ဟုတ်သလော
Amu ini naud sen do damu adua tenai midi asis yang mian si dani. Tengo do teh amche lumi mian ga samyo ni jadani. Teng ini alau tawen di cile do ayar kulo. Lagau nudi lan abe mian si dani hu amau neru ni dani senye mui di jadi. Tanabo amche di nyasi ganja bi balu ya memadi pini jadi. Oga pian kedo jodi ada senbi. Lugu ne bau mian zua pini tadi. Amau ru I ena mian gu piu kuinbo. Alengu lagau nu dan dali zua. Lagau no I ayah dua neonya bah mimya tanda ni tigo midu ti nanti ni. Alenya lelai ti neru me, alon senye duka kani ada iluro di, lomiao yang miao lenca masih be, amau ajenda itu re ajenda kani yai. Lagau no mangowe ne milo. Lawa na beje makan gaya do, inu ne do wenye yai, kan jamala di piye ma soya labi. Jasa do na ampe miane, esa do tamai no pien. Itu cina kan dah yadi mah jaga lebi. Lagau noi mizan je atau mizu jabu dani. Lagau noi saya macam mizu aje niko mizu mian jui bu dani. Pihak kan isi nalaundi mizu wanita juga bi soyan buban diko ten jui mizu dlo. Tule pihak panjang ke do apa macam luda mianu di. Toto do nyesan mu kan zani yadi ko tu mizu mian nai mini. Tergerak mu luda mian di asyik kan dah yadi tagau mian piati. Luda di ini di senjang kedol le. Acheng jamnya zua soyo tu dah uyi asyik kan dah ya digo midu tiga le mini. Tendi tagau mian le mat upya digo ten milio bilo. Tendi I atas senjang itu mianu kedembo ten I payah kengo cichen jau coba yang lola liya masih dalo. Luda mianu go tu I tu dah tapoi cichen di payah kengo pian le pisa ya ten I angin hudam mianu sakapu ten malola bulo. Sayen cawlay baga. Then I tuja do atta da gu atta shenyan. Phaya I atong piu khaya jengu ten midu atribe kao mi ni. Then di phaya diya kain shayn do phaya dkhengu asekhan di luda u yi atribe shi do atta da gu atta shenbo ten neitan ni yongji sa cha mu shi bi lo. Amen. Jesus, Ewan Geli Pian lah. Phaya ya sana. Phaya, Ewan Geli Pian si jena. Ewan Geli Pian bi phaya u tati khan jenya tu ye alena song sana pshete adwa tu ulu ra u jenaro kong piu ame. Takhen u yongji du a long Ewan Geli Mian wei dene. Nana tergosip pihak terkini nak kena ibu dua bo. Amin. Dah cima le dah wame. Amin. Belau berkah kasih si. Nana tergosip pihak terkini. Cenau tadi kah ame. Amin. Pada I loga cenau ru sokai. Seni do negai le de ayi nama. Alam cenau sunda ame. Amin. Alam sunda. Terkini gua jodoh mula kebau. Raja nana tergosip pihak terkini mulu ya teringgang gua. Cenau ru tadi kah ame. Amin. Nasunda kalau kredit gua tadi kah nama. Pihak terkini tau kah ame. Amin. Nana ada khusyin, pihak tu kena jang dia hobi tadi kena aga. Pihak tu ada tong kamu agong zon ni lah me. Cuma me ini nama siwe ni hari sih deh. Nampak cuma tu rosi tua bi dia hobi. Cuma ini dengar deh, rasa lau si tua bi dia hobi ya. Siapa cerita lo? Cuma leh ni aku dah khusyin kulau di deh. Agu cerita nangen no even geli dia hobi tadi kau ni cerita me. Hodeh. Cao lah dua mah, kami ada dia hobi jang lumiai pihak berle jare. Pihak kau jiu le jam awe. Hodeh. Cerita lo. Nana ada khusyin pihak tu kena nak buat do luri sada kau pihak me. Dah ada kan sahabat mah sahaja ya, tapi bebe. Amin. Hode, hode. Jitu lo, jitu lo. Agu cai mah, cina ruah, emang geli pihon ni rumah be. Atau nak kuat, dia awam di sahaya tahu. Dah jang kau zon ni, mu zon ni, tuan mebi boleh melu nain tahu. Cina ruah, yang ini season ni ada luah. Hode. Agu ya. Hode. Agu jen. Hode. Biro agu han. Agu ru alam ah, atau nak mu zon ni be. Dia hore melu nai kai. Emang geli sah bi pihon bi wah. Jitu lo be. Lu cima. Jitu lo. Ama panen, ama jen. Okay. Amaru a cenderu atenau kau zon ni bo. Pihak yui tha duri tu no kebab duri saatau po usang ya ma. Ama alu pi lama. Di sisi sini ubu lu tenja le. Cimiao de duri pihak ujitu tene. Okay, jitu lo bawa. Kau jitu lo bawa. Ada ke pihak cimiao cimiao. Tapi kau ni kan dah. Yang kan kau ni pihak. Di ko mau nama ni pihak no kebab duri yang cemaru kunyi pihak me. Cemaru. Ewen geli pihak ni aku logam lo. Terus sembi bawa. Ma jen lah bi. Minglah ma jen. Ma Jian, okay. Pihak yang nasional kalah muro lila ni ya luda rasin lawsi. Jesus Robert. Tapi tengok siapa turu nasional ni biro. Pihak yang nasional kalah muro turu tania wini. Jono lo balu tene. Okay. Ma, kau sampai. Jadi nak balu pesisir tene tene. Okay. Turu ni pihak nak beru pomi thaya piu ya ma. Luri kata ma dia awal lebi pihak muro uti mian musin. Tengok siapa cikari nasional leza ramah kaya lo. Aku cai ma pihak kedai je mu piu ni. Ku masih. Ku masih. Okay. Ma Pan, okay. Luti dua mian silu. Siwei di bolok binaimula. Ni gua mau nama Ria putih jenira. Okay, cuma mana pun yang doa lain me. Maafan.
ကျွန်တော်လည်းအေးဝန်ကလေးကိုလက်ခံခဲ့တဲ့လူတွေအများကြီးရှိတယ်။ဒါပေမဲ့နှုတ်ကပတ်တော်ဒီလူသားဒီနိုင်ပေါ်လာရေးစာအုပ်တွေမလောက်ဘူး။စီစဉ်ပေးပါဦး။ဟုတ်ကဲ့ကျွန်မချက်ချင်းလုပ်လိုက်မယ်။ကောင်းတယ်။အကိုလေးကိုဟုတ်တယ်လူသားဒီခံယူခြင်းအကြောင်းတမန်တရားနဲ့နော်။ဟုတ်ကျွန်တော်တခုမေးခြင်းလို့ဟုတ်ကဲ့ကျွန်မလည်းမေးခြင်းနဲ့ဟုတ်အိမ်နဲ့အလုပ်တွေကိုပြစ်ပြီးအကိုလုံနေရမြင်တော့ကျွန်တော်လည်းဖျားအတွက်အသုံးခံခြင်းနဲ့ကျေးဇူးတော်ပဲဒါပေမဲ့အိမ်မလုံစီရရင်များနေဒါနဲ့ပတ်သက်ပြီးကျွန်တော်မိသက်ဟာရပြုတ်ပေးပါလားရပါလေဟုတ်ပါတယ်ကိုတော်ဝင်ကိုဖြည့်ဆည်းခြင်းနဲ့ဆိုတာဖျားစီရကောင်းကြီးတခုပါအခုအိမ်ရဝင်တော့ဝင်ဖို့ရဖျားဘက်ကိုလှည့်ဖို့လူတွေကငါကူညီခဲ့တယ်ဒါပေမဲ့ငါခေါင်းဆောင်ဖြစ်မလာသေးဘူးအဲ့ဒီအစားငါအောက်ကလူတွေကဖြစ်သွားတယ်ညီကောင်မောင်နှမတွေကပြဿနာတွေနဲ့ခေါင်းဆောင်နေစီသွားပြီးသူတို့ပြောတာနားထောင်ကြတယ်ငါ့ကိုတော့လစ်လို့ရှူထားတယ်ငါတော်တော်စိတ်အနှောင့်အယှက်ဖြစ်နေတာကျမတို့ကအတင်းတော်တဲ့တစ်ခုကိုတီထောင်ငါစဆိုတော့အဖွဲ့ဝင်တွေကခေါင်းဆောင်နေစီသူတို့ပြဿနာတွေအတွက်အကြံဉာဏ်တောင်းတာသဘာဝပါပဲဘာလို့အပြည့်သဘောဆောင်နေရတာလဲဘာလို့ဒီအတွက်နဲ့စိတ်ပီစီခံနေမှာလဲရှင်သဘောထားကြည့်တင်နေရှင်အနေနဲ့ခွင်းလို့တက်တင်နေလေငါနားလဲပါတယ်ဒါပေမဲ့ငါစိတ်ညစ်နေတော့မယ်အခုလူတိုင်းကနန္ဒတကူရှင်ဘုရားသခင်ကိုလက်ခံပြီးကြပြီကျမတို့စမတ်ရောက်နေပြီဘသူကပြေဝကေတင်ခံရပြီးကောင်းငင်နိုင်ငံတော်ကိုဝင်မယ်ဘသူကဖေရှားခံရမယ်ဆိုတာတွေကတမန်တရားကိုကျမတို့လိုက်စားတဲ့ပုံပေါ်မူတည်တယ်အခုအရေးကြီးဆုံးကနာခံခြင်းကိုသိယူဖို့ပဲဖះရှိမှကျမတို့အားလုံးကညီမျှတယ်တမန်တရားကိုလိုက်စားနေတယ်လို့သူမြင်တဲ့ဘသူကိုမဆိုဖះကစုံလင်စေတယ်တမန်တရားကိုမလိုက်စားတဲ့ဂုံစင်တန်းရှိသူတွေကအဆုံးမှဖေရှားခံရမှာမမရယ်တမားတရားကိုလိုက်စားတာဗဒါနာအကြဆုံးပဲတင်းတို့ရှာဖွေရာတွင်တဦးချင်းစီ၌များစွာသောအယူအဆများညှောင်လင်းချက်များနှင့်အနာခံများရှိကြသည်လက်ရှိအမှုမှာယာဒူးအဆင့်အတန်းပေါ်တင်းတို့ဤတက်မှတ်မှုနှင့်သင်တို့ဤလွန်ကဲသောအလိုဆန္ဒများကိုကင်တွယ်ဖြေရှင်းရန်အတွက်ဖြစ်သည်မျှော်လင့်ချက်များအစဉ်အတန်းနှင့်အယူအဆများအားလုံးသည်စာတန်ဆန်သောစိတ်သဘောထား၏ဂန္ဓဝင်ကိုစားပြုချက်များဖြစ်သည်လူတို့ဤစိတ်နှလုံးများထဲတွင်ဤအရာများတည်ရှိနေရခြင်းမှာစာတန်ဤအစိတ်အတောက်သည်လူတို့၏အတွေးအခေါ်များအားအမြဲပျက်စီးယိုယွင်းနေစေခြင်းကြောင့်ဖြစ်ပြီးစာတန်၏စုံစမ်းနှောက်ယှက်မှုများကိုလူတို့ခံနိုင်စွမ်းမရှိ၍ဖြစ်သည်၎င်းတို့သည်အပြစ်၌အသက်ရှင်နေကြောင်းမသိတော်လဲ၎င်းတို့သည်ငါတို့သည်ဖျားသခင်ကိုယုံကြည်သောကြောင့်သူသည်ငါတို့အပေါ်ကောင်းကြီးမင်္ဂလာများကိုပေးပြီးငါတို့အတွက်အရာခတ်သိမ်းကိုတင့်တော်သလိုစီစဉ်ပေးရမည်ငါတို့သည်ဖျားသခင်ကိုယုံကြည်သောကြောင့်ငါတို့သည်အခြားသူများထက်တာလွန်ကငါတို့၌အခြားသူများထက်တာလွန်သောအစဉ်အတန်းနှင့်အနာဂတ်တစ်ခုရှိရမည်ငါတို့သည်ဖျားကိုယုံကြည်သောကြောင့်သူသည်ငါတို့အားကောင်းကြီးမင်္ဂလာများပေးကိုပေးရမည်သို့မဟုတ်လင်ဖျားကိုယုံကြည်ခြင်းမဟုတ်ဟုယုံကြည်ကြသည်လူတို့သည်၎င်းတို့အသက်ရှင်ရန်အတွက်အမိပြုခဲ့သောအတွေးအခေါ်များသည်၎င်းတို့တစ္ဆာဖောက်သောသူများတရေဘောကြောင်သောသူများနှင့်ဆက်ဆုပ်ဖွယ်ကောင်းသောသူများဖြစ်လာသည်အထိ၎င်းတို့ဤစိတ်နှလုံးများကိုနှစ်ပေါင်းများစွာပျက်စီးယိုယွင်းစေခဲ့သည်၎င်းတို့၌စိတ်တက်ခွန်အားနှင့်စိတ်ဆုံးဖြတ်ချက်ကင်းမဲ့ကြသည်သာမက၎င်းတို့သည်လောဘကြီးပြီးမောက်မာကတဆွတ်ထိုးလှုပ်လာကြသည်၎င်းတို့၌အတ္တကိုကျော်လွန်သောစိတ်ဆုံးဖြတ်ချက်လုံးဝကင်းမဲ့နေပြီးထိုများမက၎င်းတို့၌ဤမောင်မိုက်လွှမ်းမိုးမှုများ၏ချုပ်ချယ်မှုများကိုဖယ်ရှားရန်တတ္တိအနည်းငယ်ပင်မရှိကြကြလူတို့ဤအတွေးခေါ်များနှင့်အတ္တတာများသည်ပုတ်တိုးလွန်းသည်မှာဖျားအပေါ်ယုံကြည်ခြင်းနှင့်တတ်ဆိုင်သော၎င်းတို့ဤရှုထောင့်အမြင်များမှာတီးမခံနိုင်အောင်ယုတ်ဆိုးလွန်းပြီးဖျားသခင်အပေါ်ယုံကြည်ခြင်းအကြောင်း၎င်းတို့ဤရှုထောင့်အမြင်များကိုလူတို့ပြောကြသည့်အခါ၎င်းမှာတကယ်ပင်နားမခံနိုင်စရာဖြစ်သည်လူအားလုံးသည်တရေဘောကြောင့်ပြီးအစွမ်းအစမရှိပြီးဆက်ဆုပ်ယုံရှာပွဲကောင်းပြီးမခိုင်ခန့်ကြပြီး၎
၎င်းတို့သည်အမောင်စွမ်းအားများကိုယွန်ရှာခြင်းအလင်းနှင့်တမာတရားကိုချစ်ခြင်းမရှိကြထို့သူဖြစ်ရမည်အစား၎င်းတို့ကိုထုတ်ပြစ်ရန်အတွက်အစွမ်းကုန်လှုပ်ဆောင်ကြသည်တင်တို့၏လက်ရှိအတွေးခေါ်များနှင့်ရှုထောင့်အမြင်များမှာငါသည်ဖျားကိုယုံကြည်သည့်အတွက်ငါအားကောင်းကြီးမင်္ဂလာများကိုသာတွန်းလောင်းပေးတင်ပြီးငါ၏အစဉ်အတန်းသည်မိသည့်အခါမျှမကြဆင်းပေ၎င်းသည်မယုံကြည်သူများထက်ပိုမြင့်မားသည်မှာတေးကြစေသင့်သည်ဟုဖြစ်နေသည်မဟုတ်လောသင်တို့သည်ထိုကဲ့သို့ရှုထောင့်အမြင်မျိုးကိုတစ်နှစ်သို့မဟုတ်နှစ်နှစ်သာမဟုတ်ဘဲနှစ်ပေါင်းများစွာသင်တို့အထဲ၌တူထားကြလေပြီသင်တို့၏အလဲအလဲသဘောတွေးခေါ်ပုံသည်အလွန်အကျွံတိုးတက်လျက်ရှိသည်သင်တို့သည်ယနေ့ဤအဆင့်သို့ရောက်ခဲ့ကြတော့လေတနေ့တင်ဤအစဉ်အတန်းဆုံးရှုံးသွားကတင်ဤနာမည်ပျက်စီးသွားမိကိုကြီးမားစွာပူပင်၍တင်တို့သည်အစဉ်အတန်းကိုလက်မလွတ်သေးဘဲ၎င်းကိုနေ့စဉ်စုံစမ်းမေးမြန်းရန်နှင့်လေ့လာရန်အမြဲတစေရုန်းကန်သည်လူတို့သည်၎င်းတို့ဤတတ်တောင့်တတ်တာရှိလိုသောဆန္ဒကိုမိသည့်အခါမျှဘေးဖယ်ထားခဲ့ခြင်းမရှိကြပေငါအစဉ်အတန်းကိုအရေးကြီးတယ်လို့မြင်နေတော့မယ်ငါမှာစစ်မှန်တဲ့နာခံခြင်းမရှိဘူးငါ့ကိုတရားစီရင်ပြီးထုတ်ဖော်ပြဖို့ဘုရားနောက်ကပတ်တော်မရှိဘဲနဲ့ဒါကငါလုံးဝသတိပြုမိမှာမဟုတ်ဘူးငါရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်တော်ဒါတကယ်ကိုဘုရားရဲ့တရားစီရင်တန့်စင်ခြင်းကိုလိုအပ်တယ်ဖျားသခင်နောက်ဆုံးသောကာလရှိဖျားသခင်ဤအမှုအားလုံးကိုဤတာမညလူသားအဖင်လှုပ်ဆောင်လျက်ရှိသည်သူသည်အရာခတ်သိန်းကိုတင်းအပေါ်အံ့နှင်းပြီးတင်းနှင်းပတ်သက်သောအရာခတ်သိန်းကိုသူကဆုံးဖြတ်မည်ထိုကဲ့သို့သောလူသားသည်ထုတ်ဖော်ရန်မထိုက်တန်လောက်အောင်အလွန်ရိုးစင်းသည့်လူသားဖြစ်သည်ဟုတင်းတို့သူကိုယုံကြည်သည့်အတိုင်းဖြစ်နိုင်သလားသူဤတမာတရားကတင်းတို့ကိုအကျွမ်းမဲ့လက်ခံယုံကြည်စေဖို့အတွက်မလုံလောက်သလားသူလှုပ်ဆောင်ခြင်းများကိုမျက်မြင်တွေ့ရခြင်းကယုံကြည်ဖို့မလုံလောက်သလား။တင်တို့ကိုသူဆောင်ခြင်းသွားသည့်လမ်းကြောင်းကိုတင်တို့လိုက်လျှောက်ရန်မထိုက်တန်သလား။အဆုံးစွန်အနေဖြင့်တင်တို့အားသူ့ကိုဆက်ဆုပ်ယူမုန်းပြီးသူ့ကိုဖယ်ထုတ်ကာရှောင်ဖယ်စေသည်မှာမိသည့်အရာနည်း။တမာတရားကိုဖော်ပြသည်မှာဤသူပင်ဖြစ်သည်။တမာတရားကိုထောက်ပံ့ပေးသည်မှာဤသူပင်ဖြစ်သည်။အာမင်။ထို့ပြင်တင်တို့လိုက်လျှောက်ရန်လမ်းကြောင်းတစ်ခုပေးသည်မှာဤသူပင်ဖြစ်သည်။အာမင်။တင်တို့သည်ဤတမာတရားများထဲ၌ဘုရားသခင်အမှုဤတဲလွန်စာများကိုရှာမတွေ့နိုင်သေးသည်မှာဖြစ်နိုင်သလောယေရှုဤအမှုမပါရှိလင်လူသားမျိုးနွယ်သည်လောကကတိုင်မှဆင်းလာနိုင်ခဲ့မည်မဟုတ်မိတို့ဆိုသည်မျက်မှောက်ကာလဤလူစားတိခံယူမှုမရှိလင်လဲလောကကတိုင်မှဆင်းလာသူတို့ကဘုရားဤသဘောကျနှစ်သက်မှုကိုမိသည့်အခါမျှမရနိုင်ဘဲခေတ်သစ်ထဲသို့လည်းဝင်ရောက်နိုင်မည်မဟုတ်ပေအာမင်ဤတမာညလူသားဤကြွဆင်းလာခြင်းမရှိလင်တင်တို့တွင်ဖျားဤမျက်နာတော်အစစ်အမှန်ကိုမြင်တွေ့ရန်မိသည့်အခါမျှအခွင့်မရှိပဲမြင်တွေ့ဖို့လည်းအရေးအချင်းမမီပေအကြောင်းမှာတင်တို့သည်လွန်ခဲ့ချိန်ကပင်ဖြည့်ဆည်းခံခဲ့သင့်သည့်အရာများဖြစ်သည်ဖျားသခင်ဤဒုတိယအကြိမ်လူစားတိခံယူမှုဤကြွလာခြင်းကြောင့်သာဖျားသခင်သည်တင်တို့ကိုခွင့်လွှတ်ခဲ့ပြီဖြစ်ကသနာကယူနာကိုပြသခဲ့ပြီဖြစ်သည်ကျေးဇူးတော်ပဲကျေးဇူးတော်ပဲမိတို့ပင်ဖြစ်စေအစုံ၌တင်တို့အားငါခြံထားပေးရမည်စကားမှာဤအရာသာလင်ဖြစ်သည်လူစားတိခံဖျားဖြစ်သည့်ဤတာမညလူသားမှာတင်တို့အတွက်မရှိမဖြစ်အရေးပါသူဖြစ်သည်အာမင်ဤဒီမှာလူသားများကြား၌ဖျားသခင်ပြုခဲ့ပြီးဖြစ်သည့်ကြီးမားသောအမှုပင်ဖြစ်ပေ၏အာမင်အာမင်သူဖတ်ပြသွားတဲ့နှုတ်ကပတ်တော်ရဲ့စိတ်ကိုပြည့်ပေးကြအာမင်အနန္တတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကအယံကောင်းတယ်ဟုတ်ပါပါလူစားတိခံအနန္တတကုရှင်ဖျားသခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်မရှိရင်လူသားမျိုးနွယ်ဟာပျက်စီးသွားမှာပဲဘယ်သူမှကယ်တင်ခံရမှာမဟုတ်မှန်ပါတယ်ဒီနေ့အနန္တတကုရှင်ဘုရားသခင်ဟာလူတွေကိုတန့်စင်ပြီးစာတန်ရဲ့ဆွမ်းအားကနေအပြည့်အဝကယ်တင်ဖို့တမာတရားတွေအများကြီးဖော်ပြနေတာကိုကျွန်တော်တို့မြင်ရတယ်ဒါဟာကျွန်တော်တို့အတွက်ဘုရားရဲ့ချစ်ခြင်းပါပဲဟုတ်တယ်ကျေးဇူးတော်ပဲဘုရားသခင်ဟာလူသားမျိုးနွယ်ကိုမဖျက်ဆီးရက်ပါဘူးဒါကြောင့်ကြီးမားတဲ့အရှက်ရခြင်းကိုခံယူဖို့တူလာလူစားတိခံတယ်တမာတရားကိုချစ်ပြီးလက်ခံတဲ့သူတွေကိုကယ်တင်ဖို့အဲ့ဒီလူတွေကိုအောင်မြင်သူတွေအဖြစ်စုံလင်စေဖို့အတွက်ဒီမျိုးဆက်ရဲ့ညှဲ့ပယ်ခြင်းကိုခံယူဖို့လိုလားနေပါတယ်အာမင်ကျေးဇူးတော်ဟုတ်လို့ဒါဟာမယုံနိုင်စရာချစ်ချင်းပဲအာမင်ဒီတော့ဒီအတွက်ဖခင်ကိုဘယ်လိုကျေးဇူးတင်လို့ရလဲ
ဖရားရဲ့ချစ်ချင်းကိုဘလို့တက်တဲ့ခံပြီးဘလို့ပြန်ပေးဆက်လို့ရလဲညီကိုမောင်မားတွေကိုတရင်ကောင်းပြောနေအားဖြင့်ပဲကျွန်တော်ရရမယ်လူများတွေစတက်တဲ့ခံဒါပေါ့ဒါတိတ်ကောင်းတဲ့တရင်ပဲကျေးဇူးတော်ပါပဲဒါဟုတ်ကြရင်သူတို့ဝမ်းသာကြပါဟုတ်တယ်ဖရားရဲ့ကောင်းတဲ့ကျွန်တော်မနဲ့ပြန်သွားအောင်ဒီတော်ဒီလိုမလာဘူးဒါတွေကျွန်တော်ကြည့်နေတာဓမ္မသရှင်တစ်ပုတ်ဆိုရအောင်လေကောင်းတယ်ကောင်းတယ်ကောင်းတယ်ဟုတ်ကဲ့နိုင်ငံတော်ခေတ်တွင်နှုတ်ကပတ်တော်သည်အရာခတ်သိန်းကိုပြင်းပြောက်စေသည်ကိုဆိုရအောင်ကောင်းတယ်ကောင်းတယ်历代历来只有今天的神才这样做工这样做工只有今天的神才如此说话如此来拯救人拯救人人便从此活在了话语的引导之下活在了话语的牧羊供应中人都活在话语的世界中活在了神话的咒诅之中神话的祝福之中更多的人活在了话语的审判刑罚之中这些话都是为了拯救神旨意的改变旧造世界原貌的神以话来创世以话带领全宇宙人又以话来征服拯救全宇宙人征服拯救全宇宙人最终以话来结束整个旧世界这才完成了整个经营计划的宣布人奥萨阿娜记住了没非常好的爷爷骗没念漏怎么怎么弄来给明天的他们的干会南北没要到你别别要了来喷你来နောက်ပြန်စာအုပ်တွေကိုလူတစ်တစီပေးမယ်ဟုတ်ကဲ့စာအုပ်တွေပို့လိုက်ပြီဆိုတော့ရေလောင်းပေးတဲ့အလုပ်ကိုဆက်လုပ်ရမယ်ဟုတ်တယ်စစ်မှန်တဲ့လမ်းမှာအမြင့်တွေအောင်တို့ကိုကူညီရမယ်ဟုတ်ကဲ့ဟာအကူကြောက်ခမောင်းနဲ့မိတ်ဆက်ပေးရအောင်မယ်ဒါကအကူကျိုးပါမင်္ဂလာပါမင်္ဂလာပါအကူတို့မှာအင်းဝင်ကလေးအလုပ်တွေလုပ်ဖို့အများကြီးရှိတယ်ဆိုတော့သူကူညီပေးလိုက်မယ်ကောင်းတယ်တိတ်ကောင်းတယ်တေချာဖောက်ကူညီလိုတယ်ကျေးဇူးတော်ပဲမနောက်ပြန်အကြီးကဲဆောင်အင်းဝင်ကလေးဟောမယ်အတူတော့ဟုတ်ကဲ့ကဲဒါရိုက်ထုတ်လိုက်အောင်ခင်ဗျားတကူချင်းမတို့ဒီရောင်းရောင်းရေးကြပါဦးအရင်တစ်ခေါက်ကခင်ဗျားရဲ့မိသဟာရကိုကြားရတာတကယ်ကိုအလင်းတချို့ပါတယ်ဟုတ်တယ်အခုကျွန်တော်သိကျင်တာကသခင်ယေရှုကတကယ်ပြန်ကြွလာရင် तू ကဘာကြောင့်တရားစီရင်ခြင်းအမှုကိုပြုတာလဲပြီးတော့ဘယ်လိုလုပ်တာလဲအနန္တတကူရှင်ဘုရားသခင်ကပြန်ကြွလာတဲ့သခင်ယေရှုလို့ဘာကြောင့်ပြောတာလဲဒီကိစ္စပေါ်မှာရှင်းရှင်းလင်းလင်းမိသဟာရပြုတ်နိုင်ရင်ကျွန်တော်လေ့လာခြင်းပါလေဟုတ်တယ်ဟုတ်တယ်ကျမ်းစာတွေကပရောဖက်ပြုတ်ချက်တွေအများစုဟာ
တခင်ပြန်ကြွလာခြင်းနဲ့နောက်ဆုံးသောကာလတရားစီရင်ခြင်းနှစ်ခုအကြောင်းမှာမှန်လေနောက်ဆုံးသောကာလတရားစီရင်ခြင်းအကြောင်းအ ਨੇ စုံပရောဖက်ပြုချက်200လောက်ရှိတယ်200ကျော်ရှိတာဥပမာဓမ္မဟောင်းကျမ်းထဲမှာသူဒီတိုင်းနိုင်ငံများအလဲတွင်တရားစီရင်လိမ့်မည်ဖြစ်ပြီးလူများစွာတို့ကိုပြစ်တင်ဆုံးမတော်မူလိမ့်မည်မြေကြီးသားတို့ကိုတရားစီရင်ဖို့ကိုတော်ကြွလာ၏လောကသားတို့ကိုဖျောက်မှတ်ခြင်းတရားနှင့်၎င်းလူများကိုတစ္ဆာတော်နှင့်၎င်းစီရင်ဆုံးဖြတ်မည်အာမင်ဓမ္မတိကျမ်းထဲမှာလည်းပြောတယ်ဖျားအိမ်တော်သားတို့ကိုရှေ့ဦးစွာစစ်ကြောစီရင်ရသောအချိန်ရှိပြီဖျားနောက်ဆုံးသောကာလတရားစီရင်ခြင်းအမှုပြုမယ်လို့သခင်ကပရောဖက်ပြုခဲ့တယ်ငါစကားကိုကြားတော်သူသည်မယုံကြည်ဘဲနေလင်ထိုသူကိုငါသည်အပြစ်မစီရင်လောကီသားတို့ကိုအပြစ်စီရင်အံ့သောငါငါလာသည်မဟုတ်ကဲတင်အံ့သောငါငါလာ၏ငါကိုပယ်၍ငါစကားကိုနာမခံသောသူအားအပြစ်စီရင်သောသူရှိသေး၏ငါဟောပြောသောစကားဖြင့်နောက်ဆုံးသောနေ့၌ထိုသူအားအပြစ်စီရင်လိမ့်မည်အာမင်ခမဲတော်သည်မိသူကိုမြတ်တရားမစီရင်တရားစီရင်ခွင့်ကိုသားတော်အားအပ်ပြီးတော်မူ၏အာမင်ဗျာဒီကျမ်းထဲမှာလည်းပရောဖက်ပြုချက်ရှိတယ်ဖျားသခင်ကိုကြော်ယွန့်၍ချီးမွမ်းကြလော့တရားစီရင်တော်မူသောအချိန်ရောက်လာပြီဟုကြီးသောအသံနှင့်ပြောဆို၍အာမင်အာမင်ဒါတို့ရတရားစီရင်ခြင်းအမှုကိုပြုဖို့နောက်ဆုံးသောကာလမှာဘုရားသခင်ကြွလာမယ်လို့ဆိုတယ်ဟုတ်တယ်ဒါတန်တရားရှိစရာမလိုဟုတ်တယ်တယောက်ယောက်ကနောက်ဆုံးသောကာလမှာသခင်ပြန်ကြွလာတာကတရားစီရင်ခြင်းအမှုအတွက်မဟုတ်ဘူးလို့ပြောရင်ဒါလှည့်စားတဲ့ဇာတ်ကြီးပဲနားထောင်လို့မဖြစ်ဘူးနောက်ဆုံးသောကာလမှာသခင်ပြန်ကြွလာတာတရားစီရင်ခြင်းမှုအတွက်ပဲဟုတ်တယ်ဟုတ်တယ်ဘုရားသခင်ကတရားစီရင်ခြင်းအမှုကိုဘယ်လိုပြုတယ်ဆိုတာနဲ့ပတ်သက်ပြီးအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကတိတ်ရှင်းပါတယ်နောက်ဆုံးသောကာလခရစ်တော်သည်လူသားကိုတွင်တင်ရန်လူသား၏အနှစ်သာရကိုဖော်ထုတ်ရန်နှင့်သူ၏အပြုမှုများနှင့်စကားလုံးများကိုစိတ်ဖြာလေ့လာရန်အမျိုးမျိုးသောတမန်တော်များကိုသုံး၏ဤနှုတ်ကပတ်တော်များသည်လူသား၏တာဝန်လူသားသည်ဘုရားကိုမိသို့နာခံသင့်ပုံလူသားသည်ဘုရားသခင်ကိုမိသို့တစ္ဆာရှိသင့်ပုံလူသားသည်တာမန်လူတစ်ပါးဝါကိုမိသို့အသက်ရှင်နေထိုင်သင့်ပုံအပြင်ဖျားသခင်ဤဉာဏ်ပညာနှင့်စိတ်တော်တာစသည်တို့ကဲ့သို့သောအမျိုးမျိုးသောတမန်တော်များပါဝင်သည်ဤနှုတ်ကပတ်တော်များအလုံးသည်လူသား၏အနှစ်သာရနှင့်သူ၏ဖောက်ပြန်ပျက်စီးနေသောစိတ်တော်ဓာတ်တို့ကိုဥတီထားပေသည်အထူးသဖြင့်ဖျားသခင်ကိုလူသားကမိတို့ပြစ်ပယ်သည်ကိုဖော်ထုတ်ပြသည့်နှုတ်ကပတ်တော်များမှာလူသားသည်စာတန်ဤပြယုံနှင့်ဖျားသခင်ကိုဆန့်ကျင်သည့်ရန်သူအင်အားတစ်ခုမိတို့ဖြစ်သည်နှင့်ဆက်လင်း၍ပြောဆိုထားပေသည်သူ၏တရားစီရင်ခြင်းအမှုကိုဆောင်ရွက်ရာတွင်ဖျားသည်လူသား၏တဘာဝကိုစကလုံးအနှဲငယ်များဖြင့်ရှင်းလင်းစေသည်မဟုတ်သူသည်ယေရှုနှင့်ပတ်သက်၍ဖော်ထုတ်သည့်ကိုင်းတွယ်ဖြည့်ရှင်းပြီးပြုပြင်လေသည်ဤကွဲပြားခြားနားသောဖော်ထုတ်ခြင်းကိုင်းတွယ်ဖြည့်ရှင်းခြင်းနှင့်ပြုပြင်ပေးခြင်းဤစနစ်အားလုံးကိုတာမန်စကလုံးများဖြင့်အစားထိုး၍မရနိုင်ပေလူသားတွင်လုံးဝကင်းမဲ့နေသောတမန်တော်ဖြင့်အစားထိုးနိုင်ပေသည်ဤသို့သောနိလန်းများကိုသာတရားစီရင်မှုဟုခေါ်ဆိုနိုင်သည်ဤတရားစီရင်မှုမျိုးမှတဆင့်သာလူသားသည်ချိုးနိုင်ခံရနိုင်ပြီးဖျားကိုနာခံဖို့တိမ်သွင်းစည်းရုံးခံရနိုင်ကဖျားနှင့်ပတ်သက်သည့်စစ်မှန်သောအသိပညာကိုရနိုင်သည်တရားစီရင်ခြင်းကဖြစ်ပေါ်စေသည့်အရာမှာဖျားသခင်ဤမျက်နှာအစစ်အမှန်နှင့်သူကိုယ်တိုင်ဤပုံကံမှုနှင့်ပတ်သက်သည့်အမှန်တရားကိုလူသားကသိနာလေခြင်းဖြစ်သည်တရားစီရင်ခြင်းအမှုသည်ဖျားသခင်ဤအလိုဖျားသခင်အမှုဤရည်ရွယ်ချက်နှင့်လူသားနားမလည်နိုင်သောနှက်နဲမှုများတို့နှင့်ပတ်သက်သည့်များပြားလှသောတိနာလေမှုကိုလူသားအားရရှိခွင့်ပေးသည်ယင်းသည်လူသားကိုသူ၏ဖောက်ပြန်ပျက်စီးခြင်း၏အနှစ်သာရနှင့်အရင်းအမြစ်များကိုတတိပြုကာသိရှိခွင့်ပေးသည့်အပြင်လူသား၏အကြီးတန်မှုကိုသိရခွင့်ပေးလေသည်ဤအကျိုးတရားမှုအားလုံးတို့ကိုတရားစီရင်ခြင်းအမှုကဖြစ်ပေါ်စေခြင်းဖြစ်သည်အကြောင်းမှာဤအမှု၏အနှစ်သာရသည်ဘုရားသခင်၌ယုံကြည်ခြင်းရှိသူများအားလုံးထံသို့ဘုရားသခင်၏တမန်တော်လမ်းခရီးနှင့်အသက်တို့ကိုအမှန်တကယ်ဖွင့်ပြပေးသည့်အမှုဖြစ်သောကြောင့်ဖြစ်သည်ဤအမှုသည်ဖျားသခင်လှုပ်ဆောင်သောတရားစီရင်ခြင်းအမှုဖြစ်၏အာမင်ဒီစကားတွေကကျွန်တော်အတွက်အသက်ပဲဟုတ်တယ်ခင်ဗျားတခါမှမကြားဘူးဟုတ်တယ်အကိုရံသခင်ယေရှုကလူတွေကိုတရားစီရင်ဖို့လဲနှုတ်ကပတ်တော်တွေပြောခဲ့တယ်ကျွန်တော်တို့ကသခင်ယေရှုကိုယုံကြည်တာကြောင့်တန့်စင်ခြင်းခံရပြီးပြီဖျားသခင်ကကျွန်တော်တို့ကိုအပြစ်မရှိဘူးဖြောင့်မတ်တယ်လို့မြင်တယ်သူပြန်ကြောလာတဲ့အခါကျွန်တော်တို့ကိုကောင်းကင်နိုင်ငံတော်ကိုခေါ်ဆောင်မယ်လို့ဂတိပေးခဲ့တယ်ကျွန်တော်တို့ကဘာကြောင့်ဘုရားသခင်ရဲ့တရားစီရင်ခြင်းကိုကြုံတွေ့ဖို့လိုသေးတာလေဟုတ်တယ်ဘာကြောင့်သူ့ရဲ့တရားစီရင်ခြင်းကိုရှိတယ်လို့မမှတ်ယူဘူးယုံကြည်ခြင်းကြောင့်ကျွန်တော်တို့အပြစ်တွေခွင့်လွှတ်ခံရတာမှန်ပါတယ်ဒါပေမဲ့ကျွန်တော်တို့ကတကယ်တန်ရှင်းသွားပြီလားကျွန်တော်တို့ကတကယ်ပဲဘုရားကိုနာခံပြီးကိုးကွယ်တဲ့သူတွေဖြစ်လာပြီလားမဖြစ်ဘူးမှန်တယ်ကျွန်တော်တို့ကမကြာခဏလိမ်ညာပြီးအပြစ်လုပ်နေတော့မယ်သခင်အတွက်အလုပ်လုပ်နေရင်တော့ဒါဟာကောင်းကြီးရပြီနိုင်ငံတော်ဝင်ဖို့လုပ်နေတာတကယ်တော့ကျွန်တော်တို့ကအမှန်တကယ်မချစ်ဘူးမနာခံဘူးဖခင်အတွက်ဒုက္ခမခံလို့ပါဘူး
တနေ့မှာကျွန်တော်တို့ကသခင်ရဲ့စွန့်ပစ်ခြင်းကိုခံရရင်ကပ်ဘေးထဲကိုကြာရောက်ပြီးဆင်းရဲဒုက္ခခံရရင်ကျွန်တော်တို့ကဖရာကိုအပြစ်တင်ပြီးငင်းပယ်ကြမှာပဲဒါအမှန်မဲမို့လားဟုတ်ပါတယ်ဒါအမှန်တရားပဲဟုတ်တယ်သူ့နှုတ်ကပတ်တော်နှစ်ပိုက်ကိုဖတ်ရအောင်ကောင်းပါတယ်ကောင်းတယ်နောက်ဆုံးသောကာလအတွင်းတွင်ယေရှုဆင်းသက်လာမည်ကိုသာသင်သိသည်သို့တော်သူမည်သို့အတိအကျဆင်းသက်လာမည်နီးရွေးနှုတ်ခြင်းခံရပြီးစဖြစ်ပြီးမပြောင်းလဲသေးသောဖျားသခင်အားဖြင့်စုံလင်ခြင်းသို့မရောက်သေးသောသင်တို့ကဲ့သို့အပြစ်သားတဦးအနေဖြင့်သင်သည်ဖျား၏စိတ်နှလုံးနှင့်ညီညွတ်နိုင်သလားလူဟောင်းအတိုင်းရှိနေစေဖြစ်သည့်သင်အတွက်သင်သည်ယေရှုအားဖြင့်ကယ်တင်ခံခဲ့ရသည်ဆိုသည်နှင့်ဖျား၏ကယ်တင်ခြင်းကြောင့်သင်သည်အပြစ်သားအဖြစ်ယူဆမခံရသည်မှာမှန်တော်လဲဒီအရာကတင်းသည်အပြစ်မရှိတဲ့ကဲ့သို့မစင်ကြဲသောသူမဟုတ်သည်ကိုတတ်သိမပြပေ။တင်းသည်မပြောင်းလဲသေးပါကမိကဲ့သို့တန်ရှင်းစင်ကြဲခြင်းရှိနိုင်မည်နီ။အတွင်း၌တင်းသည်မစင်ကြဲခြင်းအတ္တနှင့်ဆိုးရွားယုံမှခြင်းတို့ဖြင့်ပတ်ချဝိုင်းနေသည့်တိုင်အောင်တင်းသည်ယေရှုနှင့်အတူဆင်းသက်လုံနေစေဖြစ်သည်။တင်းထိုမြကံကောင်းသလား။တင်းဤဖျားယုံကြည်ခြင်းတွင်တင်းအစင်တစ်ခုခြံမိခဲ့သည်။တင်းသည်ရွေးနှုတ်ခံရုံသာရှိတော်လဲမပြောင်းလဲသေးပေ။တင်းအတွက်ဖျားဤစိတ်နှလုံးနှင့်ညီညွတ်ရန်မှာဖျားသည်တင့်ကိုတန့်စင်ပြောင်းလဲစေခြင်းအမှုကိုကိုယ်တိုင်လုပ်ရမည်။တင်သည်ရွေးနှုတ်ခြင်းသာခံရပါကမွန်မြတ်တန့်ရှင်းခြင်းကိုမရယူနိုင်ပေ။ဤနည်းဖြင့်တင်သည်ပြောင်းလဲခြင်းနှင့်ဆုံးလင်းစေခြင်း၏အဓိကအဆင့်ဖြစ်သောလူကိုစီမံခန့်ခွဲသည့်ဖျားသခင်၏အမှုတွင်အဆင့်တစ်ဆင့်ကိုတင်လွတ်သွားခဲ့သည့်အတွက်ဖျား၏ကောင်းမြတ်သောကောင်းကြီးများကိုဝေမျှရန်တင်အရေးအချင်းမမီပေ။ထို့ကြောင့်ရွေးနှုတ်ခံရပြီးစအပြစ်သားတဦးဖြစ်သည့်တင်သည်ဖျားသခင်၏အမွေဥစ္စာကိုတိုက်ရိုက်အမွေဆက်ခံနိုင်စွာမရှိပေ။အာမင်။အာမင်။ဒီနှုတ်ကပတ်တော်ကြီးအញ្ញံလင်းပို့လို့ဟုတ်တယ်ကောင်းတယ်မိမိကိုယ်ကိုသိမြင်ခြင်းတမာတရားကိုသိရန်ပူကြိုးစားရင်တင်တို့အတွက်အကောင်းဆုံးဖြစ်မည်တင်တို့သည်အဘဲကြောင့်ဖျားထံမှာမျက်နှာသာမရသေးသည်နီတင်တို့၏စိတ်သဘောထားသည်အဘဲကြောင့်သူ့အတွက်ဆက်ဆုပ်ွယ်ကောင်းနေသည်နီတင်တို့၏စကားပြောခြင်းကိုသူအဘဲကြောင့်ယွန်ရှာသည်နီတင်တို့သည်တစ္ဆာဆောင်တည်မှုနည်းနည်းပြပြီးသည်နှင့်ကိုယ့်ကိုယ်ကိုချီးမွမ်းပြီးနည်းနည်းလှူဒန်းပြီးဆုလက်တောင်းကြသည်တင်တို့သည်နာခံမှုနည်းနည်းပြနိုင်လျင်သူတစ်ပါးကိုအထင်သေးပြီးတင်းငယ်သောအမှုတစ်ခုခုပြီးမြောက်လျင်ဖျားကိုပမာမခန့်ပြုလာ၏ဖျားကိုကြိုးစိုးဧကံမှုငွေကြေးလက်ဆောင်များနှင့်ချီးမွမ်းစကားများကိုတင်တို့တောင်းကြ၏ငွေတစ်ပြားနှစ်ပြားပေးလူသည့်အခါတင်တို့၏နှလုံးများနာကျင်၏တစ်ဆယ်ပေးသည့်အခါကောင်းကြီးမင်္ဂလာများတောင်းတ၍ဂုံထူးအသိရေဖြင့်ဆက်ဆံခံလိုကြ၏တင်တို့၏လူတဘာဝအကြောင်းပြောရကြားရသည်မှာအကယ်ပင်မတတိစရာကောင်း၏တင်တို့၏စကားများအပြုမှုများတွင်ချီးမွမ်းထိုက်သောအရာရှိသလားမိမိတို့၏တာဝန်ကိုဆောင်ရွက်သူများနှင့်မဆောင်ရွက်သူများဥဆောင်သူများနှင့်နောက်လိုက်သူများဖျားသခင်ကိုကြိုးစိုးဧည့်ခံသူများနှင့်ဧည့်မခံသူများပေးကမ်းသူများနှင့်မပေးကမ်းသူများတရားဟောသူများနှင့်နှုတ်ကပတ်တော်ကိုလက်ခံသူများစသည်ဖြင့်ထိုလူအလုံးတို့သည်မိမိကိုယ်ကိုချီးမွမ်းကြ၏ဤအရာသည်ရေပွဲကောင်းသည်ဟုသင်တို့မထင်မိသလားတင်တို့သည်ဖျားသခင်ကိုယုံကြည်ကြောင်းအသေးစားသိတော်ညာလဲတင်တို့သည်ဖျားသခင်နဲ့တဟဇာတာမဖြစ်နိုင်ကြတင်တို့တွင်ကောင်းကျိုးလုံးဝမရှိကြောင်းကိုအသေးစားသိတော်ညာလဲတင်တို့သည်မလျှော်ရန်ဝါကြွားကြ၏တင်တို့သည်မိမိကိုယ်ကိုမချုပ်တီးနိုင်တော့သည့်အထိတင်တို့၏အသိစိတ်သည်ယိုယွင်းလာခဲ့ပြီကိုတင်တို့မခံစားရပြီသလိုဤကဲ့သို့သောအသိစိတ်မျိုးနှင့်တင်တို့သည်ဖျားနှင့်ပေါင်းတင်ဆက်ဆံရန်မိတို့တင့်တော်မည်နီဤအခြေအနေမျိုးတွင်တင်တို့သည်ကိုယ့်ကိုယ်ကိုအတွက်မစိုးရင်ကြသလိုတင်တို့သည်ဖျားနှင့်တဟဇာတာမဖြစ်နိုင်တော့သည့်အထိတင်တို့၏စိတ်နှင့်သဘောထားသည်ယိုယွင်းခဲ့ပြီ။ဤသို့ဖြစ်သဖြင့်တင်တို့၏ယုံကြည်ခြင်းသည်ရဲပွဲမကောင်းမေသလား။တင်တို့၏ယုံကြည်ခြင်းသည်ယုတ်တိကင်းမဲ့မနေသလား။တင်၏အနာဂတ်ကိုတင်မည်တို့ကင်တွယ်ဖြည့်ရှင်းမည်နီ။အဘယ်လမ်းကြောင်းအားသွားရမည်ဆိုသည်ကိုတင်မည်တို့ရွေးချယ်တော်မည်နီ။အာမင်။အာမင်။ကျမတို့အကြောင်းကိုဒီနှုတ်ကပတ်တော်တွင်ပြောသမျှကမှန်နေ။ကြားရတာနာကျင်စရာပဲဟုတ်တယ်တကယ်ပါပဲလူတွေကိုတရားစီရင်တဲ့အနန္တတကုရှင်ဖခင်နှုတ်ကပတ်တော်တွေကိုဖတ်လိုက်မှပဲကျွန်တော်တို့ကစာတန်ရဲ့ဖြက်စီးခြင်းကိုဘယ်လောက်ထိခံထားရတယ်ကျွန်တော်တို့တဘာဝကဖခင်ကိုအာခံခြင်းဖြစ်တယ်ဆိုတာမြင်နိုင်တာပါကျွန်တော်တို့ကကောင်းကြီးတွေရပြီးကောင်းငင်နိုင်ငံတော်ကိုဝင်ရဖို့အသုံးခံနေချိန်မှာကျွန်တော်တို့ကဖခင်နဲ့အလဲလဲလုပ်နေတာပါကျွန်တော်တို့ကစံစာဆိုင်ရာအသိပညာနည်းနည်းနားလည်လာတာနဲ့သူများတွေအထင်ကြီးအောင်နေရာတကာမှာကြွားဝါတော့တာပဲဒါပေမဲ့စံတတ်မှုတွေကပ်ဘေးဒုက္ခတွေနဲ့ရင်ဆိုင်ရတဲ့အခါဖခင်ကိုအပြစ်တင်ပြီးအာခံကြတော့မယ်။သခင်ကိုယုံကြည်ကြပေမဲ့သူ့နှုတ်ကပတ်တော်တွေကိုလက်တွေ့မလုဆောင်။သူ့ရဲ့ကျေးဇူးတော်နဲ့ကောင်းကြီးတွေကိုတံတောင်းစားလို့ဘလို့တောင်းရမယ်ဆိုတာပဲသိကြတယ်။ကျွန်တော်တို့ကအဆက်မပြတ်အပြစ်ပြုတ်ပြီးဝင်ချတယ်။မျက်ရည်နဲ့နဲ့ကြားဖို့ဖခင်ရှိကိုလာပြီးနောင်တရတဲ့စကားတွေပြောတယ်။ပြီးတော့နောင်တရပြီလို့ထင်ပြီးစိတ်သက်တာရရကြတယ်။ဘာကြောင့်အပြစ်ပြုတ်တယ်။အပြစ်ရဲ့ပြဿနာကိုဘလို့ဖြေရှင်းရမလဲ။ဘလို့စစ်မှန်ဆိုတာနောင်တရရမယ်ဆိုတာနဲ့ပတ်သက်ပြီးဒါရီကိုကျွန်တော်တို့နားမလဲကြအောင်ဟုတ်တယ်
ဒါကြောင့်ဒီအမားကိုပဲဆက်လုံနေကြတယ်ဟုတ်တယ်ကျွန်တော်တို့ကထိထိရောက်ရောက်ပြောင်းလဲမှုမရှိပဲအပြုတ်မှုမှာပဲပြောင်းလဲပြီးသခင်ကိုနှစ်နှစ်ချီယုံကြည်ကြတယ်ကျွန်တော်တို့ရဲ့ဖောက်ပြန်ပြစ်စီးတဲ့စိတ်တဘောတာကပြောင်းလဲသလားမပြောင်းလဲဘူးမပြောင်းလဲဘူးအပြစ်ပြုတ်ပြီးဝန်ချတဲ့ရုံးမထွက်နိုင်တဲ့ဝဲဩကပိတ်မိနေပြီးအသက်ရှင်ကြတယ်ဒါကကဲတင်ခြင်းအထိပယ်လားဒါကအပြစ်ရဲ့ချီနှောင်မှုတွေကနေလွတ်မြောက်ခြင်းလားဒါကတန်ရှင်းနေဆိုတဲ့အထိပယ်လားတခင်ကိုဒီလိုယုံကြည်တာကောင်းငင်နိုင်ငံတော်ဝင်ဖို့အရေးချင်းမိစေသလားလုံးဝမဟုတ်ပါဘူးဒါပေါ့မှန်တယ်အခုမှသာကျွန်တော်တို့ရဲ့မရေရာတဲ့ယုံကြည်မှုနဲ့ဘာမှနားမလည်သေးဘူးဆိုတာမြင်ကြတာပါဟုတ်တယ်ဒီလိုမျိုးအယူအဆတွေနဲ့စိတ်ကူးအပေါ်အခြေခံပြီးယုံကြည်ရင်တသက်လုံးယုံကြည်ရင်တော့မှအပြစ်ကနေလွတ်မြောက်ပြီးဖျားကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ကျဉ်နိုင်မှာမဟုတ်ဘူးမှန်တယ်တော်တော်မှန်တာပဲဟုတ်တယ်တရားနှုတ်ကပတ်တော်ရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကိုတွေ့ကြုံပြီးနောက်မှာကျွန်တော်တို့ဖောက်ပြန်ပြက်စီးမှုရဲ့တကယ်အခြေအနေကိုသိပြီးယွန်းရှာလာကြတယ်။ဖျားသခင်ရဲ့တန်ရှင်းဖြောက်မှတ်ပြီးပုံကံပြစ်မှားလို့မရနိုင်တဲ့စိတ်တဘောထားကိုသိလာတယ်။ကျွန်တော်တို့စိတ်နှလုံးထဲမှာဖျားကိုကြောက်ရွံ့မှုဖြစ်လာတယ်။ကျွန်တော်တို့ရဲ့ဆိုးရုပ်တဲ့စိတ်တဘောထားနဲ့အသက်ရှင်လို့စိတ်မရှိတော့ဘူး။ဖျားရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကိုလက်ခံဖို့ကိုယ့်ကိုယ်ကိုပြောင်းလဲဖို့တမန်တော်ကိုလက်တွေ့လှုပ်ဆောင်ခြင်းလာတယ်။အာမင်။အနန္တတကုရှင်ဖျားသခင်ရဲ့တရားစီရင်ခြင်းအမှုဟာတန်ဖိုးအရှိဆုံးပဲဆိုတာကျွန်တော်တို့အမှန်တကယ်နားလည်လာကြတယ်။အဲ့ဒါစာတန်ရဲ့စွမ်းအားကနေလူသားမျိုးနွယ်ကိုလုံးဝကယ်တင်ပေးတယ်။စာတန်ရဲ့ဖောက်ပြန်ပြစ်စည်းစေခြင်းကနေကျွန်တော်တို့ကိုလွတ်စေတယ်။ဖျားသခင်စီကိုအမှန်တကယ်ပြန်လာခွင့်ပေးတယ်။ဖျားကိုနာခံလာပြီးကိုးကွယ်စေပါတယ်။ကျေးဇူးတော်ပါပဲ။ဒါဟာဖျားရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုကြောင့်ရတဲ့အဆုံးစွန်အကျိုးတရားပဲ။အာမင်။ကျေးဇူးတော်ပါ။ဒါအဓိပ္ပာယ်ရှိတယ်။ကျေးဇူးတော်ပဲ။အနန္တတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်ကအမှုအရာတွေကိုကောင်းကောင်းရှင်းပြပြီးအရန်လက်တွေ့ကြတယ်။အခုကျွန်တော်စိတ်နှလုံးထဲမှာအလင်းကိုခံစားရတယ်ကျေးဇူးတော်ပါပဲရိုးရိုးသားသားပြောရရင်တခင်ကိုယုံကြည်ခဲ့တဲ့တစ်ချက်မှာကျွန်တော်တို့ရဲ့အပြစ်ပြုတဲ့သဘောဝရဲ့ချုပ်ချယ်တာအခံခဲ့ရတယ်ဘယ်တော့ပဲဆုတောင်းမီအပြစ်တွေဝင်ချပါစေတိတ်မပြောင်းလဲဘူးမကြာခဏလိန်ညာပြီးအပြစ်ပြုနေတုံးပဲဟုတ်တယ်ဟုတ်တယ်ကျွန်တော်တွေးမိတယ်ကျွန်တော်တို့ကအများနဲ့အပြစ်ထဲမှာအသက်ရှင်ပြီးဘယ်တော့မှစိတ်မှန်စွာနောင်တမရတဲ့အတွက်ဟုတ်တယ်ကျွန်တော်တို့တကယ်ကယ်တင်ခံရပြီးကောင်းကင်နိုင်ငံတော်ဝင်နိုင်ပါမလားဒီမင်းကကျွန်တော်ကိုနှိမ့်ချပြီးမဟေလိဖြစ်စေခဲ့တာပဲ။ဒါပေမဲ့ဒီနေ့အနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကနောက်ဆုံးမှအဖြစ်တကူပေးခဲ့တယ်။ကျေးဇူးတော်ပါပဲ။အခုကျွန်တော်နားလည်ပြီ။ကျွန်တော်တို့ကကိုယ့်ကိုယ်ကိုအပြစ်ကနေလွတ်မြောက်အောင်မလုပ်ရင်အပြစ်ကကယ်တင်ခြင်းမခံရသလိုနိုင်ငံတော်ကိုဝင်လို့မရဘူး။ဟုတ်တယ်ဟုတ်တယ်။ဒါအမှန်ပဲ။အာမင်။တကယ်ကျေးဇူးတော်ပါပဲ။သူနှုတ်ကပတ်တော်တွေကလက်တွေ့ကြမယ်လို့ထင်မထားဘူး။ดาวအစောတည်းကဘာလို့မလိလာခဲ့မိတာလဲဟုတ်တယ်ကျမတို့တကယ်မိုင်မဲခဲ့တာပဲဟုတ်တယ်အပြင်မှာအနီရောက်လက်ပတ်နဲ့လူတယောက်ကျွန်တော်တွေ့ခဲ့တယ်ကျွန်တော်တို့အစည်းအဝေးအကြောင်းတီးပါဖြစ်နိုင်တယ်ဒီမှာမလုံခြုံတခြားနေရာသွားအောင်ကျွန်တော်ကိုရောင်စီသွားအောင်အဲ့ဒီမှာပို့လုံခြုံတယ်အေးဒီမှာရှင်းလိုက်ကြစို့ဟုတ်ကဲ့နောက်ဘက်ကနေထွက်ရအောင你要不你要不搞怎么搞你要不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 搞ကျွန်တော်တို့အခုပဲဆွေးနွေးကြတာနဲ့ပတ်သက်ပြီးဘယ်သူမေးစရာရှိလဲကျွန်တော်တို့မိသားအရာကိုဆက်ရအောင်ဟုတ်ကဲ့ကျွန်တော်တို့အားလုံးကရှင်းသွားလို့ပဲဒီနေ့တွေအားလုံးမှာကျွန်တော်မရှင်းမလင်းဖြစ်နေကြတာကျွန်တော်တို့ကနေ့တိုင်းအပြစ်ကျူးလွန်ပြီးအပြစ်တွေကိုဝင်ချနေတယ်အပြစ်သားတွေပဲကျွန်တော်တို့ကောင်းကင်နိုင်ငံတော်ကိုဝင်ဖို့တကယ်ပဲရည်ချင်းမိရတာအနန္တတကုရှင်ဘုရားနှုတ်ကပတ်တော်တွေကိုကြားပြီးမှပဲအပြည့်ဝကယ်တင်ခံရဖို့တဆင့်လိုသေးရဲ့ဆိုတာနားလည်သွားတယ်ဟုတ်တယ်ဘုရားရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုကလိုအပ်ပါတယ်ဘုရားရဲ့တရားစီရင်ခြင်းကိုကြုံတွေ့ခြင်းအားဖြင့်ပဲအပြည့်ရဲ့ကြေးကျွန်းဘဝကနေလွတ်မြောက်နိုင်တယ်အာမင်အခုကျွန်တော်စိတ်နှလုံးလင်းလက်သွားတယ်သခင်ယေရှုပဲသခင်ယေရှုတော်ပါပဲအနန္တတကုရှင်ဘုရားနှုတ်ကပတ်တော်တွေကတန်ရှင်းသောဝိညာဉ်တော်စီကလာပြီးအရန်လက်တွေ့ကြတယ်မှန်တယ်စာကြောင်းတည်းရတမန်တော်ပဲဟုတ်တယ်အရင်ကမလိလာမိခဲ့တာနောင်တရတယ်ဟုတ်ပါပါကျမတို့ကိုစစ်မှန်တဲ့လမ်းလေးလာခြင်းကနေတင်းယုံဆရာတားဆီးနေတာတင်းယုံဆရာပြောတာကိုစက်နားထောင်လို့မဖြစ်ဘူးဟုတ်တယ်ဟုတ်တယ်အကိုရန်ဟုတ်ကဲ့ဖခင်ရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကိုအကိုကြုံတွေ့ရပုံကိုကျွန်တော်ကြားခြင်းပါတယ်ခင်ဗျားရဲ့အတွေ့အကြုံကိုပြောပြပါလားဟုတ်တယ်ဟုတ်ကဲ့အကိုအတွေ့အကြုံကိုပြောပြပါဦးပြောပြပါဦးကန့်ဆိုးခြင်းတော့ကျွန်တော်ကအတွေ့အကြုံသိမ့်မရှိသေးဘူးအရင်နှစ်နှစ်ကျော်ကျော်လောက်ကပဲလက်ခံခဲ့တာပါ
နနာတကုရှင်ဘုရားသခင်ရဲ့တရားစီရင်ပြည့်တင်ဆုံးမခြင်းအနေနဲ့ကျွန်တော်တို့အားကြီးရခဲ့ပါတယ်ကျွန်တော်ကငကူကဆိုလာဖိုက်အတင်းတော်ကအမှုဆောင်တယောက်ပါကျွန်တော်စယုံကြည်ပြီးတဲ့နောက်သခင်တို့အသုံးတော်ခံခဲ့တယ်ဧဝံဂေလိဖြန့်ပြီးအတင်းတော်တို့တည်ထောင်ခဲ့တယ်နောက်ပိုင်းမှာ CCP ဖမ်းတာခံလိုက်ရတယ်ရဲတွေကကျွန်တော်နှိပ်စက်ပြီးဘုရားကိုမယုံမှုကတိပေးတဲ့စာဆောင်အတင်းရေးခိုင်းတယ်ဆူတောင်းခြင်းကိုအားကိုးပြီးတော့ကျွန်တော်စာတန်နဲ့အပေးအယူမလုပ်ခဲ့ဘူးနောက်ဆုံးမှာ15နှစ်ကြာခဲ့တယ်ထောင်ကလွတ်ပြီးတဲ့နောက်မှာကျွန်တော်ဆက်ပြီးတရားဟောအလုတ်လုတ်ပြီးအသင်းတော်ထိန်းကြောင်းတယ်ညီကောင်မောင်နှမတွေအားလုံးကကျွန်တော်ရဲ့တတ်သိခံချက်ကိုမျက်နှိုးကြတယ်သခင်ပေါ်ချစ်ခြင်းနဲ့တစ္ဆာရှိရဲ့လို့ပြောကြတယ်ဒါကကျွန်တော်ကိုအတ္တကြီးလာစေတယ်ကျွန်တော်ကသခင်ကိုချစ်ပြီးတစ္ဆာရှိရဲ့သူတယောက်လို့ခံစားမိတယ်ကျွန်တော်ကကောင်းသောတိုက်လံခြင်းကိုပြုခဲ့ပြီးယုံကြည်ခြင်းကိုစောင့်ရှောက်ပြီးသခင်ပြန်ကြွလာတဲ့အခါဆုချင်းမြင့်ခံရမယ်လို့ဂုဏ်ယူစွာနဲ့ခဏခဏပြောတယ်သခင်ယေရှုကပြန်လာနေပြီလို့အကူတယောက်ကတတ်သိခံတော့ကျွန်တော်လုံးဝအံ့ဩသွားတယ်သူပြောတာကိုကျွန်တော်လုံးဝလေးနဲ့မထားဘဲနဲ့စဉ်းစားမိတယ်ခမယုံကြည်တာဘလောက်ကြာပြီလဲကျမ်းစာကိုဘယ်နှခေါက်ဖတ်ပြီးပြီလဲခမကသခင်ပြန်ကြွလာခြင်းကိုပြောချင်သေးတယ်ကျုပ်ကသခင်ကိုတစ္ဆာရှိရှိအစေခံပြီးပြီဒါကြောင့်သခင်ကြွလာရင်အရင်ဆုံးကျုပ်ကိုကောင်းကင်နိုင်ငံတော်ကိုခေါ်ဆောင်မှာကျုပ်ကပြောဖို့ခမအလုံးမဟုတ်ဘူးဒါအပြင်ကျန်းစာကိုကျုပ်အကြိမ်ကြိမ်ဖတ်ပြီးပြီ။တခင်ကလူသားအဖြစ်လူစားတိခံကြွလာမယ်လို့တခါမှမတွေ့ဘူး။ခမည်းရဲ့တသက်ခံချက်တော့ကျန်းစာအခြေပြုချက်ရှိလား။ဒါမဖြစ်နိုင်ဘူး။တခင်ကမိုးတိမ်စီးပြီးကြွလာမှာ။ဖခင်ကလူစားတိခံမယ်ဆိုတာမဖြစ်နိုင်ဘူးပေါ့။သူဘာမှထပ်မပြောနိုင်ခင်မှာကျွန်တော်သူ့ကိုပြန်လွှတ်လိုက်တယ်။ကျွန်တော်ကိုလည်းဒီလိုပဲလုပ်ခဲ့တာ။ဟုတ်တယ်။တင်းဥစရာအကြီးငယ်တွေကအသေးတော်မှာအနန္တတကုရှင်ဖခင်သခင်ကိုဆန့်ကျင်ရှုပ်ချတယ်။ဒါကြတော့ကျွန်တော်လောက်တာမှန်တယ်လို့ပိုသေးကြသွားတယ်။အသင်းတော်ကိုပိတ်ဆို့တာကူညီပြီးယုံကြည်သူတွေနောက်ဆုံးသောကာလနန္ဒာတကုရှင်ဖျားမှုကိုလေ့လာတာပိတ်ပင်ခဲ့တယ်။နောက်ပိုင်းမှာညီကိုမောင်နှမတို့ကနန္ဒာတကုရှင်ဖျားသခင်အကြောင်းကျွန်တော်ကိုတတ်သိခံတယ်။နန္ဒာတကုရှင်ဖျားသခင်ရဲ့ကြမ်းတမ်းတဲ့တရားစီရင်ချက်နှုတ်ကပတ်တော်တွေကိုသူတို့ဖတ်ကြပြီးဒါဖျားကကျွန်တော်ကိုတရားစီရင်နေတဲ့အတန်ဆိုတာကြားခဲ့ရတယ်။နောက်ဆုံးမှာတော့ကျွန်တော်ရဲ့မာကြောတဲ့နှလုံးသားကြောက်ရွံ့လာပြီးကျွန်တော်ကဖျားကိုအာခံနေမှသဘောပေါက်ခဲ့ပါတယ်။အဲ့ဒါကြောင့်ကျွန်တော်အနန္တတကုရှင်ဘုရားသခင်ကိုလက်ခံခဲ့တယ်။အာမင်။ကျေးဇူးတော်ပါပဲ။ကျွန်တော်ကိုယ့်ကိုယ်ကိုစပြီးစင်ကျင်ခဲ့တယ်။ကျွန်တော်မမေ့နိုင်နဲ့ဘုရားနှုတ်ကပတ်တော်တစ်ပိုက်ရှိတယ်။လူတို့ဒီဘုရားသခင်ဤစုံလင်ကွဲပြားသောအမှုအမျိုးမျိုးကိုမသိသောကြောင့်ထို့အပြင်တန်ရှင်းသောဝိညာဉ်တော်ဤအမှုကိုတိုင်းတားရန်အသိပညာနဲ့အယူဝါဒအနှဲငယ်သာပိုင်ဆိုင်သောကြောင့်ဖျားသခင်ကိုစန့်ကျင်ပြီးတန်ရှင်းသောဝိညာဉ်တော်၏အမှုကိုပိတ်ဆို့ဟန်ထားကြသည်မဟုတ်လောထိုလူများ၏အတွေ့အကြုံများသည်အပေါ်ယံဖြစ်တော်လဲတဘာဝ၌မာနထောင်လွားကတန်ရှင်းသောဝိညာဉ်တော်၏အမှုကိုအထင်သေးကြသည်တန်ရှင်းသောဝိညာဉ်တော်၏ဆုံးမပဲ့ပြင်ခြင်းများကိုလှစ်လူရှုပြီးတန်ရှင်းသောဝိညာဉ်တော်၏အမှုကိုအတီးပြုရန်၎င်းတို့၏အရေးမပါသည့်အိုဟောင်းသောအကြောင်းပြချက်များကိုသုံးကြ၏၎င်းတို့သည်ဟန်ဆောင်တတ်ကြပြီးသူတို့၏လေးလာသင်ယူမှုအသိပညာပေါ်အပြည့်အဝယုံကြည်ကြသကဲ့သို့ကဘာအနှံ့ခီးသွားနိုင်ကြသည်ဟုလည်းယုံကြည်ကြသည်ထိုလူများသည်တန်ရှင်းသောဝိညာဉ်တော်ကဆက်ဆုံမုန်တီးပြီးညင်းပယ်သူများမဟုတ်လော၎င်းတို့ကိုခစ်သစ်ကဖယ်ရှားလိမ့်မည်မဟုတ်လောဖျားရှိမောက်လာပြီးသူ့ကိုပွင့်လင်းစွာဆန့်ကျင်သူများသည်၎င်းတို့မိများထက်မြက်သည်ကိုပြရန်မျှသာစူးစမ်းနေသောအသိမြင်လိုသေးသောလူစိုးများမဟုတ်လောလေပါသောကျမ်းစာအသိပညာဖြင့်၎င်းတို့သည်ကမ္ဘာပညာရေးလောကကိုတောင်းကျမ်းမွေရန်ရန်ကြိုးစားကြ၏လူတို့ကိုတင်ကြားရန်အပေါ်ယံအယူဝါဒဖြင့်တန်ရှင်းသောဝိညာဉ်တော်၏အမှုကိုပြောင်းပြန်လမ်းမို့လှုပ်ကြသည့်အပြင်ထိုအမှုကို၎င်းတို့တွေးခေါ်မှုဖြစ်စဉ်ကိုဗဟုပြုစေရန်ကြိုးစားကြ၏၎င်းတို့သည်ရေရှည်မကြည့်တတ်ကြသည့်အတွက်ဖျား၏အနှစ်၆တောင်အမှုကိုတစ်ချက်ကြည့်ပြီးမြင်ရန်ကြိုးစားကြ၏ဤလူတို့သည်အသိစိတ်တစ်ခုတလေများမရှိကြပါ၎င်းအမှန်တွင်လူတို့၏ဘုရားသခင်ကြောင့်အသိပညာတာ၍များလေသူ၏အမှုကိုဝေဖန်ရန်နှေးလေလေဖြစ်သည်ယနေ့ခေတ်တွင်၎င်းတို့၏ဘုရားအမှုတော်အသိပညာအနှဲငယ်ကိုသာပြောဆိုကြတော်လဲ၎င်းတို့၏ဝေဖန်မှုများတွင်အလျင်မလိုကြပေလူတို့သည်ဘုရားပေါ်တည်ကျွမ်းမှုနှဲလေပူမာနထောင်လွားကကိုယ့်ကိုယ်ကိုယုံကြည်မှုလွန်ကဲလေဖြစ်ပြီးဘုရား၏ဖြစ်ခြင်းကိုအကြောင်းမဲ့တသက်ထုတ်ဖော်ပြောလေဖြစ်သည်သဘောတရားများကိုစစ်မှန်သောအထောက်အထားမရှိဘဲနှင့်ပြောဆိုသည်ထိုတို့သောလူတို့သည်တန်ဖိုးမြည်တို့မျှမရှိပေ။တန်ရှင်သောဝိညာဉ်တော်၏အမှုကိုကစားပွဲတစ်ခုအဖြစ်သာမြင်သူတို့သည်ပော့တန်သောသူများဖြစ်ကြ၏။တန်ရှင်သောဝိညာဉ်တော်၏အမှုသစ်နှင့်ကြုံတွေ့သည့်အခါ
တတိမထားသူတို့ပါဇက်စီးမရှိသူတို့ဝေဘံမှုမြန်ဆန်သောသူတို့တန်ရှင်သောဝိညာဉ်တော်ဤဖြောင့်မတ်ခြင်းကိုညင်းပယ်လိုသည့်သူတို့ဤစိတ်ရင်းကိုဇက်ကုံလွတ်ထားသူတို့နှင့်ပြမစော်ကပြောဆိုမှုများလည်းပြုလုပ်သူတို့ထိုလေးစားမှုမရှိသူတို့သည်တန်ရှင်သောဝိညာဉ်တော်ဤအမှုနှင့်ပတ်သက်၍နားမလည်ကြသည်မဟုတ်လောအလိုမာနထောင်လွှားကြသူများမာနာကြီး၍ထိမရသူများမဟုတ်လောတန်ရှင်သောဝိညာဉ်တော်ဤအမှုအသစ်ကိုထိုတို့တော်သူများလက်ခံသည့်နေ့ရက်ရောက်လာလျင်ပင်ဖျားသခင်သည်၎င်းတို့ကိုတီးခန့်လဲအောင်မည်မဟုတ်ပေ၎င်းတို့သည်ဖျားအတွက်အမှုဆောင်သူများအပေါ်အထင်သေးယုံများမကဖျားကိုတော်တိုင်ကိုပင်စန့်ကျင်ပြင်မှစော်ကားကြလေသည်ထိုကဲ့သို့ထင်ရှားဆိုင်သောသူများသည်ဤခင့်လိုက်တော်၎င်းနောင်လာမည်ခင့်လိုက်တော်၎င်းခွင့်လွှတ်ခြင်းခံရလိမ့်မည်မဟုတ်တကဲ့သို့ငရဲတွင်ထာဝရပျက်စီးဆုံးရှုံးကြလိမ့်မည်ထိုလေးစားမှုကင်းမဲ့သူများစိတ်လိုလိုက်သူများသည်ဖျားကိုယုံကြည်ဟန်ဆောင်နေကြပြီဤသို့ဖြစ်လေဖျား၏စီမံအုပ်ချုပ်ရေးဆိုင်ရာအမိန့်များကိုပြင်မာဖို့များလေဖြစ်သည်ပင်ကိုအဖျင်မြည်သူကိုများမနာခံဘူးသည့်ထိုမာနထောင်လွှားသူတို့သည်ဤလမ်းကြောင်းပေါ်တွင်ရှောက်ကြသည်မဟုတ်လော၎င်းတို့သည်အစဉ်အသစ်ဖြစ်ကာဘယ်တော့မှအိုဟောင်းခြင်းမရှိသည့်ဖျားသခင်ကိုစန့်ကျင်ကြသည်မဟုတ်လောအာမင်အာမင်အာမင်ဖျားနှုတ်ကပတ်တော်ရီကနှစ်ဖက်သွားထားလို့ပဲကျွန်တော်စိတ်နှလုံးကိုထိုးပေါက်သွားပြီကျွန်တော်ရဲ့မာနထောင်လွှားတဲ့စိတ်သဘောထားနဲ့စိုးရုပ်တဲ့သဘာဝကိုရရမရှိအောင်ဖော်ထုတ်သွားတယ်ဖက်လေလေနာကျင်လေပဲဒီနှုတ်ကပတ်တော်တွေပြောနေတာကျွန်တော်မဟုတ်ဘူးလားဒီနေ့တည်းတခြားမှာစံစာကိုကျွန်တော်နားလေတယ်အတွေ့အကြုံရှိပြီးတတ်သိခံချက်ရှိတယ်တခင်ကြွလာရင်ကျွန်တော်ကိုအရင်ဆုံးခြိဆောင်မယ်လို့ထင်ခဲ့တယ်အနန္တတကူရှင်ဖျားသခင်ကကြွလာပြီးတမန်တရားတွေဖော်ပြခဲ့ပြီးဆိုတာကျွန်တော်မသိခဲ့ဘူးသူ့ကိုမသိုံနဲ့မကပဲအယောင်ဆောင်ခရစ်တော်အနေနဲ့တော့ဝေဖန်ရှုတ်ချခဲ့တယ်တွေးလေလေကိုယ့်ကိုမုန်းလေပဲကျွန်တော်ဖျားကိုဘလောက်အာခံလိုက်လဲကျွန်တော်ကအပြစ်သားတစ်ယောက်ပဲအထူးသဖြင့်အနန္တတကူရှင်ဖျားသခင်ရဲ့ဒီနှုတ်ကပတ်တော်တွေကိုဖတ်တဲ့အခါနာကျင်ရတယ်ခရစ်တော်ပြောဆိုခဲ့သည့်တမန်တော်ကိုအားကိုးခြင်းမရှိဘဲအသက်ရရှိလိုသူတို့သည်ကမ္ဘာမြေပေါ်တွင်အဓိပ္ပာယ်မရှိဆုံးသောလူများဖြစ်ပြီးခရစ်တော်ယူဆောင်လာသည့်အသက်၏လမ်းခီးကိုလက်မခံသောသူတို့သည်စိတ်ကူးရင်အိမ်မက်ထဲတွင်ပျောက်ဆုံးကြပေသည်ထို့ကြောင့်နောက်ဆုံးသောကာလခရစ်တော်ကိုလက်မခံသူများသည်ဖျားသခင်၏ဆက်ဆုပ်ယွန်ရှာမှုကိုထာဝရခံရမည်ဟုငါဆို၏ခရစ်တော်သည်နောက်ဆုံးသောကာလအတွင်းတွင်နိုင်ငံတော်သို့လူသားဝင်ရောက်ရန်တကားပေါက်ဖြစ်ပြီးသူ့ကိုမြည်သူများရှောင်ကွဲမသွားနိုင်ပေခရစ်တော်ကိုအမိမပြုလျင်မြည်သူများဖျားသခင်၏စုံလင်စေခြင်းကိုမခံရနိုင်ပေသင်သည်ဖျားသခင်ကိုယုံကြည်သောကြောင့်သူ့နှုတ်ကပတ်တော်များကိုလက်ခံပြီးသူ၏လမ်းခီးကိုနာခံရမည်ဖြစ်သည်တမန်တရားကိုလက်ခံနိုင်စွာမရှိဘဲနဲ့အသက်ဤထောက်ပံ့မှုကိုလက်ခံနိုင်စွာမရှိဘဲကောင်းကြီးမင်္ဂလာရရှိရေးကိုသာသင်စဉ်းစား၍မရပေ။သူ့ကိုစစ်မှန်သောယုံကြည်သူအားလုံးသည်အသက်ဖြင့်ထောက်ပံ့ခံရဖို့အလို့ငါခရစ်တော်သည်နောက်ဆုံးသောကာလတွင်ကြွလာခြင်းဖြစ်သည်။သူ၏အမှုသည်ခေအဟောင်းကိုအဆုံးသတ်ခြင်းနှင့်ခေတ္တတစ်ခုတည်းသို့ဝင်ရောက်ခြင်းအတွက်ဖြစ်ပြီးသူ၏အမှုသည်ခေအသစ်တည်းသို့ဝင်ရောက်မည်သူအားလုံးရှောက်ရမည်လမ်းကြောင်းဖြစ်၏။တင်ဒီသူ့ကိုအတိမမပြုတ်ပဲသူ့ကိုပြစ်တင်ရှုံချပါကပြမစော်ကညံပန်းနှိပ်ဆက်ခြင်းပြုပါကတင်ဒီထာဝရလောင်ကျွမ်းခံရဖို့တေချာပြီးဖျားသခင်ဤနိုင်ငံတော်ရဲသို့မြည်သည့်အခါမျှဝင်ရောက်ရလိမ့်မည်မဟုတ်ပေအကြောင်းမှာဤခရစ်တော်ကူရိုင်းသည်တန်ရှင်သောဝိညာဉ်တော်နှင့်ဖျားဤဖော်ပြချက်ကဘာတွင်ဖျားဤအမှုကိုဆောင်ရွက်ရစေခိုင်းသားသူဖြစ်၍သည်ထို့ကြောင့်နောက်ဆုံးသောကာလခရစ်တော်လှုပ်ဆောင်ခဲ့သည့်အရာအလုံးကိုသင်လက်မခံနိုင်ပါကသင်သည်တန်ရှင်သောဝိညာဉ်တော်ကိုပြင်မာစော်ကားသည်ဟုငါပြောရပေသည်။တန်ရှင်သောဝိညာဉ်တော်ကိုပြင်မာစော်ကားသူတို့ခံရမည့်ပြစ်ဒဏ်ခတ်ခြင်းမှာအလုံးအဖို့ပဂတိအတိုင်းရှင်းနေပြီဖြစ်သည်။သင်သည်နောက်ဆုံးသောကာလခရစ်တော်ကိုစန့်ကျင်ပါကနောက်ဆုံးသောကာလခရစ်တော်ကိုသင်ပြစ်ပယ်ပါကသင်၏ကိုယ်စားအကျိုးဆက်များကိုခံစားပေးမည်သူတဦးမျှရှိလိမ့်မည်မဟုတ်ဟုလည်းငါသင်ကိုပြော၏။ထို့အပြင်ယနေ့မှစ၍တင်သည်ဖျားသခင်၏လက်ခံမှုကိုရရှိရန်နောက်ထပ်ခွင့်ရှိမည်မဟုတ်ပေတင်သည်မိမိကိုယ်ကိုရွေးနှုတ်ရန်စူးစမ်းလျင်ပင်ဖျား၏မျက်နှာကိုမြည်သည့်အခါမျှမမြင်ရတော့ပေအဘဲကြောင့်ဆိုသောတင်ဆန့်ကျင်သည်မှာလူသားတဦးမဟုတ်တင်ပြစ်ပယ်သည်မှာမဆိုစလောက်တတ္တဝါတဦးမဟုတ်ပဲခရစ်တော်ဖြစ်သောကြောင့်ဖြစ်၏ဤရာ၏အကျိုးဆက်များကိုတင်သိပါသလားတင်ပြုသည်မှာတင်းငယ်သည်အမားတစ်ခုမဟုတ်ဘဲအလွန်ဆက်ဆုပ်ယွန်ရှာပွဲကောင်းသောပြစ်မှုတစ်ခုဖြစ်လိမ့်မည်ထို့ကြောင့်တမန်တော်သည်သာတင့်ကိုအသက်ဆောင်ခြင်းပေးနိုင်ပြီး
ตมาเตียมาล่วยมีดีก็เนี่ยเต้นกูเปลี่ยนเลยไม่มวยไปไหนพยาอีเนี่ยน่ะอูตะพันเมียนกูไม่ไปไหนดีด้วยตมาเตียชื่อหมอด้วยจ้างจุติตกเปลี่ยนหมู่เนี่ยอี้ไม่ท้าดีหวยบันหมู่เนี่ยไม่เลุ่ยหลู่ท้ายกูงาจําปิอีอาเมนอาเมนอาเมนพระบิดาเตกองเลยพระบิดาเตกองเลยกูพระบิดาเตกองเลยทีนี้กูไปรอเลยอ้อซ่านะชื่ออ้อซ่านะทีมาดาวพับพี่รอจนเอาอย่างหนองหน้าย่ะจนเอาใส่ณลงสู้เลยเนี่ย จนเอาเสียงนั่งน่าอย่างจนเอาเสียงนั่งลงสู้เนี่ยจนเอาดูท่าเลยจนเอาอภิเษกเปิดขันยาเดนเนี่ยอภิเษกตาเตี้ยวไปจ้างสารีอาจจะช่วยสกายรู้จนเอาน้าเลยเกลือพยาวอาการเย่เกลือครีดเอาเชี่ยวชาเกลืออาเย่เอาไม่เสียไม่จริงพี่เกลือเสียงนั่งลงเนี่ยมาพยาบอกเจ้าเย่มุ่งไม่ใช่เกลือจนเอาอันนี้ครีดเตี้ยวไปพยาวมีอาบุบลุลุยเช่นมีมาเลยจนเอาเมียลงเนี่ยมาเมียอีดีเนี่ยสู้ตาวเลยพยาตะเก่ง กูรู้เองแกเดินเจ้าจะนอนมาไทยเดิมเอาเต้นโดดรู้อภิเษกเปียร์ร้องบัวไอ้ที่เชียร์สาบีกูกูกูพิวเบียนมุสิกส่งพี่เขยเลยนั่นอาจกูเชื่อพี่อาโนกบัตดอริอาจะนอนเต้นไปเขยบีจะนอนเชื่อเชื่อเล่นเล่นยังไงเนี่ยเช็ดคุ้มสิเลยแต่เขียวยงจีเจียจะนอนรู้ว่าพี่อาอุจจอยอยู่นากันเนื้อรู้ที่เป็นไม่ยาวพี่อาอุอาการเนี่ยจะนอนรู้ตบ่าวว่ามันพิเศษอย่างเดียว จันนรุ่ยสู้อยู่แต่ใส่ตัวบ่อละมาพี่เอาเลยบลูกามูเรียลบ้าสิจันนรุ่ยตัวบ่าวอะไรอ่ะพี่อาบอกยันลูกมุจันนี่รู้ไหมเฮ้ยเฮ้ยเฮ้ยพี่อาเอ๋ลูกาลูดาอายุสั้นเลยเนี่ยมาแก่นี่เลยค่ะพี่อาเอ๋เชื่อมีวิอาการไหนมาเลยถ้าประตูมันไม่ยืนไหนเนี่ยใช่ปะเฮ้ยเฮ้ยแต่เขาเนี่ยชีวิตยงจีระพี่ว่าเกิดเป็นใครอ่ะบีบีลูกมันสู้ลูกพี่อาเอ๋น่าสงสารกันละเดียสิ่งจริงแล้วเข้ามาด่า จันนรุตั้งสิ่งขยันหน่อยเนี่ยพยายามเดียสิ่งจริงจงด้วยบีพยายามพิมพ์มาแต่ใส่ตัวบ่อเราตีมาด่าจันนรุใส่ในลมมาเจ้ายังมุ่งเพียงไหนบีพยายามถกเงินหน้ากันบีลูรูลูสาวไหนหน้าวะอ่าไม่อะไรมาพยายามเท่ากันบุยยันไหนบีกางเงินไหนกันเอาเว็บบุยเยี่ยชิ้นเปลี่ยนมีไหนเนี่ยอ่าไม่อ่าไม่ตะเคียนตะเคียนจุดรู้บ่เว้ยที่ด้วยจังเนี่ยตะเคียนเจ้าก็ยังเล่าด้วยจ้าเลยเขมียาเหรอตะเคียนเจ้าก็ตะเคียนก่อนเลยจริงรู้บ่เว้ยจ
อันนั้นถ้าเราเชื่อพระยาตะเคียนเนี่ยที่อาศัยยังมุกอ่ะพระยาสีก็ลาเรทีเนี่ยอาเมนแต่ฉันต้องวิญญาณเอาไปอาเมนตุนนกบารอดีเดี๋ยวมาซาเจ้าไหนก็ตมาดีอันเนี่ยเสียมันมุรีป่าวเนี่ยเฮ้ยเจ้าเนี่ยที่อาศัยยังขันลายาตะลุเว่เฮ้ยเดี๋ยวข้ารู้ว่าพระยาตะเคียนเนี่ยมุกอาการเสียชัดเลยเนี่ยมา เดี๋ยวเสียหน้ากูจะนอนไล่เขยบีปองกันเนี่ยอย่าเลยมีอาชีพเยอะเลยจะนอนอภิรุกูพี่อาทิตย์เองก็คุยเรื่องอุมาละมานาทองทวารีก็มันเนี่ยไปเช่นนั้นจันทร์สายน้ำเลยมุ่งเน้นสีบีพี่อาโก้ตีเดียวจะนอนทิ้งเขยเลยพี่อาเอ็มมุ่งตีบอกใจตุลุ่มมาเช่ปีลุยอะไรทิ้งบีพี่อาทิตย์เองก็จะกลับไปมาไปท้าลุ่นนี่พี่เขยเลย จันโอพยาโกอาการนี้เราไม่พบแล้วเฮ้ยจันโอเลยพี่ดูเองเพียร์ซีวันชาบีน้องได้ยาเดนเลยอาเมนที่นกบัตรอริโอจ้าเลยอะไรเพียร์ที่เขียนจันโอรู้ที่อาศัยมีพ่อท้องนี่ลูกแค่ใจอะไรเฮ้ยเด้อดาร์เกลอาศัยที่อะไร อาเมนที่ที่อาศัยทบทบอย่างนี้นกบัตรอริโอดาบธรรมะต้องจ้าวูระดาร์เกลว์พยาธิเขียนนกบัตรอริเวอาวุ่นวายและแข็งยงจีเสียเวอาเมนดีลูไม่ได้หายาเอียนเก่าเนี่ยจ้าเราว่ามีเสียเวอาเมนกูจูกูอดุยจังวะเอียนและดุยจ้าเราเวสับบีไม่ได้หายาพูดบีบ้าพูดบ้าเลยแค่บีจ้าเลยแค่เดียวว่าโอ้เก่ามาบีถ้าสูนเอาแต่พยานนกบัตรอริไปกูเผาโอเคอัตยิ่งแรงขี้ดี ยิ่งดูมันสู้ไปใส่ในที่อาญาตะคุ่มมาหดอ่ะกูจู้ยังไม่ได้หายากะแต่แกเป็นงาแทบปูบีเล็ดด้วยจ้าเลยตัวพี่เราง่าแทบมีอายุเมียเนี่ยตัวยังพอเนี่ยงาเบรอมาเทียนพอมามาหัวบุจะนอนอยู่นี่ตัวเดียวเลยเอาไหม
ခင်ဗျားရဲ့တည်တည်ခံချက်ကတိတ်ကောင်းတယ်တခင်ကျေးဇူးတော်ပါပဲစိတ်သဘောထားကိုပြောင်းလဲစေတဲ့ဒီလိုတည်တည်ခံချက်မျိုးတစ်ခါမှမကြဘူးဟုတ်တယ်ဒါကကျွန်တော်တို့ရဲ့ကျေးဇူးတော်ကိုလက်ခံရရှိခြင်းတည်တည်ခံချက်တဲ့ပုံမြင့်တယ်ဟုတ်တယ်ဒါမှတကယ်တည်တည်ခံချက်ပုံစံမျိုးပဲဟုတ်တယ်ဟုတ်တယ် ဟောကျန်နေပြီနားတယ်ပြီဟောအခုနားပါကျွန်တော်ဆက်ဖတ်အောင်နောက်ဆုံးသောကာလမှာခရစ်တော်အယောင်ဆောင်နေရှိတယ်လို့သခင်ယေရှုကပြောခဲ့တယ်ထိုအခါသူတစ်ပါးကဤအရ၌ခရစ်တော်ရှိသည်ထိုအရ၌ရှိသည်ဟုဆိုတော်လဲမယုံကြနဲ့ အကြောင်းမူကားခရစ်တော်၏အယောင်ကိုဆောင်တော်သူနှင့်မိတ်ဆက်ပရောဖက်တို့သည်ပေါ်လာ၍လှည့်ပြားလောက်သောအံ့ဖွယ်လက္ခဏာနှင့်အမှုတို့ကိုပြလိမ့်မည်အာမင်တခင်ကလူစားတီခံပြီးကြွလာတယ်ဆိုတာခရစ်တော်အယောင်ဆောင်ဖြစ်လိမ့်မယ်လို့သင်ဥစ္စာနှင့်အကြီးကဲတွေဟာခဏခဏပြောတယ်ဟုတ်တယ်နာနာတကူရှင်ဖျားသခင်ကသခင်ယေရှုပြန်ကြွလာခြင်းလို့ဘယ်အပေါ်မှအခြေခံပြောတာလဲဟုတ်တယ်ကျေးဇူးပြု
ောင်။တခင်ကလူစားတိခံယူတာမှားတယ်။ဒါဟာလှည့်စားတာလို့သူတို့ကယုံကြည်ကြတယ်။ဒါပေမဲ့ဒါဟာတစ်ဖက်သက်မဆန်လုံးလား။ तू ပြောတာမှန်တယ်။ तू ပြောတာအဓိပ္ပာယ်ရှိပါတယ်။တခင်ယေရှုကဗာပြောခဲ့လေ။သကောင်ရန်၌ကြည်ပါမင်္ဂလာဆောင်လူလင်သည်လာပြီးခရီးဥချိုပြူခြင်းကထွက်သွားကြကုန်ဟုကြွေးကြော်လင်။ဒီတော့တခင်ပြန်ကြွလာမယ်လို့ခမားတို့အားလုံးယုံကြည်လားယုံကြည်ပါလားဘာလို့မယုံရမှာလဲဟုတ်တယ်တခင်ကြွလာခြင်းကိုကျမတို့တောင်းတပြီးနှစ်တည်ကြာနေပြီဟုတ်တယ်စောင့်မြော်နေကြတာတခင်ပြန်ကြွလာမယ်ဆိုတာတကယ်ယုံကြည်ရင်စစ်မှန်တဲ့လမ်းကိုဘာလို့မလေ့လာတာလဲဖခင်အတန်ကိုဘာလို့မရှာကြတာလဲဖခင်ရဲ့အတန်ကိုနားထောင်နိုင်ရင်အရာဆောင်ခရစ်တော်ကလှည့်စားမှာကိုဘာလို့ကြောက်တာလဲအယောင်ဆောင်ခရစ်တော်တယောက်ကလှည့်စားခံရမှာကိုကြောက်ပြီးတခင်ကိုမကြိုဆိုရင်လေချောင်းတက်မှာဆိုလို့ကိုကိုကိုအစာခံတယ်လို့မဖြစ်ဘူးလားဒီလိုလူမျိုးကမိုက်မဲတဲ့သူတို့သမီးမဟုတ်လားဟုတ်တယ်အခုပြဿနာရဲ့အနှစ်သာရကိုမြင်နိုင်ပြီလားတခင်ကြွလာပြီဆိုတော့ဘယ်အဆိုပြုချက်မဆိုတာမှားတယ်လို့သင်းအုပ်အကြီးကြီးတွေကပြောတယ်တခင်ပြန်ကြွလာမယ်လို့သူတို့ယုံကြည်ကြလားသခင်ပေါ်ထွန်းခြင်းကိုတောင်းတကြသလားလူများစွာသူတို့တင်းအုပ်ဆရာရဲ့စကားတွေကိုပဲနားထောင်ကြတယ်ဒါကမိုက်မဲတာပဲသူတို့ကသခင်ကိုကြိုးစုံနိုင်မှာမဟုတ်ဘူးမှန်တယ်မင်းပြောတာအတိတ်ပဲရှိပါတယ်ကျုပ်တို့နည်းနည်းမိုက်မဲခဲ့ကြတာပဲဒါမဲ့တင်းအုပ်တွေပြောတာကကြိုးကြောင်းတင်နေဆိုတော့ကျုပ်တို့နားထောင်ရမယ်ဟုတ်တယ်ဟုတ်တယ်ဒါဆိုခင်ဗျားတို့ယုံကြည်တာသခင်ကိုလားတင်းအုပ်ဆရာတွေကိုလားသခင်ကိုပေါ့အကိုရတခင်ကိုယုံကြည်ရင်ဘာလို့သင်းအုပ်ဆရာတွေနဲ့အကြီးအကဲတွေပြောတာကိုနားထောင်ဖို့အာရုံစိုက်ပြီးတခင်နှုတ်ကပတ်တော်တွေကိုလက်ခံပြီးနာခံဖို့အာရုံမစိုက်တာလဲအဲ့ဒါဘာလို့ဆိုလိုတာလဲဟုတ်တယ်ရှင်းပြပေးပါတခင်ယေရှုပြောခဲ့တာကိုနားထောင်ကြည့်ပါထိုအခါသူတစ်ပါးကဤအရ၌ခရစ်တော်ရှိသည်ထိုအရ၌ရှိသည်ဟုဆိုတော်လဲမယုံကြနဲ့အကြောင်းမူကားခရစ်တော်ဤအယောင်ကိုဆောင်တော်သူနှင့်မိစ္ဆာပရောဖက်တို့သည်ပေါ်လာ၍လှည့်ပြားလောက်တော့အံ့ဖွယ်လက္ခဏာနဲ့အမှုတို့ကိုပြလိမ့်မည်ထိုအကြောင်းအရာတို့ကိုငါပြောနှင့်မည်ထို့ကြောင့်သူတို့ကခရစ်တော်သည်တော၌ရှိသည်ဟုဆိုတော်လဲမထွက်သွားကြနှင့်တိုက်ခန်း၌ရှိသည်ဟုဆိုတော်လဲမယုံကြနှင့်လျှက်စစ်သည်အရှိမပြည့်၍အနောက်တိုင်အောင်ထွန်းလင်းတကဲ့သို့လူသားသည်ကြွလာတော်မူလက်တန်အာမင်သခင်နှုတ်ကပတ်တော်တွေကအယောင်ဆောင်ခရစ်တော်ရဲ့လက္ခဏာတွေကိုရှင်းပြသလား
Yang sang kredo ye, xin zong lakana, turu ya, ambo ina mei lakana ri piabi, le zajare. Yang sang kredo ya, tamati yama shiu, tajang piya ye logo, a tu kura ve lo nane. Namei lakana ri, ambo ya ri piabi, le zare. How day? How day? Kredo balupian joala mesura, takino kaba doria, piora mashiula. Lea city, shima piya yu, and nautai on tolin da ketu. Ludadi, joala ro muletan. Amen. Luda, no son no galama joala me. Luda, Badule. Luza di can crit dolly. Mane. Hode, hode. Luda, ubiora ha, tua ludan and muipavi, dame ludaba, shime, lusurule. Luza di can, the king ye shulubo. A pian bama, tua taman, poman, ludia to in shire. Dame tu anitara, luza di can pay at the kime. Hode, tua the madiao, popiana, and be ludio at the lamb be nane. Amen. Ludia got crit or hold the lasura tibo. Throughout the Madiao, Pobian and the Lassura, with Chibo Lure. Jora Gowney. Dan did wish it. Howdy. Dasu in Badailoga, Bajan Johnson Critorio, three tabu with Biobi. Ludan at the King at Botonio, Balu Juzoyame Sura, Mapio Jarali. Da the King of Gobado, a set a semi you bido, Leni da Mohula. Money. Da the King of Juzo Giani, Ludio, a Johnson Crito, three tabu sura, causing Ogani. Dame le zabi handani am hopula. Da satan ye leg wet a kube. No, what is it? Da satan ye leg wet a kube. And then at a gushi and piat the kinya, no so no galama, joala, ambuyari, piabu, mhobu. Lurio dancin be gate in boatwe. De yasi engine mu pubuwe. Amen. Da and then at a gushi and piat the kinya, no so no gala, crido, pian joala, the king ye shu vesura, tati piat. Amen. De made the hayat of shima. And a man. Yang sang kredo sura balai jodoh tibi. Namai lekanari piabi takkan Yesu tu kudu dia. Yang sang kredo ni be. Tama dia aku pobi anai duda semanah kredo be. Mana? Datik kau ni ni be. Hode. Dahu balu sisi ni ni mampingai rale. Hoba. Hoda bo. Yang sang kredo dia namai lekanari piare lo takkan Yesu ati capio ge. Jangan ni bau mian tu pabi ada. Jangan lo pih masanai ge. Hoba. Lakai lah, lakai be. Semanai lelong siapa luda usariu aku lumiau. Piada orang belu jam esora tiang lu. Hote. Piari jam apa jora? Wenjen odi ya ten orua apedo maino mudigo nasi dodu mudiga jawa de. Amin. Di sa jawa kena jin tap jora. Kena jin. Di sa jawa ye jira ti dawar. Jono, ane nak gosip piada kau lakukan gila tu nukbet doria tamari apa de. Oza anane suan gusi, berdua mah dilu mabion ayun sura mienge lupa. Taja udaraya, tapi seno wujud noy nukubat dori pibi, piada melu tiga raba. Nenar gusin piada kaya, piaju alarai tak kaya siu pibi. Dah tu ye papa jago lama bi zon ziba. Tenu anga piaja sekarang mian si dole, tenu di jaku makan aja. Tamari ane bi zon no tu wujud no di jala doka, tamari aku tenu a cuy me tonton piale ni. Amin. Amin. Nenar gosip, piyad kau lakukan yang pisan ya. Piyad nukbat dori ya, semua jen kau kau jen. Dia sih yang pide semua kau kau jen. Macam mana? Kau mah mula ya ni, ni lain pun jen. Mula ni mah, lalu mienin pisan pibar eh. Lulu ya, nenar gosip, piyad nukbat dori u pade ka. Di pisan ya, lulu u piyad ni mienin cinc sain bi. Nenar gosip, piyad nukbat dori u mah pade dia dulu ya, nama le lau. Di lo, jono umar kubiam. Pinjat dokir dema hongjam ah, coba ya sedang buat ribianau, piadaan tu jaga de, tu ada lu piaga de. Tadian aku jenau di nane jauh bawi, ya ku guru aku mesti nene i, tu jang jenau di gogo jangsha i, ni mohon ni mibo piadaan tanya, nauna ya wa ihu xiao le i. Ta, piadaan tu jaga de, kan saja mewe. Piada kaya dema dia, laki ni tak piada jang ma. Dema dia aku papi anai mi. Dia sih yang tanya je, mu biudu dia dah. Piala ya potong je mah. Tama dia om, mah papa ni tu dia lor. Ayah sang kredit dori we. Di cakap ni lo meh. Mana tu? Ayah sang kredit doa. Tama dia om, papa ni ni lo teng lah. Macam mana? Macam mana? Jema le mesti. Macam mana? Ayah sang kredit dia om ni dah lah. Wenjen su, tama mah hou sah le dua baju me. Tuh mah tama dia om sih dulu. Pole mah papa ni. Padahal logo dekulung mah, tama dia u papa ni tu dia yang sih lah.
ไม่ใช่หรอลงว่าไม่ใช่เปรูดาตมาเดียวพอปะไหนไม่พอปะไหนลงว่าไม่พอปะไหนมองลูซาดีกันลูซาดาตมาเดียวพอปะไหนบีนอกซ้อนต่อกาลาเตียเสียงเนี่ยหมู่ปิ่นไหนมาเลยไม่อามีอะยังซ้อนคริโตเรียลูริโอเลซาบู่ด้วยนมัยลักษณะริโอปะราเนี่ยอตวยมาริเพ่นน่ะอบอมาเวอาโกไหนเลยซาแรงบลาวซ้วนซ่องไหนบาสิตมาเดียวไม่ใช่ เช่นเดียวกันเราไม่พันเส้นนั้นถ้าเราไม่พยายามในคริโตตู้บาเย่ถ้ายังสังคริโตเดียวอย่างเดียวไปไหมเข้าใจเข้าใจเข้าใจแม่เนี่ยถ้าอย่างตมาเดียวตัวพอบยาในตลาดสุริบอกเชื่อกันมีสิบแปดในคริโตเนี่ยยังสังคริโตจะไปชาติมีในเนี่ยที่ตัวเดียวตีจ้าตรงเนี่ยมีมาตรงไหมอามีที่ตัวเดียวก็ตะเข็นนกกระบาดตัวนี้เนี่ยตะเข็นก็เบียดดีมางาดีตมาเดียแล้วขี้เนี่ยตัดพี่ ง้าวมีไม่เปลี่ยนเบื้องตัวเมียเขมรถแทนตัวไม่ยาวยาอามีแม่เนี่ยพยาธิบาร์ได้ไปสิเลยตัวพันเส้นไหมพยาธิบาร์ได้ปูเรียวาระมาเลยพยาธิตมาเดียวพอบยาไหนมีถ้าจ้วงไม่ไปเข้าใจเข้าใจรู้ไรลักษณะยงจีบด้วยนั่นน่ะกูเชื่อพยาธิเขียนนกบัดดอกตั้งชีบีพอบยาเกวีอารมณ์ว่าตมาเดียรู้ไหมถ้าพยาธิยังบูรอมาหูละเข้าใจเข้าใจบ่เข้าใจบ่เข้าใจเขมรถไม่ยงจีนนั่นน่ะกูเชื่อพยาธิเขียนนกบัดดอกพับบ่ นั่นน่ะกูเชื่อพยาธิเขียนนกบัดดอกอารมณ์พับบ่ลูลูลักษณะยงจีตัวเลยไหมเข้าใจเข้าใจตัวตมาเดียรู้ไหมไอ้พอบยาเลยถ้าพยาธิปวดท้องเจเนี่ยมือเราไปสุราลูเรียมันยังไงเดี๋ยวส่วนตัวยังไม่แม่เราเลยตัวอภัสเซลูไม่เอาแกนี่ละย้อนเรื่องมันใช่ยังแกนี่ละเข้าใจเข้าไปเลยจะนอนกับแกนี่กันละจะมาดูตัวแกนี่จ้าละเข้าใจเข้าใจอะคุณจะนอนน้าเลยตัวบี นั่นน่ะกูเชื่อพยานนกบัตรดอริยาตมาเดียพิจารณาสุราเวจีบุลเลยถ้าส่วนตะเคียนเยชูปยันจ้าลาบิลาสุราส่งพยานไหนเนี่ยเข้าใจถ้าสมัยในคริสต์ตีบุตรจะไปนั่นน่ะกูเชื่อพยานตะเคียนนกบัตรพระเจ้าสู้เข้าใจพระเจ้าพระเจ้าพระเจ้าโอเคน้องสาวน้องกาลายคริสต์ตีด่าลูดาทาวราเตย์แลนคิวปีไหนดิวพับบ้างเข้ามาเลยตะเคียนจีบุลเลยงานเลยที่ตมาเดียชูเราหน้าเลยเราไป ถ้าส่วนใหญ่บาลูงาโกโจลูเล็ดด้วยจะเอาไม่ตายยามาเพื่อนไหนน่าเลยเจ้าน้องยี่โก้มาหนูมาดูโกโจเนี่ยกูยังลาบีกูเจ้ากูยังกูโจยังลาบีกูยังไม่ลาบีไม่ลาบีที่ตมาเดียชูเราหน้าเลยบุพยาตะเขียนเราส่งน้องกาลามาบาลูเลือดเลือดสุรา ยังสงตีบุลเลยพยาธิตมาเดียชูเราเนี่ยเราพบยากเกี่ยวกับลูเรียงเอาเทียนจีเลชีเกเลยแต่แม่ตัวยาวลาโรงาเทียนบ่หมู่โคอยู่ตัวเลยอ๋อนั่นอะไรเอวันเกลี่ยหอบุกูจะเอซีเวนี่เอาตัวอ๋อ แม่เพียงใจลูกเด็กเดียวด้วยบุเจ้าเปียวจนเราตัวเจเน่กูสั่งเขาตัวว่าละใช่ไหมกูยังไม่เอาที่มาชิดอ่ะกูยังกูว่าลูกต้องเล่นจีอุสังบุเรลีนั่นน่ะกูเชื่อพยาธิเขียงว่าพระเจ้าเล็กแห่งบุสังเพียงแค่ละเลยไม่ต่อหายาพ่อไปว่ะ เฮ้ยเฮ้ยไม่ได้ยาวเลยมาใช่ป่ะเลยจนอนันต์กุศลพยาอุลักษณ์แค่ไหนใช่ไหมแค่แค่สิเอริใช่หนัวอนันต์กุศลพยาที่เขียนนกบัตรดอริมีอายุพับบีพยาอัตันสุระตัดที่พิมพ์มีเกลี่ยอนันต์กุศลพยาที่เขียนเปลี่ยนจ้าลาเลยที่เขียนยิ่งสุระจนเราตีจากเกลี่ยใช่ไหมอนันต์กุศลพยาที่เขียนอุลักษณ์แค่ไหนบีบาดาที่ยาเรามาดูตัดที่เขามุ่งเส้นสายเข้ามาจนเราทุกข์ขันยาบียงจีดูรีเงียบไปละขันยาเมื่อสุระตีเลยท้าสู จนเราติดขาจ้ามาเลยดาวเส้นนามีรอจนเราเนเน่สวยบุบมีเลยแต่แม่ตู้ริวพยาไปเนี่ยจนเราไปนามหอบุสุราเลยแต่พอเป่าเขยเลยถ้าเจ้าจนเราติดขาจ้าเนาะพยาเอตู้ริวพยาสีเปลี่ยนเปียไหมเฮ้ยอามีเส้นแม่เนี่ยแล้วตู้ริวบาดาลีลากวนเปียไหมเฮ้ยพยาอยู่เฉยท้าตู้ริวยาบุพยาเนี่ยพับใจลุไม่ยาวอามีเจ้าสิรู้ไหมเข้าไป เอร่าเนี่ยจนเราพยาเอเนาะส่งตัวกาละมือเราเปียเปียตาตาเล็กแข็งเกเร
Jono dua belas muzon ini yang jadi dulu, Ewen geli hoger. Lu ngarang cawatan lah, Ewen geli u lekang ger. Ngarang cawatan lah. Kalau kau nak mula, jadi lor, jadi lor. Eh nama, jangan Ewen geli hobo ni, yang nak kiri terkiri. Si yang zut cuci tuar, duri yang nyai ya ger. Tapi ni mah, CCB ya sempat dia lapan aku kengi ya. Pada ini loga ni ya, luri yang lambang sokamu down kengi bi, ni ni doga kengi ya. Tapi me, payah usu down bi, payah nak berdo payah biro, payah tangge bari. Jadi lor, jadi lor bape. Dari alamah payah yang lambang aje me. Amin. จริงด้วยจริงด้วยตัวเองกูยังตะเข่งอยู่ตะเข่งจุดดาวเองเอวเองเกลียวกูอันนี้ดูก็แข็งเงี้ยกูยังกูยังดูจริงอยู่ถ้าไม่ได้หายอ่ะพูดไปบ้างเขาเลยกูยังกูไม่ได้หายอ่ะจ้าละจริงด้วยตะเข่งเนี่ยตัดเข่งอยู่จริงเกลียวว่าตัวเราใส่แต่เปลี่ยนเปล่าเกลียวตะเข่งตัวต้องขังบุยายาวส่วนลูกเขยจริงด้วยน้าใบมาซีซีบีอะไรแพนนี่ลูกเอวเส้นเนี่ยจ่าเลยที่ตะข้ามมาเปลี่ยนเกลียว ไอ้เนี่ยด้วยมาเอวเองเกลี่ยฮอบบี้ตะเข่งตัดที่ขังบุเนี่ยอันนั้นขี้ทว่าแค่ไหนไอ้เฉยด้วยมาเต้นเอาอย่าชีบีตีสาวหน่อยบุพยาเก้าจีบีเราแข่งแค่อะไรกูยังไม่กูยังลาวีอ๋อกูยังลาวีอ๋อเราดูยังลาวันต่อไปนั่นน่ะกูเชื่อพยาตะเข่งเล็กแข่งบีนั่นเนี่ยจะมาจะน้องใส่อาเทียนตัวต้องแข่งเองซีซีบีเอแพนซีพีในมือเนี่ยบาดายโลกายังเงียบไปมือเลยสิเนี่ยไปไหมจะน้องเบลมาหน้ามาสกเข ถ้าพี่อาจะโน้ยงจีเจเนี่ยคงอาบีได้จังไหมอาบีจะลาบีละโอเคจะน้องกูจะกูเบียวจังลูกอืมอาบีอะไร อาจารย์ต้องเลี้ยงดูว่าลูกเด็กเดียวสิเวนี่อะไรช่วยจันทร์ตัวแก่ลูกเรียนอากูอยากด้วยจังจังพี่นี่จ้าจันทร์จ้าตัวอากูอาบาดายมาตะขารงว่าติดต่อเรื่องของเราอันนี้ดูเขาแข็งแกร่งลูกเรียนอันนี้สิวเอวเกลี่ยพี่บีโยกจีจันจีมาเลยพี่เอาทุกสัตว์สิเดียวลูกพี่จ้าเลยอากูว่าตุ้มยาเลยอากูว่าเทียนจีอย่างจ้าวันนี้มั้ยอากูตีพี่มีเวลาสุดละจันทร์มาติว ถ้าพยาอุตส่าห์ได้ขนาดมาหูที่เราไม่รู้ลูกบีเดียหัวเราพอรู้เนี่ยมาดูละลูกเรียนพยาตะเกียงสิวเปลี่ยนอะไรอ่ะตัวนกบัดดูจะไปตุ๊กเกตเดินจีนลักขันตัวไหนกันเนาะเอวเงี้ยลูกหัวจ้าวดาวเนี่ยพยาจะนอนรู้ชิมยาวละตัวนี้จะนอนรู้ลีซาบีจีนยองจ้าวันนี้ ลูเรียวพยาชิวเป็นลูกข้อสามาเลยถ้าลูเรียวจะนอนรู้ชิวข้อนี้ทำไม่好不了ที่ลูเล่าด่าพยาอุตส่าห์ได้ขนาดมาไม่好不了ตู้สอการนี่แล้วกูว่าอารมณ์อยู่เล่านี่ได้ล่าสุดบีเส้นยามีจีจีเดนจะนอนดูอาบีบู พยายามยงจีบีกองกองไล่สาวเอาลูกสาวไปด้วยที่ลุงยังไม่ทายาพิวรับอ่ะทำไมกูว่าพิวรับเลยสุดหรอจนว่าเส้นยังต้องได้จีบไหมกูจู่ว่า ตะเกียวอุดด้วยจงสีดาเวงาอุดตะเกียวใหญ่สามีเลยด้วยจีบุรังเสียเสียเวงาโตโตมาหน้าทองลวกเลยงาส่วนสันเนเนสีเลยอายุวาระสกัดเนเนพี่น้อยเนลูกทิมบีเนียร์กามาจ้าวากเลย งาเตจีเดอมาตะคู่ลงมีเกวีนอนได้ไม่ยายงาพยายามเพชรชาจิ้งแข็งยามมาไม่好不了เฮ้เจ้าหลับดิสกานี่เนี่ยเปียวอ่ะ
န်ရံမှာအေးဝင်ဂေလီအလုပ်ရှိပြီလူတော်များများလိလာစူးစမ်းနေကြရဲလို့ကျွန်တော်ကြားရတယ်။သူတို့အေးဝင်ဂေလီအမှုဆောင်တွေလိုနေတယ်။အဲ့ဒါအတွက်ဘသူအသင့်တော်ဆုံးဖြစ်မလဲ။အဲ့ဒီကဘာသာရေးတွဲပတ်အမှုဆောင်တချို့နဲ့ကျွန်တော်သိတယ်။သူတို့ကလည်းအေးဝင်ကလေးဟောဖို့ကောင်းတဲ့အခွင့်အရေးပဲ။ကျွန်တော်သွားတင်တယ်။ကောင်းပါတယ်။အခုငါအကူကျိုးထားခဲ့ပြီဆိုတော့ငါ့ကိုပေါ်ထုတ်ပြီးကင်တွေဖြည့်ရှင်းမဲ့သူထိမ့်မဲ့သူဘသူမှရှိမှာမဟုတ်တော့ဘူးအဲ့ဒါငါ့အတွက်ကောင်းပါလားမကောင်းလားအကူကျိုးကငါ့ကိုရိတ်စားမိနိုင်ပြီးငါ့ကိုပေါ်ထုတ်နိုင်တော့ငါ့အတွက်ကောင်းတယ်အကူကျိုးကိုထားခဲ့တော့ငါအထင်အကုတ်မဲ့ပြီးငါကြိုက်တယ်လို့လုံးမိမှာလားငါ့ကိုကာကွယ်ဖို့ဖះကိုတောင်းလျှောက်ရမယ်ငါ့ကိုကင်တွယ်ဖြည့်ရှင်းပြုပြင်ဖို့ဖះသခင်ကဘသူ့ကိုဘာလို့ပဲပေါ်ထွက်လာစေသည်ဖြစ်စေငါနာခံခြင်းမာတယ်ဘယ်တော့ပေါ့စီတာပေါ့စီဘယ်ပေါ့စီပါတယ်ဘယ်ပုံနေမှာရှင်မှတ်ပုံနေထုတ်ပါမှတ်ပုံနေကြည့်လို့ရအောင်ကောင်းပါလားမှတ်ပုံနေမှတ်ပုံနေမှတ်ပုံနေတူပြီးထုတ်တာပါတော့မတ်ပုံနေပြန်ပါလေဟောပျောက်သွားတာအစ်စ်မလောက်ရသေးဘူးဒါကျွန်တော်ယာယီမတ်ပုံတင်တက်တယ်ပေါ့ဒီမှာရနေနောက်တည့်ရဘောဘောသွားလာလာဒီဘောလာလိုက်မြန်မြန်တိုင်းဝင်ကိုတိတ်တက်စွာကားနေထားပါတယ်ခီးတနာရှင်မိမိကကိုနဲ့အသားတွေဒေကရေးနေတာရနေသိသိပြောင်းအောင်လေပေါက်ပွဲစစ်တော်ရစီစီးရရှိလို့ကြောက်လို့နေလိုက်ခဲ့ဟာကောဒါဘာလို့ကြားလဲအစားအသောက်ရရှိတော်လူများကိုဦးတန်းသူ့ကိုခေါ်ခဲ့ဒီဘက်ကိုထိုင်ပါငါထပ်မေးမယ်မင်းနာမည်ကဟူကြည့်ကူလားမဟုတ်ပါဘူးသူကလူတက်သမားမင်းကသူနဲ့တထေရတဲ့တူတယ်ကျုပ်ကသူနဲ့ဘာမှမတူပါဘူးဘာလို့ကျုပ်ကိုသူလိုအတင်းပြောနေရတာလဲမျက်လုံးနှာခေါင်းနဲ့ဗစက်ကိုကြည့်လိုက်ကျုပ်နဲ့တခုမှမတူဒီချာကြည့်ကြည့်ပါခေါင်းဆောင우지구윙칸라이산마디루뜻타마메메쪼가루뜻타마모부호텔로뵈어안바로럽니야레မင်းမဟုတ်ဘူးလားကြီးလိုက်ဆမ်းပါကျော်ပါကျော်ကဒီလိုရိုက်ခွင့်ရှိသလားရိုက်ခွင့်ရှိသလားဟုတ်လားထားလိုက်ဦးတေးစမ်းကွာဝင်ကန်လုံးမှာပြောဝင်ကန်လုံးမှာပြောနေထားလိုက်ဦးရောက်တေးစမ်းไอ้ซะเว้ยกันลงมาပြောนี่เมียปูบ่มาส่งอย่าปูบ่กระเหมียวอุบฤไม่ไล่หนาอูล่ะทุยอุบฤอุบฤรู้กันล่ะกันมิซะค้องมาเตซังกว่าดีโลค้างมาเว้ยเนี่ยมาดีโลค้างมาเว้ยเตซังดีโลค้างมาเว้ยจ่อวะอูเตซังเนี่ยมาThank you.
မင်းကလူသက်သမားမဟုတ်ဘူးလို့ပြောတယ်။ဘယ်မြင်မြင်တက်တည်ရတက်တည်ပြနိုင်လဲ။မင်းအိမ်ဖုန်းနံပါတ်ကပါလဲ။မင်းမိသားစုကမင်းရဲ့အထောက်အထားကိုတက်တည်ပြရမယ်။အိမ်မှာဘောမရှိဘူး။မရှိဘူးလား။ကျွန်တော်အိမ်နီးချင်းရဲ့ဖုန်းနံပါတ်ပေးရင်ရမလား။ရေးလိုက်ကျဆိုလေဒီနံပါတ်ကလိုင်းမမိဘူးမင်းကလူသက်သမားမဟုတ်ဘူးလို့ပြောအောင်ပါလားကျုပ်ပြောသည်မအမှန်နေပဲလိမ့်နေတာမဟုတ်ဘူးသူ့ဘူးတွေဆွဲချုပ်လိုက်ရာဇန်ဘာလို့တာလဲနင်ကကစားကျင်တာဘာလို့မလို့လဲမယုံနဲ့ဘာလို့မလို့လဲငင်ငင်ရက်နေငင်ငင်ရက်နေလို့ပြောတယ်နော်ရာဇန်ထားတယ်ဆောင်ရမှာလားမင်းမဟုတ်ဘူးလားတကယ်ကျုပ်မဟုတ်ဘူးငါကွာမင်းတော်တော်ခေါင်းမာတာပဲရောတီးရတီးရတော့တော်တော်ခေါင်းမာရဲ့ခေါင်းပဲกว่าตลอดมาล่ะเว้ยทาซันกูทาทาซันเมียนๆถ่ายนะกูตะชินซอบะซันนากะซากะลีบาโซเลจอมดีငါကွာငါတော့ကလိုက်ဆိုငါကစားကလေးပါငါပြန်ခြင်းပင်မဲ့အမြင့်မပြန်နိုင်ဟွန်းဆိုလေဆိုလေဆိုစမ်းပါငါကစားကလေးပါဆိုရင်တော့ခုံလေငါကစားကလေးပါလုတ်စမ်းပါကောင်းကောင်းခုံမရနဲ့ငါကစားကလေးပါတိကျဆုံးငါကစားကလေးပါဆက်ဆိုနောက်တစ်ချောင်းကပါလေငါပြန်ခြင်းပင်မဲ့အောက်ကိုမစင်နိုင်ပေါ်စားမှာမှားတယ်မင်းကိုမပြန်နိုင်ဖြစ်ရမှာထလို့ငါပြန်ခြင်းပင်မဲ့အမင်းကိုမပြန်နိုင်ဟမ်ဟုတ်တယ်မ
ချသေးဘူးလားမင်းဆိုတာမှန်ရင်တစ်ချက်ရိုက်မယ်မှားရင်နှစ်ချက်ရိုက်မယ်ဆက်လို့ညီမငါကစားကလေးပါငါပြန်ချင်းပဲမင်းငင့်ကိုမပြန်တာဘီလိုမပေါ့ကျိုးသားပြီးပြန်ဆက်ပြီးပြန်နေငါကစားကလေးပါငါပြန်ချင်းပဲမင်းငင့်ကိုမပြန်တာထမှန်ပြန်ပြီဆက်စုံနေလို့လေမရနဲ့ငါကစားကလေးထလို့ငါပြန်ချင်းပဲမင်းကစပြန်ဘာလို့ငါအပေါ်မှာဒီလိုတွေဖြစ်နေရတာလဲငါတခုခုအမားလုံးမိပြီးဖယားကိုပုံကံပြင်မမိပြီးတော့ပြဲ့ပြင်ဆုံးမခံနေရတာများလားဖယားသခင်ဖောက်ပြန်ပျက်စီးတဲ့စိတ်တဘောသားကိုကျွန်တော်ဖော်ထုတ်မိပြီးကိုတော့ကိုပုံကံပြင်မမိပြီးထင်တယ်ကျွန်တော်နှောင့်တရခြင်းပါတယ်ခုတလောသူများတွေငါ့ကိုအထင်ကြီးအောင်အစည်းအဝေးတွေမှာမိတ္တဟာယာပြုရင်းနဲ့ကြွားဝါနေခဲ့တယ်ငါဒီလိုလုပ်တဲ့အခါဖခင်ရဲ့စိတ်တဘောတာကိုပုံကံပြင်မာမိခဲ့ပြီးဖခင်သခင်ငါ့ကိုယွန်ရှာမုန်းတီးအောင်လှုပ်ခဲမိတာလားအဲ့ဒီနှစ်တွေမှာဧဝံဂေလိဟောပြီးသခင်ကိုတတ်သိခံဖို့နေရာအနှံ့ခရီးထွက်ခဲ့တယ်အဲ့ဒီအချိန်တွေမှာအသင်းတော်ရာချီပြီးတိဆောက်နိုင်ဖို့ဘုရားကကောင်းကြီးပေးတာကိုခံခဲ့ရပါတယ်။အဲ့ဒါနဲ့ကျွန်တော်ဘုရားရဲ့နောက်ဆုံးသောကာလအမှုတော်ကိုပြက်ပြက်သားသားလက်ခံခဲ့တယ်။လူ 9,000-6,000 လောက်ဧဝံဂေလိကိုလက်ခံခဲ့တယ်။ 9,000-6,000 ပါ။အများကြီးပဲ။အများကြီးပါဗျ။လူတွေဘုရားသခင်စီကိုပြန်လာနိုင်အောင်သူ့နှုတ်ကပတ်တော်ကိုကြားပြီးသူ့ကဲ့တင်ခြင်းကိုလက်ခံအောင်။သူ့နိုင်ငံတော်ဧဝံဂေလိကိုဟောကြားဖို့တာဝန်နဲ့ဘုရားကျွန်တော်တို့ကိုချီးမြှောက်တယ်။သူများတွေကျွန်တော်တို့လေးစားပြီးကြည်ညိုအောင်ကြွားဝါနေလူတွေကိုဖះရှိကိုဘလို့ခေါ်ဆောင်ပါလဲ။ဒါကလူတွေကိုကျွန်တော်တို့ရှိကိုခေါ်နေတာမဟုတ်ဘူးလား။ဒီလိုလုပ်တာဖះကိုတတ်သိခံတာမဟုတ်ပါဘူး။သူ့ကိုစော်ကားနေတာ။အားလုံးထဲတွင်အပုံကံဆုံးသူများသည်ဖះသခင်ကိုတမင်တတ်တတ်ဖီဆန်ပြီးအာခံတော်သူများဖြစ်သည်။သူတို့သည်ဘုရားသခင်၏ယံသူများအန်နီခရစ်များပင်ဖြစ်သည်သူတို့၏စိတ်တဘောမှာဘုရား၏အမှုသက်အပေါ်အမြဲယံလိုနေလေသည်သူတို့တွင်နာခံဖို့ဆန္ဒလုံးဝမရှိပဲဝမ်းမြောက်စွာကြိုးနော်နာခံခြင်းမိမိကိုယ်ကိုနှိမ့်ချခြင်းမရှိခဲ့ဘူးပေသူတို့သည်အခြားလူတို့ရှေ့၌မိမိတို့ကိုယ်ကိုချီးမြှောက်ပြီးမိတို့ကိုယ်များနာခံခြင်းမရှိခဲ့ဘူးပေသူတို့ကဘုရားသခင်၏ရှေ့၌မိမိတို့ကိုယ်ကိုနှုတ်ကပတ်တော်ကိုဟောကြားရ၌အကျွမ်းကျင်ဆုံးအခြားသူများအပေါ်အမှုပြုရာတွင်အကျွမ်းကျင်ဆုံးအဖြစ်သတ်မှတ်ကြသည်ဘုရားသခင်ငါနားထောင်လွားပြီးအမှန်လို့ထင်ခဲ့တယ်နေရာတကာမှာကြွားဝါခဲ့ပြီးတရားထေသနာတွေမှာကြွားပြောခဲ့တယ်လုံးဝကိုချိုးချောင်းမစီလျော်ဖြစ်ခဲ့ပြီးကိုရော့စိတ်သဘောထားကိုပုံကံပြင်မာခဲ့ပါတယ်ဟောင်းဆောင်ခေါ်လာခဲ့ရှမ်းမင်းရွံမင်းရဲ့ဒေသခံရဲစခန်းကမင်းရဲ့အထောက်အထားကိုအတီးပြုလိုက်တယ်မင်းသွားလို့ရပြီဒီမှာမင်းပစ္စည်းတွေမင်းပဲဆက်မင်းကိုစစ်မင်းရင်းနဲ့ရက်တွေကုန်သွားတယ်တချို့လူကအချိန်ပိုလောက်ရတယ်နားရက်မှာလောက်ရတယ်မင်းစီရင်ငါတို့ဘာမှမရလိုက်ဘူးဒီနေ့တော့နေလေစားပါမင်းကုန်ချက်ခံလိုက်တော့မင်းသွားလို့ရတယ်
ตั้วตั้วมีปิสิอยู่ตั้วฉันมาผิดตาเลยเยรี่ย้ายไล่ตาพี่ๆแล้วรู้ผิดลายาล่ะเลยเป้เปลี่ยนซ้อมมาคันยาล่ะก็ก้าวในอย่าวาพยานกบัดดอก็เปล่าเลยตีนโนเกตินคันยาไหนเสียงาซ้อมมาเป้เปลี่ยนถ้าชินด้วยพยาเยฉิฉิมั้ยพยาก็ชินเยผ่องเปลี่ยนเป็ดซีมูโกตั้นสินไปนี่ล่ะอืมငါ့ကိုဖျားနှုတ်ကပတ်တော်စာအုပ်ယူပေးအင်းကျမဆေးနေနေလုပ်ပေးမယ်အစဉ်အတန်းအတွက်လူတို့ဦးဤအလိုဆန္ဒကြီးမားလေ၎င်းတို့ကိုပိုပြင်းထန်စွာဂိုင်တွယ်ဖြည့်ရှင်းရန်လိုလီဖြစ်ပြီးကြည်မာသောစစ်ဆေးခြင်းကိုကြုံရလေဖြစ်သည်ထိုလူတို့သည်အတုံးမကြသူများဖြစ်သည်၎င်းတို့ဤအရာများကိုလုံးဝလက်လွတ်စီရင်၎င်းတို့အားလုံလောက်စွာကန့်တွယ်ဖြည့်ရှင်းပြီးတရားစီရင်ရမည်ဖြစ်သည်အကယ်၍သင်တို့သည်ဤနည်းဖြင့်အဆုံးတိုင်အောင်လိုက်စားပါကမိသည့်အရာကိုမျှရိတ်သိမ်းရမည်မဟုတ်ပေအသက်ကိုမလိုက်စားသောသူများသည်ပြောင်းလဲခြင်းမခံရနိုင်တကဲ့သို့တမာတရားကိုစာငတ်ခြင်းမရှိသောသူများသည်တမာတရားကိုမရနိုင်ကြပေ။သင်သည်ကိုယ်တိုင်ကိုယ်ကျပြောင်းလဲခြင်းနှင့်ဝင်ရောက်ခြင်းကိုလိုက်စားခြင်းအားအာယုံမဆိုင်ဘဲယင်းအစာလွန်ကဲသောတမတ်မှုများနှင့်ဘုရားအပေါ်သင်၏ချစ်ခြင်းမေတ္တာကိုကန့်သတ်ပြီးသူထံတိုးဝင်ချဉ်းကပ်ခြင်းကိုတားဆီးသောအရာများအပေါ်သင်အမြဲအာယုံဆိုင်၏။သူအရာများသည်တင့်အားပြောင်းလဲစေနိုင်သလား၎င်းတို့သည်တင့်အားနိုင်ငံတော်တည်းသို့ခေါ်ဆောင်လာနိုင်သလားအသက်လန်းခရီးကိုမနစ်သက်သူဖျားကိုချီးမြောက်ခြင်းမရှိတကဲ့သို့သူ့ကိုတတ်သိမခံသူကိုယ်ပိုင်အဆင့်အတန်းအတွက်လှိုးဝှက်ကြံစီသူကိုကိုကိုထောမနာပြုသူများ၎င်းတို့သည်ယနေ့တွင်ပင်ဤအတိုင်းရှိနေသေးသည်မဟုတ်လော၎င်းတို့ကိုကဲတင်ရာတွင်အဘယ်တန်ဖိုးရှိသနည်းသင်ကဲတင်ခံရနိုင်ခြင်းရှိမရှိဆိုသည်မှာသင်မိမြဝါရင်သည်သို့မဟုတ်နှစ်ပေါင်းမိမြသင်အလုံးလုံးနေခဲ့ပြီးဖြစ်သည်ဆိုသည့်အပေါ်မူတည်ခြင်းမရှိပေသင်အည်အချင်းမိမြတိဆောက်ပြီးပြီဆိုသည့်အပေါ်တာ၍ပင်မမူတည်ပေယင်းထက်သူအရာသည်တင်းဤလိုက်စားခြင်းကအသေးသေးချင်းရှိမရှိဆိုသည့်အပေါ်မူတည်လေသည်လူတို့ကြားတင်းတို့ဤတိတ်ခါကိုမစိုးနှင်အောင်တော့တင်းတို့ဤပုံရိပ်သည်ဖျားသခင်ဤပုံရိပ်ထက်ပင်ကြီးမား၏တင်းတို့ဤအစဉ်အတန်းသည်ဖျားသခင်ဤအစဉ်အတန်းထက်ပင်မြင့်မား၏တင်းတို့သည်လူတို့ကိုးကွယ်သည့်ယုတ်ထုစင်းတူများဖြစ်လာကြပေပြီ။သင်သည်ကောင်းခင်တမန်မင်းဖြစ်လာပြီမဟုတ်လော။ကဲတင်ခြင်းအမှုအဆုံးသတ်ဖို့ဤမိအချိန်လဲဖြစ်သောလူတို့ဤနှီးကုန်းထုတ်ဖော်ပြခံရသည့်အချိန်တွင်သင်တို့သည်ကဲတင်မရသည့်အလောင်းကောင်များဖြစ်ကြလိမ့်မည်ဖြစ်ပြီ။ပယ်ရှင်းခံကြရပေမည်ဖရာသခင်ဖရာသခင်ဘလို့လို့တော်ဒီလောက်မိုင်မဲရတာလဲတာဝန်ကိုထမ်းဆောင်ရမယ့်အစားကြော်ကြားမှုနဲ့ကိုယ်အစဉ်အတန်းတော့ကိုလိုက်ခဲ့တယ်ရောမလျော်မကန်ဖြစ်ခဲ့တာပါ။ပဲပြေဆုံးမခြင်းခံထိုက်ပါတယ်။
အပြစ်ထံပေးခြင်းခံထိုက်ပါတယ်မင်းရန်အဲ့ဒေလာရီညီလေးရန်အကိုရှူအကိုကြောင့်တွေ့ရတာဝမ်းသာပါတယ်ဘလို့အခြေအနေရှိလဲတတ်တာလားမညာကျေးဇူးတော်ပဲတော်တော်တတ်တာပါတယ်ဒါမဲ့နန်ရိုးတွေကတော့နည်းနည်းနာနေသေးတယ်လာထိုင်ရအောင်ဟုတ်ကဲ့ကျွန်တော်ဖမ်းခံရပြီးနှိပ်စက်ခံရတော့ CCB ကတကယ်ကိုဘလောက်ဆိုးပြီးရက်ဆက်တယ်ဆိုတာတွေ့ခဲ့ရတယ် CCB ကိုကျွန်တော်မုန်းတယ်သိကြတာပေါ့ဒါမဲ့ဒီဆိုးရုပ်တဲ့နှိပ်စက်မှုကလည်းကျွန်တော်ကိုနှိုးထစေခဲ့တယ်ကျွန်တော်ဖျားနောက်ကပတ်တော်ဖက်ပြီးကိုကိုကိုပြန်ဆင်ခြင်းသုံးသက်နေတာကျွန်တော်ကဖျားကိုနှစ်ချီပြီးယုံကြည်ခဲ့ပေမဲ့တမာတရားကိုလိုက်စားသူတရားမဟုတ်မှမြင်ခဲ့ပါတယ်ခုံအစင်တန်းအောင်လိုက်တယ်ကြော်ကြားမှုနဲ့စည်းစိမ်အတွက်သူများတွေနဲ့ရှင်ပြိုင်ခဲ့တယ်အကိုကျိုးရဲ့မိသားအရာကိုသူများတွေကနားထောင်ကျင်တာကိုတွေ့တော့ကျွန်တော်မနာလို့ဖြစ်ခဲ့တယ်ကြွားဝါပြီးတော့ယာတို့ကြီးတဲ့ပုံစံလုပ်ဖို့အတွက်နီလန်းနေကိုစဉ်းစားခဲ့တယ်ကျွန်တော်ကိုသူများတွေအထင်ကြီးအောင်လို့ပေါ့အကိုကျိုးကကျွန်တော်ကိုကင်တွယ်ဖြည့်ရှင်းတဲ့အခါမှာသူမှန်တယ်ဆိုတာကျွန်တော်စိတ်နှလုံးထဲမှာသိနေပေမဲ့ကျွန်တော်ရဲ့ဂုံနဲ့အစ်စင်အတန်းကိုကာကွယ်ဖို့သူနဲ့ညှင်းခုံခဲ့တယ်ပကာတနာနဲ့ဂုံအစ်စင်အတန်းကိုလိုချင်တဲ့ကျွန်တော်ဆန္ဒကတိတ်ပြင်းလွန်းတယ်ဖျားကိုကြောက်ဖို့နာခံဖို့စိတ်ထဲမှာမရှိတော့ခေါင်းမှလွန်ပြီးပုံကန်ခဲ့ပါတယ်ဒါကြောင့်ဖျားသခင်ကကျွန်တော်ကိုပဲ့ပြင်ဆုံးမဖို့ဒီအခြေအနေကိုဖန်တီးခဲ့တာပါဒီဆိုးရုပ်တဲ့နှိပ်စက်မှုပြီးတဲ့နောက်မှာကျွန်တော်အတိတ်တရားရသွားတယ်။ဖခင်ရဲ့စိတ်သဘောထားကတကယ်ကိုပုံကံပြင်မလို့မရနိုင်ဘူးဆိုတာမြင်ခဲ့တယ်။အာမင်။အာမင်။ဖခင်ကကျွန်တော်ကိုပဲ့ပြင်ဆုံးမတာမှန်ကန်ပါတယ်။ကျွန်တော်ကိုကယ်တင်ဖို့လုပ်ခဲ့တာပါ။ဖခင်ကိုယေရှုတင်ပါတယ်။အာမင်။အာမင်။ယေရှုတော်ပဲ။ဖခင်ရဲ့ပဲ့ပြင်ဆုံးမမှုကိုကြုံတွေ့ပြီးသင်္ကန်းစာအမှန်တကယ်တင်ယူရတာဖခင်ရဲ့ချက်ချင်းပဲ။လူသားအားလုံးကမာနထောင်လာပြီးကိုကိုကိုမှန်နေထင်ကြတယ်။ရီမန်းချက်ကြီးကြတယ်။ကျွန်တော်တို့ကကြော်ကြားမှုနဲ့စည်းစိမ်အတွက်ရှင်ပြိုင်ကျင်ကြတယ်။သူများတွေလေးစားအောင်လုပ်တယ်။ဖခင်ရဲ့ပြင်းထန်တဲ့တရားစီရင်ပြစ်တင်ဆုံးမမှုမရှိဘဲနဲ့ကိုကိုကိုအမှန်တကယ်မသိကြပါဘူး။ကျွန်တော်တို့ဟာမသိစိတ်ကနေဖခင်ကိုဝေဖန်ပြီးအာခံကြတယ်။နောက်ထပ်ရပြီးပြောင်းလဲဖို့အရန်ခက်တယ်။ဟုတ်တယ်။အဲ့ဒါကျွန်တော်တို့လူမျိုးကိုပြောတာ။စိတ်သဘောထားကမာနထောင်လာပြီးအမှန်ထင်တယ်။ဖခင်ရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကြုံပြီးမှနည်းနည်းပြောင်းလဲနိုင်ခဲ့တာကျွန်တော်မာနထောင်လွှားမိခဲ့ပါတယ်တခင့်ကိုကျွန်တော်ယုံကြည်တဲ့အချိန်မှာပေါ်လူကိုတော်တော်လေးစားခဲ့တယ်ကြီးမြတ်တဲ့ခေါင်းဆောင်ဖြစ်ဖို့ကြီးမြတ်တဲ့တရဖူကိုရဖို့ဘယင်အဖြစ်နဲ့တခင်နဲ့အတူစိုးစံဖို့အားထုတ်ခဲ့တယ်ရိုးရိုးသားသားပြောရရင်ကျွန်တော်ရည်မှန်းချက်ကစိုးပါတယ်အနန္တတကုရှင်ဖခင်သခင်ကိုလက်ခံပြီးရင်တော့ကျွန်တော်ကျွမ်းကျင်မှုတွေကိုထုတ်ကြွားဖို့အခွင့်ကောင်းမယ်လို့ခံစားခဲ့ရတယ်။ကျွန်တော်ကအမြဲတမ်းအေးဝင်ကလေးဟောကျင်တယ်။လူတွေပူရကျင်ပြီးတိတ်တော်တဲ့ခေါင်းဆောင်ဖြစ်ကျင်တယ်။ဒါကြောင့်ကျွန်တော်ကအဖွဲ့တွေမှာကြွားဝါပြီးပြောရတာကိုဘေးမှာလူတွေဝိုင်းနေတာကိုသဘောကျခဲ့ပါတယ်။သူများတွေကကျွန်တော်အထင်ကြီးလေးစားတဲ့အခါကျွန်တော်နှစ်သက်တယ်။အရင်3-4ရက်လုံးပေါ်လူအပေါ်ဖခင်ရဲ့ထုတ်ဖော်ပြခြင်းကိုကျွန်တော်ဖတ်ပြီးနောက်ဆုံးမှကျွန်တော်ရဲ့ဂုံအစင်အတန်းနောက်လိုက်တဲ့အနှစ်သာရကိုနားလည်သွားတယ်။ကျေးဇူးတော်ပဲသူတရားဒေသနာထဲမှာဘုရားပြောတယ်လူအချို့သည်ပေါ်လူကိုပုဂ္ဂိုလ်ကြီးကိုးကွယ်ကြသည်၎င်းတို့သည်အပြင်ထွက်၍ဟောပြောအမှုပြုခြင်းစုဝေးဝဲများတက်ရောက်ပြီးဟောပြောခြင်းကိုနှစ်သက်ကြသည်ထို့အပြင်သူတို့သည်သူတို့ကိုနားထောင်နေသည့်ကိုးကွယ်နေသည့်သူတို့ကိုဗဟိုပြုနေသည့်သူများကိုနှစ်သက်ကြသည်သူတို့သည်အခြားသူတို့စိတ်ထဲတွင်ဂုံရှိလိုပြီးအခြားသူများကသူတို့ပုံရိပ်ကိုတန်ဖိုးထားသည့်အခါသဘောကျကြသည်ဤအပြုမှုများမှတဆင့်သူတို့ဤတဘာဝဗီဇာများကိုခွဲကြည့်ကြစို့၎င်းတို့ဤတဘာဝမှအဘယ်နည်းဤတို့အမှန်တကယ်ပြုမှုပါကသူတို့သည်မောက်မာထောင်လွှားသူများဖြစ်သည်သူတို့သည်ဘုရားသခင်ကိုလုံးဝမကိုးကွယ်ပြီမြင့်မားသောယာဒူးကုံတရက်ကိုသူရှာဖွေပြီးအ
ခြားသူများအပေါ်ဩဇာအာဏာရှိလိုကထိုသူများကိုပိုင်ဆိုင်လိုပြီး၎င်းတို့ဤစိတ်များထဲ၌ဂုဏ်ရှိလိုသည်ဤဒီမှာစာတန်ဤဆန်နမူနာပုံရိပ်ပင်ဖြစ်သည်၎င်းတို့တဘာဝဤပေါ်လွင်သောလက္ခဏာမှာမာနထောင်မှုစိတ်ကြီးဝင်မှုဖျားကိုမကိုးကွယ်လိုပဲသူတဘာကိုးကွယ်ခံလိုမှုတို့သည်ထိုအပြုတ်မှုများသည်သူတို့ဤတဘာဝထဲသို့အလွန်ရှင်းလင်းသောအမြင်ကိုသင်အားပေးနိုင်သည်အာမင်အာမင်ဖျားနောက်ကဘတော်တပိုက်ကကျွန်တော်ဖောက်ပြန်ပြည့်စည်မှုရဲ့တမန်တရားကိုထောက်ပြတယ်စာမျက်နှာ692ကျွန်တော်ဖတ်လိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့အာလုံးနဲ့တွင်ပုံကန်ဆုံးသူများသည်ဘုရားသခင်ကိုတမင်တသက်ဖီဆံပြီးအာခံတော်သူများဖြစ်သည်သူတို့သည်ဘုရားသခင်၏ယံသူများအန်တီခရစ်များပင်ဖြစ်သည်သူတို့၏စိတ်တော်မှာဘုရား၏အမှုသည်အပေါ်အမြဲယံလိုနေလေသည်သူတို့တွင်နာခံမှုဆန္ဒလုံးဝမရှိဘဲဝမ်းမြောက်စွာကျွန်းနှံနာခံခြင်းမိမိကိုယ်ကိုနှိမ်ချခြင်းမရှိခဲ့ဘူးပဲသူတို့သည်အခြားလူတို့ရှေ့၌မိမိတို့ကိုယ်ကိုချင်းမြောက်ပြီးမိသူကိုမျှနာခံခြင်းမရှိခဲ့ဘူးပဲသူတို့ကဘုရားသခင်၏ရှေ့၌မိမိတို့ကိုယ်ကိုနှုတ်ကပတ်တော်ကိုဟောကြားရ၌အကျွမ်းကျင်ဆုံးအခြားသူများအပေါ်အမှုပြုရာတွင်အကျွမ်းကျင်ဆုံးဖြစ်သတ်မှတ်ကြသည်သူတို့မှဘုရားသခင်၏အိမ်တော်၌မျိုးဆက်တစ်ဆက်ပြီးတစ်ဆက်နေထိုင်သောနှိမ်နှင်း၍မရသည့်သူရဲကောင်းများဖြစ်သည်ဟုဆိုနိုင်သည်သူတို့သည်နှုတ်ကပတ်တော်ဟောပြောခြင်းကိုသူတို့၏အမြင့်ဆုံးတာဝန်အဖြစ်မှတ်ယူသည်တစ်နှစ်ပြီးတစ်နှစ်မျိုးဆက်တစ်ဆက်ပြီးတစ်ဆက်သူတို့၏လေးထားအပ်ပြီးမချိုးဖောက်အပ်သောတာဝန်ကိုအကျိုးသက်ရောက်မှုရှိစေရန်အာတုံခွန်ဆိုင်လုပ်နေကြသည်မိသူကားမျှသူတို့ကိုမထီရဲတယောက်တလေကားမျှသူတို့ကိုလူပုံလည်းအပြစ်မတင်ရဲပေသူတို့သည်တစ်ခေတ်ပြီးတစ်ခေတ်အခြားသူများကိုနိုင်လုံမင်းထက်ပြုတ်မှုပြီးတောင်းကျမ်းမှုရန်လျက်ဘုရားသခင်၏အိမ်တော်၌ဘယင်များဖြစ်လာကြသည်ဒိုနတ်ဆိုးအုပ်စုသည်လက်တွဲပြီးငါအမှုကိုဖျက်ဆီးရန်ကြိုးစားကြသည်အသက်ရှင်နေသောဤနတ်မိတ်ဆွေများကိုငါမျက်စိရှေ့၌ဘယ်သို့ရှိခွင့်ပေးနိုင်မည်နည်းအာမင်အာမင်ဘုရားနှုတ်ကပတ်တော်ရဲ့စာကြောင်းတိုင်းဟာကျွန်တော်ဖောက်ပြန်ပြည့်စည်ခြင်းကိုတိတိကျကျပြည့်ပြည့်စုံစုံတရားစီရင်ပါတယ်နေတွေတလျှောက်မှာကျွန်တော်ရဲ့အလုတ်ချိုးပန်းမှုကိုဆင်ကျင်ကြည့်တဲ့အခါကျွန်တော်ကအမြဲတမ်းခုံတည်နေတဲ့အစင်အထန်းနောက်ကိုလိုက်ပြီးကိုကူကူအရင်အထင်ကြီးပင်မဲ့သူများတွေကိုတော့ကိုထက်နှိမ့်ကြတယ်လို့အမြဲထင်ခဲ့တယ်ကျွန်တော်ကဘသူနဲ့ပဲရှိနေနေအမြဲတမ်းဥဆောင်ကျင်ခဲ့တယ်သူများတွေကကျွန်တော်ကိုလေးစားပြီးနာခံတဲ့အခါနှစ်သက်တယ်သူများတွေကချီးမွမ်းပြီးထောက်ခံတာကိုကြားရတာကျွန်တော်လေးစားပြီးနာခံတဲ့လူတွေနဲ့အတူရှိတာကိုကြိုက်တယ်အဲ့တော့မသိလိုက်ဖဲနဲ့ဖခင်သခင်ကိုဘေးဖယ်ထားခဲ့ပါတယ်ဖခင်အလိုတော်ဒါမှမဟုတ်လူတွေအပေါ်သူ့ရဲ့တတ်မှတ်ချက်တွေကိုဘယ်တော့မှတေချာမစဉ်းစားခဲ့ဘူးအစည်းအဝေးတွေမှာပြီးတော့လူတွေနဲ့ဆွေးနွေးတဲ့အခါမှာကြွားဝါပြီးကိုကုတ်ကိုတတ်သိခံရတာကိုနှစ်သက်တယ်ဘုရားသခင်ကိုချီးမြှောက်တာတသက်ခန္ဓာရှားပါတယ်။အဲ့ဒီစားလူတွေကိုကျွန်တော်ကိုကြည်ညိုပြီးနာခံစေခြင်းခဲ့တယ်။ကျွန်တော်လောက်တာရဲ့အနှစ်သာရလူတွေကိုရဖို့ဘုရားနဲ့ဖက်ပြိုင်နေတာပဲ။ဒါကတကယ်ကိုကောင်းကင်တမန်မင်းရဲ့တဘာဝပဲ။ကျွန်တော်ကပေါ်လူနဲ့ဘလို့ကြွားချတော့မလဲ။သခင်ယေရှုပေါ်ထွန်းပြီးအလောလောတာကိုပေါ်လူမြင်တော့သူဟာထိတ်ထိတ်ပြပြနဲ့အာခံပြီးရှုတ်ချတယ်။သူ့ရဲ့တပည့်တော်တွေကိုတော့ဖမ်းဆီးခဲ့တယ်။ဒါတော့မှဖခင်ကပေါလုကိုနောင်တရခွင့်ပေးခဲ့တယ်။ဖခင်ကပေါလုရှေ့မှာပေါ်ထွန်းခဲ့ပြီးသူ့ကိုတမန်တော်ဖြစ်စေခဲ့တယ်။ဒါပေမဲ့ပေါလုကသူ့အပြစ်တွေကိုလုံးဝနောင်တမရခဲ့ဘူး။ပေါလုကသခင်ကိုချီးမြှောက်ပြီးတတ်သိခံရမယ့်အစားကြွားဝါဖို့အတွက်ဧဝံဂေလိဖြန့်ဝေတဲ့အခွင့်အရေးကိုအသုံးပြုခဲ့တယ်။သခင်ယေရှုပေါ်ပြခဲ့တဲ့တမန်တော်တွေအားလုံးကို तू မဟောခဲ့ဘူး။ तू အတွေ့အကြုံနဲ့တသက်ခံချက်ကိုလည်းမဆွေးနွေးခဲ့ဘူး။သခင်ယေရှုဟာတမန်တော်လမ်းခရီးနဲ့အသက်ဖြစ်တယ်ဆိုတာကိုလည်းတသက်မခံခဲ့ဘူး။ तू ဘလောက်ဒုက္ခခံခဲ့တယ်။သခင်အတွက် तू သီးခံခဲ့ရတဲ့ဆင်းရဲဒုက္ခတွေအကြောင်းအမြဲတသက်ခံပြီး तू ကိုအတူယူဖို့လူတွေကိုပြောခဲ့တယ်။ तू ဟာဒီလိုတောင်ကြွားပြောခဲ့တယ်။ကောင်းစွာသောတိုက်လန့်ခြင်းကိုငါပြုပြီ။ပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရဖူသည်ငါအဖို့တို့ထားလျက်ရှိ၏အဆုံးမှာပေါ်လူဟာအ
အသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏လို့တော့ပြောခဲ့တယ်။အကျိုးရလဒ်အနေနဲ့နှစ်2000ကြာတဲ့အထိမရေမတွက်နိုင်အောင်များတဲ့လူတွေကပေါလုကိုကြည်ညိုပြီးအတုခိုးကြတယ်။ခရစ်တော်ဖြစ်ဖို့ကြိုးပမ်းတယ်။သခင်ယေရှုကိုတော့ဘေးဖယ်ထားကြတယ်။ဒါအရန်မှနားထောင်လွားပြီးကြိုးကြောင်းမစီလျော်တာပဲ။ပေါလုကအနီးခရစ်တယောက်ရဲ့အကောင်းဆုံးဥပမာပဲလို့ဘုရားသခင်ကပြောတာမဆန်းပါဘူး။အာမင်။ကျွန်တော်ရှောက်နေတဲ့လမ်းကြောင်းကပေါလုရဲ့လမ်းကြောင်းဖြစ်မှန်းကျွန်တော်အခုသဘောပေါက်ပါတယ်ကျွန်တော်ပြုမှုခဲ့တဲ့ပုံစံနဲ့ဖခင်သခင်ရဲ့အပြစ်ထံပေးခြင်းကိုတကယ်ခံထိုက်ပါတယ်ဒါပေမဲ့ဖခင်သခင်ကကျွန်တော်နဲ့ထိုက်တန်တယ်လို့မဆက်ဆံခဲ့ဘူးကျွန်တော်ကိုပဲ့ပြင်ပြီးပြစ်တင်ဆုံးမခဲ့တယ်နောင်တရပြီးပြောင်းလဲဖို့အခွင့်ပေးခဲ့တယ်ဖခင်သခင်ကကျွန်တော်အတွက်တိတ်ကြီးမာတဲ့ချစ်ခြင်းရှိပါတယ်အာမင်ကျေးဇူးတော်ပါပဲအာမင်မင်းကအရင်3နှစ်ကမှအနန္တတကုရှင်ဘုရားသခင်ကိုလက်ခံခဲ့ပေမဲ့တော်တော်ကောင်းတဲ့အတွေ့အကြုံနဲ့တတ်သိခံချက်ရှိတာပဲဒါတကယ်ကိုဘုရားကောင်းကြီးပဲအာမင်ကျေးဇူးတော်ပါပဲမင်းနဲ့ငါကအနန္တတကုရှင်ဘုရားသခင်ကိုလက်ခံတဲ့အချိန်ကအတူတူလောက်ပဲဒါပေမဲ့မင်းကဒီလိုအတွေ့အကြုံနဲ့တတ်သိခံချက်ရှိတယ်ငါမင်းကိုတကယ်ကိုအားကျပါအနန္တကုရှင်ဘုရားသခင်ကိုယုံကြည်တာမှန်ကန်တဲ့ရွေးချယ်မှုပဲအာမင်ဘုရားကျုပ်တို့တကယ်ကျင်နာမှုပြကျေးဇူးတော်ပါဗျကျေးဇူးတော်ပါပဲကျေးဇူးတော်ခင်ဗျသခင်ကိုကျွန်တော်ယုံကြည်ခဲ့တော့ဘုရားသခင်ရဲ့ကောင်းခြင်းနဲ့ကျေးဇူးတော်နောက်လိုက်ဖို့ပဲအာယုံဆိုင်ခဲ့တယ်အပြစ်ပြုပြီးဝင်ချတဲ့တန်တရားထဲမှာပြိမ့်မိပြီးရှင်သန်ခဲ့တယ်ဆိုးရုပ်တဲ့တဘာဝနဲ့အသက်ရှင်ရတာကဟုတ်တယ်ညံ့မှညံ့တတ်တတ်ပါပဲဟုတ်တယ်အခုအနန္တတကုရှင်ဘုရားသခင်ရဲ့တရားစီရင်ပြစ်တင်ဆုံးမခြင်းကိုလက်ခံပြီးကျွန်တော်တို့ကိုယ့်ကိုယ်ကိုသိနိုင်ကြတယ်။ကိုယ့်ရဲ့ဖောက်ပြန်ပျက်စီးခြင်းအမှန်တရားနဲ့အနှစ်သာရကိုမြင်နိုင်ပြီးတရားပိတရားတန့်စင်ခံရနိုင်ပါတယ်။ဝေဒနာတချို့ကိုကျွန်တော်တို့ခံစားပေမဲ့ကျွန်တော်တို့စိတ်နှလုံးမှာမျောလင့်ချက်ရှိပြီးကျွန်တော်တို့ယုံကြည်ခြင်းကဆက်ကြီးထွားနေတယ်။ဒီနေ့မှကျွန်တော်တို့ဖောက်ပြန်ပျက်စီးခြင်းကလုံးဝတန့်စင်ခံရပြီးတဲ့အခါကျွန်တော်တို့ဟာဘုရားကိုအမှန်တကယ်နာခံပြီးချစ်နိုင်တယ်။ဘုရားရဲ့ထောက်ခံခြင်းကိုကျွန်တော်တို့ရပြီးသူရဲ့ကောင်းချီးတွေရဖို့ရေချင်းမိလိမ့်မယ်။ဒါဆိုရင်နောက်ထပ်နာကျင်မှုနဲ့မျက်ရည်တွေရှိမှမဟုတ်တော့ဘူး။အာမင်။ကျေးဇူးတော်ပဲ။ကျေးဇူးတော်ပဲ။ကျမတို့ကအနန္တတကုရှင်ဘုရားသခင်ရဲ့အမှုတော်ကိုလက်ခံနိုင်တာဟာဘုရားရဲ့ချီးမြှောက်ခြင်းနဲ့ကျေးဇူးတော်ပါပဲ။အာမင်။အာမင်။တကယ်ပဲကောင်းကြီးခံစားရပါတယ်။ကျေးဇူးတော်ကျေးဇူးတော်ပဲ။သူ့နှုတ်ကပတ်တော်ရဲ့တရားစီရင်ပြည့်တင်ဆုံးမခြင်းကိုတွေ့ကြုံရတဲ့အခါတမန်တော်ကိုနားလည်ရုံမကပဲ။ကျွန်တော်တို့ရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်သဘောဓာတ်တွေတန့်စင်သွားတယ်။ဟုတ်တယ်။စင်ကြံုံတရားနဲ့အသိစိတ်ကိုပြန်ရတယ်။လူသားပုံစံတစ်ခုနဲ့အသက်ရှင်နေထိုင်ပြီးဘုရားရဲ့လက်ခံမှုကိုရရှိတယ်။ကျွန်တော်တို့တို့ဘုရားရဲ့ချစ်ခြင်းဟာအယံဆွမ်းအားကြီးပါလေ။အာမင်။သူ့ရဲ့တရားစီရင်ပြည့်တင်ဆုံးမခြင်းကိုကြုံတွေ့ဖို့အခွင့်ရှိတာတကယ်ပဲဘုရားရဲ့ချီးမြှောက်ခြင်းနဲ့ကောင်းကြီးပါပဲ။အာမင်။ဘုရားနှုတ်ကပတ်တော်နှစ်ပိုက်စဉ်းစားမိရဲ့ဖတ်ကြည့်အောင်။ကောင်းတယ်။စာမျက်နှာ1183အတိတ်တွင်သူဤကဲတင်ခြင်းနိလန့်တွင်အဆုံးစွန်ချက်ချင်းတနာကယုနာပြတာခြင်းပါဝင်သည်မှာသူသည်လူသားမျိုးနွယ်တစ်ရက်လုံးအတွက်အလဲလဲအနေဖြင့်သူဤအရာအားလုံးကိုစာတန်အားပေးအပ်ခဲ့သည့်အသည့်ဖြစ်သည်လက်ရှိသည်အတိတ်နှင့်မိသူများမတူပေယနေ့သင်တို့အတွက်ကဲတင်ခြင်းသည်လူအမျိုးအစားခွဲခြားနေသောနောက်ဆုံးသောကာလတွင်ဖြစ်ပေါ်သည်သင်တို့ဤကဲတင်ခြင်းနိလန့်မှာချက်ချင်းမြတ်တာတနာကယုနာမဟုတ်ပဲလူသားအနေဖြင့်ပို၍တေးကြကဲတင်ခံရနိုင်စေရန်တရားစီရင်ပြည့်တင်ဆုံးမခြင်းတို့ဖြစ်သည်ထို့ကြောင့်သင်တို့ရရှိသမျှအားလုံးသည်ပြည့်တင်ဆုံးမခြင်းတရားစီရင်ခြင်းနှင့်မညာမတာရိုက်နှက်ခြင်းတို့ဖြစ်တော်လေဤအရာကိုသိကြလော့ဤတနာအကျင်နာမဲ့သောရိုက်နှက်ခြင်းတွင်အပြစ်ဒဏ်ပေးခြင်းစိုးစင်းမြမပါပေငါဤနှုတ်ကပတ်တော်မိမြကြမ်းတမ်းပါစေသင်တို့အပေါ်ကြားရောက်သည့်အရာမှာသင်တို့အဖို့လုံးဝအကျဉ်းနာမဲ့ပုံပေါ်သည့်နှုတ်ကပတ်တော်အနှဲငယ်သာဖြစ်ပြီးငါမိမြဒေါသထွက်မိဖြစ်စေသင်တို့အပေါ်ကြားရောက်သည်မှာတွင်တင်ခြင်းနှုတ်ကပတ်တော်များဖြစ်နေစေဖြစ်သည်ပြီးလင်ငါသည်သင်တို့ကိုထိခိုက်နစ်နာစေရန်သို့မဟုတ်တည်ခြင်းသို့ရောက်စေရန်မရည်ရွယ်ပေဤသည်မှာအမှန်တရားကြီးသာမဟုတ်လောယခုခေတ်တွင်ဖြောင့်မတ်သည့်တရားစီရင်မှုဖြစ်စေအကျဉ်းနာကင်းမဲ့သည့်စစ်ဆေးခြင်းနှင့်ပြည့်တင်ဆုံးမခြင်းဖြစ်စေအရာအားလုံးသည်ကယ်တင်ခြင်းအတွက်ဖြစ်သည်ကိုသိမှတ်လော့ယနေ့အသီးသီးကိုအမျိုးအစားခွဲခြားသည်ဖြစ်စေလူအမျိုးအစားများကိုချပြသည်ဖြစ်စေဖျားနှုတ်ကပတ်တော်များနှင့်အမှုအားလုံးတို့၏ရည်ရွယ်ချက်သည်ဖျားကိုတကယ်ချစ်သူများကိုကယ်တင်ရန်ဖြစ်သည်
ဖြောင်းမတ်တီတရားစီရင်ခြင်းကိုလူသားအားတန့်စင်စေရန်အကျဉ်းနာကင်းမဲ့သည့်စစ်ဆေးခြင်းကို၎င်းတို့အားတန့်ရှင်းစေရန်လှုံ့ဆော်ခြင်းဖြစ်သည်ကြံတန်းသောစကားများပြစ်တင်ဆုံးမခြင်းတို့တန့်စင်စေရန်လှုံ့ဆော်ခြင်းဖြစ်ပြီးကယ်တင်ခြင်းအတွက်ဖြစ်သည်အာမင်အာမင်နောက်ပြီးတော့စာမျက်နှာ1030ကျွန်တော်ဖတ်လိုက်မယ်ဟုတ်ကဲ့တင်တို့ဤတဘာဝများမှာပြည့်တင်ဆုံးမခြင်းနှင့်ကျိန်ဆဲခြင်းမရှိပါကတင်တို့ဥညွတ်နာခံရန်မလိုလားသောတဘာဝမျိုးဖြစ်သည်တင်တို့ဤရှိတွင်အမှန်တရားများမရှိပါကမိသည့်တည်ရောက်မှုများမရှိတော့ပေတင်တို့သည်အလွန်အောက်တန်းကြပြီးဇာတိတပိုင်းတွင်သုံးစား၍မရကြပေတရားစီရင်ပြည့်တင်ဆုံးမခြင်းမရှိပါကတင်တို့တိမ့်ပိုက်ခံရမည်မဟုတ်တင်တို့ဤမဖြောင့်မတ်ခြင်းနှင့်မနာခံခြင်းတို့သည်ချိုးနှိမ်ခံရမည်မဟုတ်ပေတင်တို့ဤတဘာဝဟောင်းသည်အလွန်နက်ရှိုင်းစွာအမြင့်တွယ်လျက်ရှိသည်အကယ်၍တင်တို့ကိုပလင်ပေါ်တွင်နေရာချထားမည်ဆိုပါကကောင်းငင်ပုံဤအမြင့်နှင့်မြေကြီးဤအနက်ကိုတီးကြမည်မဟုတ်ပေတင်တို့ဤဥဒီရက်ကိုတာ၍ပင်တီးမည်မဟုတ်ပေမိသည့်နေရာမှမိမိတို့လာချောင်းကိုပင်တင်တို့မတီးကြသဖြင့်တင်တို့သည်ဖန်ဆင်းခြင်းဤအရှင်သခင်ကိုမိတို့တီးနိုင်မည်နီယနေ့အချိန်မီပြစ်တင်ဆုံးမခြင်းနှင့်ကျိန်ဆဲခြင်းတို့မရှိပါကတင်တို့ဤနောက်ဆုံးသောနေ့ရက်ရောက်ခဲ့သည်မှာကြာနှင့်မည်ဖြစ်လိမ့်မည်တင်တို့ကံကြမ္မာအကြောင်းမဆိုထားနှင့်၎င်းသည်အနေရကြောက်ဆဲဆဲပိုဖြစ်လိမ့်မည်မဟုတ်လောအချိန်မီဤတရားစီရင်ပြစ်တင်ဆုံးမခြင်းတို့မရှိပါကတင်တို့သည်မိမြမာနထောင်လွှားသွားကြမည်သို့မဟုတ်တင်တို့သည်မိမြဇာတိတာပြတ်ပြားလာကြမည်ကိုမိသူသိသည်နီဤတရားစီရင်ပြစ်တင်ဆုံးမခြင်းတို့သည်တင်တို့ကိုယနေ့သို့ခေါ်ဆောင်လာခဲ့ခြင်းဖြစ်ပြီးတင်တို့ဤဖြစ်တည်ခြင်းကိုထိမ့်သိမ်းထားသည်တင်တို့ဖခင်ဤနီလန်းများအတိုင်းသုံးကပညာတတ်ဖြစ်နေအောင်မည်ဆိုပါကတင်တို့သည်မိသည့်လောကထဲသို့ဝင်ရောက်လိမ့်မည်ကိုမိသူသိသည်နီတင်တို့၌မိမိတို့ကိုယ်ကိုထိန်းချုပ်နိုင်စွမ်းနှင့်ဆင်ခြင်သုံးသပ်နိုင်စွမ်းလုံးဝမရှိကြကြေတင်တို့ကဲ့သို့သောလူများအတွက်တင်တို့သည်ဝင်ရောက်ဆွတ်ဖက်နှောက်ယှက်ခြင်းမဖြစ်စေဘဲနာခံလိုက်နာခြင်းသာပြုပါကငါ၏ရည်မှန်းချက်များအထမြောက်လိမ့်မည်ဖြစ်သည်တင်တို့သည်ယနေ့ဤတရားစီရင်ပြစ်တင်ဆုံးမခြင်းကိုလက်ခံရ၌ပိုကောင်းစွာမပြုသင့်သလောတင်တို့၌အခြားမိသည့်ရွေးချယ်စရာများရှိသည်နီအာမင်ကျေးဇူးတော်ပဲကျွန်တော်လိုမာနထောင်လွားမာကြောပြီးဂုံအစင်တန်းကိုအေးဆိုင်တဲ့သူတယောက်အနေနဲ့ဖခင်ရဲ့ပြစ်တင်ဆုံးမမှုတရားစီရင်မှုနဲ့ဆုံးမပဲ့ပြင်မှုမပါပဲကျွန်တော်ဘယ်လောက်ထိကြာရှုံးသွားမယ်ဆိုတာတကယ်ကိုမသိပါဘူးဒီတရားစီရင်ပြစ်တင်ဆုံးမခြင်းကိုဖျက်ဆီးရတာဟာတိတ်ကောင်းတယ်ဆိုတာကျွန်တော်အခုသိသွားပြီအဲ့ဒါကျွန်တော်ဖောက်ပြန်ပြစ်စီခြင်းကိုအပြည့်အဝထုတ်ဖော်ရုံမကကိုကိုကိုတီးခွင့်ပေးတယ်ကို့အားနဲ့ချက်တီးကိုတီးခွင့်ပေးတယ်လူတယောက်ရဲ့အဖို့အဖြစ်ဘလို့နေရမယ်ဆိုတာသင်ပေးတယ်သူများတွေရာတမာတရားနဲ့ညီတာတွေကိုပြောတဲ့အခါမှာလက်ခံပြီးနာခံစေတယ်လူပိတစွာရှင်တန်စေတယ်ကျေးဇူးတော်ပါပဲကျေးဇူးတော်ပါပဲအထူးသဖြင့်ဒီတစ်ချိန်ဖခင်ရဲ့ဆုံးမပဲ့ပြင်မှုပြီးတဲ့နောက်မှာကျွန်တော်စိတ်နှလုံးထဲမှာဖခင်ကိုကြောက်ရွံ့မှုရှိပြီးဖခင်ကိုဘလို့နာခံရမယ်ဆိုတာသိလာတယ်ကျွန်တော်ဘာလို့ပဲဒုက္ခခံရပါစေဒီအရာကနေအများကြီးရခဲ့ပါတယ်အာမင်ဒါဖခင်ကောင်းကြီးပဲအာမင်ကျေးဇူးတော်ပဲကျွန်တော်ကိုကယ်တင်တဲ့အတွက်ဖခင်သခင်ကိုကျေးဇူးတင်ပါတယ်အခုကစပြီးကျွန်တော်တာဝန်ရဘာပဲဖြစ်စေကျွန်တော်မှာဂုံအစင်အတန်းရှိသည်ဖြစ်စေမရှိသည်ဖြစ်စေဖခင်ကိုနာခံတတ်ဖို့သင်ယူမယ်တာဝန်ကိုကောင်းကောင်းလုပ်ပြီးဖခင်ရဲ့ချစ်ခြင်းကိုပြန်ပေးဆက်မယ်အာမင်အာမင်ကျေးဇူးတော်ပဲဖယားနှုတ်ကပတ်တော်ဓမ္မတခြင်းတစ်ပုဒ်ဆိုရအောင်ကောင်းတယ်တန့်စင်ခြင်းခံရရင်နောက်ဆုံးသောကာလခရစ်တော်ဤတရားစီရင်ခြင်းကိုလက်ခံလော့你只知道耶稣末世要降临到底他如何降临就你们这样一个罪人刚被救赎回来不经变化不经神成全你能合神心意吗就你现在的老旧人耶稣把你拯救回来了这并不假你不赎罪这是因着神的拯救
但并不能证明你没罪没误会。你没经变化，如何能圣洁呢？你里面还尽是污秽，又自私又卑鄙。你还想跟耶稣一同降临，有那么美的事吗？你心身少一步过程，只是被救赎没经变化。要合神心意，非得神亲自做工，神亲自做工来变化洁净你，否则你只被救赎，不可能达到圣洁，这样你就没资格与神同享美福。因你在神经营人的工作中拉下了一步，就是变化成全的关键一步。所以你一个刚被救赎的罪人，不能直接承受，不能直接承受神的产业。第二次道成肉身，不再是做赎罪祭了，而是将那些从最终赎出来的人彻底拯救出来，彻底拯救出来，让那些罪得赦免的人能够脱离罪，得着完全的洁净，达到心情变化而脱离撒旦的黑暗权势，归到神的宝座前，这样人才完全圣洁了，这样人才完全圣洁了，这样人才完全圣洁了。